ပဲမင်္ဂလာပါရှင်။ကမ္ဘာ့ကျန်းမာရေးအဖွဲ့မြန်မာရဲ့ကျန်းမာသောစေကျော်တက်မှသည်ကျန်းမာကောင်းမွန်သောအနာဂတ်စီတို့စေကျော်တက်ကျန်းမာရေးနဲ့အနေအပြုမှုများကြောင့်ဆွေးနွေးပွဲရနေကြိုဆိုလိုက်ပါတယ်ရှင်။ဒီဝက်ဘာလေးမှာတော့စေကျော်တက်တွေရဲ့ကျန်းမာရေးနဲ့သူတို့အတွက်အနေရှိတဲ့အပြုမှုတွေအကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ကမ္ဘာ့ကျန်းမာရေးအဖွဲ့မြန်မာမိခင်မျိုးဆက်ပွားကလေးနဲ့စေကျော်တက်ကျန်းမာရေးဆိုင်ရာအဖွဲ့ကဒေါက်တာရှင်းနဲ့ပြန်ဖို့ပဲဖြစ်ပါတယ်။ဒီနေ့ online webinar မှာခန်းနာမှုတွေနဲ့ဆောင်ရွက်သွားမယ့်သူတွေဖြစ်ပါတယ်ရှင်။ဒီနေ့ online webinar လေးကိုအများကြီးသူဘုဒ္ဓတာရှိစေဖို့ရည်ရွယ်ထားပြီးတော့ပေါ့နော်မြန်မာဘာသာနဲ့ပဲဆွေးနွေးသွားမှာပဲဖြစ်ပါတယ်။အထူးသဖြင့်စေကျော်သက်လူငယ်တွေသူတို့ရဲ့မိဘအထွေးသူဆရာဆရာမတွေအတွက်အထူးရည်ရွယ်ထားပါတယ်။ဒါအပြင်တခြားစေကျော်သက်ကျန်းမာရေးစီမံကိန်းဆောင်ရွက်နေကြတဲ့ဆရာဆရာမတွေပြီးလို့ရှိရင်ကျန်းမာရေးပညာပေးသူတွေကျန်းမာရေးဆောင်ရှောက်ပေးနေသူတွေအားလုံးဆရာဝန်ဆရာမတွေအတွက်လည်းဒီ webinar လေးကအကျိုးရှိတယ်လို့ယုံကြည်ပါတယ်။ Associate solution ဒီမှာနော်စေကျော်သက်ကျန်းမာရေးနဲ့ဒီအန်ရရှိသောပြုမှုများဆိုတဲ့ခေါင်းစဉ်ကအញ្ញမ်းကျယ်ပြန်ပါတယ်အဲ့တော့ကျမတို့ဒီတနားကွဲဝါဒနာတစ်ခုလည်းနဲ့ဆိုလို့ရှိရင်အရေးကြီးတဲ့အချက်လက်တွေအကုန်ပြည့်စုံမပါဝင်နိုင်ဘူးပေါ့နော်အဲ့ဒီတော့ကြောင့်မို့လို့ကျမတို့ဒီ webinar ကိုအပိုင်းလေးနှစ်ပိုင်းခွဲပြီးပြုလုပ်ဖို့စီစဉ်ထားပါတယ်ဒီနေ့ကျင်းပတဲ့ webinar ကတော့ဒီပထမပိုင်းတစ်ပိုင်းပဲဖြစ်ပါတယ်အဲ့တော့ဒီနေ့မှာကစေကျော်သက်နဲ့လူမှုဆိုင်ရာနဲ့မျိုးဆက်ပွားကျန်းမာရေးရဲ့ပြီးတော့စေကျော်သက်တွေအတွက်အာဟာရနဲ့လူနေမှုပုံစံတွေနဲ့ပြီးတော့စေကျော်သက်အရွယ်ကိုလက်လှုပ်ရှားမှုနဲ့ကျန်းမာရေးဆိုပြီးခေါင်းစဉ်သုံးခုကိုအဓိကဆွေးနွေးသွားပါမယ်ဒါရဲ့နောက်ဆက်တွဲမှာလည်း webinar တစ်ခုရှိပါသေးတယ်အဲ့ဒီအခါကျလို့ရှိရင်တော့ဒီစေကျော်သက်တွေမှာဖြစ်ဖြစ်တာရှိတဲ့မတော်တဆထိခိုက်မှုဒဏ်ရာတွေ accidents အကြောင်းတွေပြောရလို့ရှိရင်အရန်ပြင်မှာအကျော်လည်းများရပေါ့နော်ဒီလည်းတီးကြတဲ့ဒီစေကျော်သက်အချင်းချင်းများမှာဖြစ်တဲ့အနိုင်ကျင့်တာ bullying ကိစ္စတွေonline ပြဿနာတွေဒီ online bullying တွေအဲ့ဒါတွေအကြောင်းဆွေးနွေးသွားပါမယ်ပြီးတော့အဲ့ခါကြလို့ရှိရင်ဒီစိတ်ကျန်းမာရေးဆိုင်ရာစိန်ခေါ်မှုအကြောင်းတွေနဲ့မူရစေဝအနေအကြောင်းတွေကိုထည့်သွင်းပြီးတော့ဆွေးနွေးရှင်းပြသွားမှာဖြစ်ပါတယ်ဒါကတော့ဒုတိယပိုင်းဝါသနာပဲပေါ့နော်အဲ့ဒီဒုတိယပိုင်းဝါသနာကိုတော့ကျွန်တော်တို့ဒီစက်တင်ဘာလထဲမှာပဲထပ်ပြီးလုပ်ဖို့စီစဉ်ထားပါတယ်အဲ့ဝါသနာကြလို့ရှိရင်လည်းအားလုံးတစ်ယောက်ကြလို့ကိုယ်ရမှုဆိုချင်ပါတယ်ရှင်ခုတော့လေဒီနေ့ပြုလုပ်တဲ့ webinar တောင်းပဲကျွန်တော်တို့ပြန်သွားကြပါမယ်ဒီနေ့ webinar ကတနားရီခွဲကြာမှာဖြစ်ပါတယ်ဒီ slide ထဲကလိုပဲကျွန်တော်တို့ခေါင်းစဉ်၃ခုကို WHO မြန်မာကဆရာဆရာမ၃ယောက်ကနေပြီးတော့သူ့သက်ဆိုင်ရာခေါင်းစဉ်ရလိုက်ဆွေးနွေးတင်ပြသွားပါမယ်အဲ့ဒီနောက်မှာတော့ဆွေးနွေးသွားတဲ့အကြောင်းအရာတွေပေါ်မူတည်ပြီးတော့လူငယ်များစုသိချင်လေးရှိကြတဲ့မိဘတွေကိုဖိတ်ခေါ်ထားတဲ့လူငယ်မျိုးကနေမြင်းချမ်းပြီးတော့ဒီဆရာဆရာမတွေကနေပြီးတော့ပြန်လည်ဖြေချပေးမယ့်အစီအစဉ်လေးဖြစ်ပါတယ်webinar မစတင်ခင်မှာဒီ session လေးအဆင်ပြေဆောင်ရွက်နိုင်ဖို့အတွက်ကျွန်မအချက်အလက်လေးတချို့ပြပြချင်ပါတယ်အားလုံးအတွက်ချောချောမွေးဖြစ်ဖို့နဲ့အာရုံစိုက်နိုင်ဖို့အတွက်ကျမတို့တွေမိုက်ခရိုဖုန်းတွေကိုအတန်တိတ်ပြီးလုပ်ထားပါတယ်မေးခွန်းတွေဒါမှမဟုတ်လို့ရှိရင်ဒီမှတ်ချက်တွေရှိရဆိုလို့ရှိရင်တော့Q&A box ရင်းကနေပြီးတော့လွတ်လွတ်လပ်လပ်ညှိနှိုင်းလို့ရပါတယ်ကျမတို့ WHO မှာခွင့်ရနေပြီးတော့တက်တော်တယ်လို့ပြန်လည်ဖြေချပေးသွားမှာပဲဖြစ်ပါတယ်ပြီးတော့ဒီနေ့ webinar လေးကိုကျမတို့မှတ်တမ်းတင်ထားပါတယ်နောက်ပိုင်းမှာပြန်ကြည့်ချင်တယ်ဆိုလို့ရှိရင် WHO မြန်မာရဲ့ YouTube channel မှာပြန်ကြည့်ပြီး reference လုပ်လို့ရပါတယ်webinar ပြီးသွားတာနဲ့ဒီ register လုပ်စာရင်းသွင်းထားတဲ့သူတွေအကုန်လုံးကိုကျွန်တော်တို့ဒီနေ့ဆွေးနွေးသွားတဲ့ဆွေးနွေးပွဲအနှစ်ချုပ်ကိုလည်းနောက်ပိုင်းပြန်ဖတ်လို့ရအောင်ပို့ပေးသွားမှာပါပြီးတော့အထူးပြောကြားချင်တာတော့လေကျွန်တော်တို့အခုနောက်ပိုင်းက AI artificial intelligence ကအရင်ခေတ်စားလာတယ်ပေါ့နော်အဲ့တော့ဒီလို online webinar တွေ meeting နေဆိုလို့ရှိရင်လည်း AI သုံးပြီးတော့မှတ်စစ်မှတ်တာတော့အတန်ဖန်မှာတော့လုပ်လို့ရှိကြပါတယ်ဒါပေမဲ့ဒီနေ့မှာတော့အဲ့လိုလုပ်ကြဖို့မြစ်တာရေးခံလို့ပါတယ်ဘာကြောင့်လဲဆိုတော့ AI နဲ့သုံးပြီးဘာသာပြန်တွေက ready ကို seamless မဖြစ်သေးဘူးအမှားတွေအများကြီးပါနေသေးတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့WHO မြန်မာကနေပြီးတော့အဲ့လို AI နဲ့ဘာသာဉာဏ်တွေရတဲ့အချက်လက်တွေကိုတောင်းမယူချက်လက်မှားတွေပါသွားမှာဖြစ်တဲ့အတွက်ကြောင့်မလို့မလုပ်ပါနဲ့လို့ကျမတို့အသိပေးလိုပါတယ်အကယ်၍ဒီကျမတို့ဆွေးနွေးနေစဉ်အတွင်းမှာဒီ AI သုံးပြုပြီး record လုပ်တာကိုတွေ့လို့ရှိရင်လည်းဒီကျမရဲ့သတင်းအချက်လက်တွေမှန်ကန်ပြည့်စုံမှုကိုထိန်းသိမ်းမှုအတွက်ကျမတို့ဘက်ကနေပြီးတော့ဖယ်ရှားသွားမယ်ဆိုတဲ့အကြောင်းကြိုပြီးတော့မြစ်တာရပြစေဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ကျမတို့ webinar ရဲ့ပထမဆုံးအစီအစဉ်လေးကိုစလိုက်ပါမယ်ရှင်ပထမဆုံးအနေနဲ့လေwebinar မှာ presentation လုပ်ပေးမယ့်ဆရာကြီးဆရာမတွေကိုမဖိတ်ခေါ်ခင်မှာကျမလေးစိတ်ဝင်စားကြဗီဒီယိုလေးတစ်ခုကိုအားလုံးကိုပြန်သင်ပြချင်ပါတယ်အဲ့တော့ဗီဒီယိုလေးကိုအတူတူကြည့်လိုက်ကြမယ်နော်
ပြိုပေါ်လူပြိုပေါ်ဝင်ချိန်ဆိုတာဘဝအတွက်အရေးပါတဲ့ပြောင်းလဲမှုတွေကြုံရမယ်ဆယ်ကျော်သက်အရွယ်စောပိုင်းကာလတစ်ခုဖြစ်ပါတယ်ဒီပြောင်းလဲမှုတွေကြောင့်ဆယ်ကျော်သက်လူငယ်တဦးဟာကျန်းမာတဲ့အမှုကျင့်ကောင်းတွေရနိုင်တယ်လို့တစ်ဖက်ကလည်းလွဲမှားတဲ့အနည်းအမှုကျင့်တွေရသွားနိုင်ကြတွေလည်းရှိနေပါတယ်အပြိုပေါ်လူပြိုပေါ်ဝင်ချိန်ပြောင်းလဲမှုတွေကအသက်9နှစ်မှ16နှစ်ကြာမှဖြစ်ပေါ်လေးရှိကြပေမယ့်လူတဦးနဲ့တဦးအပြိုပေါ်လူပြိုပေါ်ဝင်ချိန်မတူညီကြပါဘူးမိန်းကလေးများဟာယောက်ျားလေးများထက်အပြိုပေါ်ဝင်ချိန်စောလေးရှိကြပါတယ်လူပြိုပေါ်အပြိုပေါ်ဝင်ချိန်ရောက်ရှိလာတဲ့အခါလူရဲ့အုံနောက်မှာလိင်နဲ့ပတ်သက်တဲ့ဟော်မုန်းတွေထုတ်လုပ်ဖို့လှုံ့ဆော်လာပါတယ်ထိုဟော်မုန်းတွေကြောင့်ပဲလိင်အင်္ဂါတွေနဲ့တခြားကိုယ်ခန္ဓာအစိတ်အပိုင်းတွေဖွံ့ဖြိုးကြီးထွားလာစေပါတယ်။ရုပ်ပိုင်းဆိုင်ရာပြောင်းလဲမှုတွေနဲ့အတူစိတ်ခံစားမှုဆိုင်ရာတွေးခေါ်မျှော်မြင်မှုပိုင်းဆိုင်ရာနဲ့အပြုမှုပိုင်းဆိုင်ရာတွေမှာပါပြောင်းလဲမှုတွေဖြစ်ပေါ်လာပါတယ်။ဒီအချိန်မှာယောက်ျားလေးများတွင်ဝေးစေမှ testosterone လို့ခေါ်တဲ့ကြားဟော်မုန်းကိုအဓိကထုတ်လုပ်ပြီးမိန်းကလေးများတွင်သားဥအိမ်မှ estrogen နဲ့ progesterone လို့ခေါ်တဲ့မဟော်မုန်းများကိုအဓိကထုတ်လုပ်ပေးပါတယ်။တချို့သောပြောင်းလဲမှုတွေကကြားမနှစ်ဦးစလုံးမှာဖြစ်လို့ရှိပြီးတချို့သောပြောင်းလဲမှုတွေကတော့ကြားနဲ့မှမတူကွဲပြားလေးရှိကြပါတယ်။ကြားမနှစ်ဦးစလုံးတွင်ဖြစ်ပေါ်တတ်တဲ့ရုပ်ပိုင်းဆိုင်ရာပြောင်းလဲမှုတွေကတော့ဖော်ပြပါအတိုင်းပဲဖြစ်ပါတယ်။ဖော်ပြပါအခြေအနေတွေကတော့ယောက်ျားလေးများတွင်သာဖြစ်တတ်တဲ့ရုပ်ပိုင်းဆိုင်ရာပြောင်းလဲမှုတွေပဲဖြစ်ပါတယ်။လူပြိုပေါ်ဝင်လာချိန်မှာလိန်တန်နဲ့ဝေးစီကြီးထွားလာပြီးဝေးစီမှတုပ်ပိုးစတင်ထုတ်လုပ်လာနိုင်ပါတယ်။တုပ်ပိုးစတင်ထုတ်လုပ်ပြီးနောက်လိန်တန်မှတစ်ဆင့်တုပ်ရည်လည်းထွက်လာနိုင်ပါတယ်။တုပ်ရည်မှာတုပ်ကောင်တန်းနဲ့ချီပြီးပါဝင်ပါတယ်။ဒီလိုဖြစ်ခြင်းဟာမျိုးပွားတာဝန်ကိုထမ်းဆောင်ရန်အဆင့်သင့်ဖြစ်ချောင်းလက္ခဏာပြသခြင်းပဲဖြစ်ပါတယ်။အိတ်နေတဲ့အချိန်တုပ်ရည်ပြင်ပသို့ထုတ်လုပ်ခြင်းကတခါတရံဖြစ်ပေါ်လေးရှိပါတယ်။ဒါကို wet dream လို့ခေါ်ဆိုပြီးတမယိုးကျဖြစ်စဉ်တစ်ခုပဲဖြစ်ပါတယ်။မိန်းကလေးများတွင်သာဖြစ်တတ်တဲ့ရုပ်ပိုင်းဆိုင်ရာပြောင်းလဲမှုတွေကတော့ဖော်ပြပါအတိုင်းပဲဖြစ်ပါတယ်။အပြိုပေါ်ဝင်ချိန်မှာတလလျင်တစ်ချိန်တောက်အိမ်မှတောက်ကျွေလေးရှိပါတယ်။တရီအောင်ပြီးသားတရီသာတွေ့ကပ်ပြီးကြီးထွားနိုင်မှုသွေးကြောများဖောင်းလာပြီးအိမ်နရံထူထဲလာပါတယ်။တကယ်လို့တရီမအောင်ခဲ့ရင်ဒီထူထဲလာတဲ့တအိမ်နရံအတွင်းမိုက်ပေါ်လာများခွာချသွားခြင်းကိုရာသီသွေးပေါ်ခြင်းဓမတာလာခြင်းလို့ခေါ်ပါတယ်။အများစုက28ရက်မှတစ်ကြိမ်ရာသီသွေးပေါ်တတ်တော့လေတချို့မှာရက်အတူရှည်ရှိနိုင်ပါတယ်။ရာသီလာတဲ့ကာလကများသောအားဖြင့်2ရက်မှ9ရက်ထိကြာတတ်ပါတယ်။ရာသီပေါ်ချိန်တကိုယ်ရည်တန်ရှင်းရေးအတွက်အထူးပြုလိုက်နာစရာတွေကတော့လက်ကိုမကြာခဏဆေးကြောပါတကိုယ်ရည်တန်ရှင်းရေးကိုအထူးပြုစိုက်ပါလစဉ်သုံးပစ္စည်းတွေကို4နာရီမှ6နာရီခြားတစ်ခါပုံမှန်လဲလှယ်ပါတင်းတော်တဲ့လစဉ်သုံးပစ္စည်းတွေကိုရွေးချယ်အသုံးပြုနိုင်ပါတယ်ဥပမာဂွန်းထုပ်တန်ရှင်းတဲ့အဝိစမတ်စတာကတမ်ပွန်စတာတို့ပဲဖြစ်ပါတယ်အသုံးပြုပြီးသားပစ္စည်းတွေကိုစနစ်တကျဆွန့်ပစ်ပါအစာအာဟာရပြေဝမျှတစွာစားပြီးရေများများတောက်ပါနေ့စဉ်ကိုလက်လှုပ်ရှားမှုပုံမှန်ပြုလုပ်ပါနာကျင်ကြိုက်ခဲမှုတွေရှိပါကရင်သွေးနဲ့ရေချိုးခြင်းဝမ်းပိုက်ကိုရင်သွေးအိတ်ကပ်ခြင်းဖြင့်ဆောင်ရွက်နိုင်ပါတယ်တကယ်လို့နာကျင်ကြိုက်ခဲမှုမတတ်တာပါကကျန်းမာရေးဝန်ထမ်းနဲ့တိုင်ပင်ပြီးကုသမှုခံယူပါရာသီသွေးပေါ်ခြင်းဟာကျန်းမာတဲ့မိန်းကလေးတွေအတွက်ပုံမှန်သဘာဝဖြစ်စဉ်တစ်ခုဖြစ်တာမို့လို့ညစ်ပတ်တဲ့ရှက်စရာကောင်းတဲ့ဖုံးကန်နေဆိုတဲ့အယူဆတွေကမှားပါတယ်ဒီလိုမျိုးရုပ်ပိုင်းဆိုင်ရာပြောင်းလဲမှုတွေအပြင်ယောက်ျားလေးကမိန်းကလေးများကကြုံတွေ့ရတတ်တဲ့စိတ်ခံစားမှုပိုင်းဆိုင်ရာအတွေးအခေါ်နဲ့အပြုအမူဆိုင်ရာပြောင်းလဲမှုတချို့ကတော့လိင်ကိစ္စကိုစိတ်ဝင်စားလာတယ်လွတ်လွတ်လပ်လပ်နေချင်လာကြတယ်စိတ်လှုပ်ရှားစိတ်ခံစားလဲတွက်ကြတယ်ကိုချတော့ပုံကိုရက်တီဗီစွန့်စားလို့ကြတယ်အသည့်အစမ်းကိုခုံမင်ပြီးလက်တဲ့စမ်းကျင်တဲ့စိတ်ကြောင့်ဆေးလိပ်အရက်ဘီယာမူရစ်ဆေးဝါးနဲ့တခြားအပျော်ပါးတွေကိုညှိတွယ်သွားတတ်ကြတယ်မိဘညီကိုမောင်နှမတွေထက်တငယ်ချင်းအပေါင်းအသင်းတွေရဲ့စကားကိုပိုပြီးယုံကြည်ရဲ့လက်ခံတတ်ကြပါတယ်အပြိုပေါ်လူပြိုပေါ်ဝင်ချိန်မှာကြုံတွေ့ရမယ့်ပြောင်းလဲမှုတွေကနေတဆင့်ဆယ်ကျော်သက်လူငယ်တဦးဟာကျန်းမာတဲ့အမှုကျင့်ကောင်းတွေရနိုင်တယ်လို့တစ်ဖက်ကလည်းလဲမှားတဲ့အမှုကျင့်ကောင်းတွေရသွားနိုင်ကြတွေလည်းရှိနေပါတယ်ဆယ်ကျော်သက်အရွယ်မှာပြုမှုကျင့်သုံးတဲ့အမှုကျင့်ကောင်းတွေကကျန်းမာပျော်ရွှင်ပြီးအောင်မြင်တဲ့အရွယ်ရောက်ပြီးသားလူကြီးဘဝကိုတည်ဆောက်နိုင်ဖို့အခြေခံအုတ်မြစ်ကောင်းတွေပဲဖြစ်တာမလို့အပြိုပေါ်လူပြိုပေါ်ဝင်ချိန်ပြောင်းလဲမှုတွေကိုတေချာသိရှိနားလည်ပြီးလိုအပ်သလိုကြိုတင်ပြင်ဆင်ထားဖို့အလွန်အရေးကြီးပါတယ်။
ဒီဗီဒီယိုလေးကအရင်ဆုံးနေတာကိုကောင်းပါတယ်ဒီကနေပြီးတော့ဟိုတက်ရောက်လာတဲ့သူတွေကနေတက်ရောက်လာတဲ့သူတွေအနေနဲ့စေကျော်သက်တွေမှာချိလေးချိထားရှိတဲ့ဒီပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာရောသူတို့ရဲ့ behavior ပေါ့နော်အဲဒီအပြုအမူဆိုင်ရာအကြောင်းနဲ့မှုတွေကဘာလဲဒီရွယ်ကဘာကြောင့်အရင်ကြီးလဲပေါ့နော်ဒီစေကျော်သက်ရွယ်ကနေပြီးတော့ဒီအလေးချိန်ပေါင်းတွေကနေတစ်စင်းတဘောလုံးဆွေးနွေးသွားမယ်ကျမညီမတဲ့အလေးထားလေးလည်းရပါနိုင်တယ်လို့တကယ်လို့လမ်းမှားရတယ်ဆိုလို့ရှိရင်တော့လွဲမှားတဲ့အငြင်းပြုမှုတွေစီကိုတူသွားနိုင်ခြေရှိတယ်ဆိုတာကိုသိရှိသွားကြမယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုကျမတို့ WHO မြန်မာရဲ့ social media page တွေမှာလည်းတင်ပေးထားပါတယ်တက်ရောက်လာတဲ့သူတွေအမြင်လိုက်ကိုရိုနာနဲ့ကြည့်ပြီးတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုလည်းထုံးပြလူငယ်တွေကိုပြန်ပြီးတော့ရောက်ဖို့အတွက်ညှောက်ဝေပေးဖို့လည်းကျမဒီနားနေတိုက်လို့မှုပါတယ်အဲ့တော့လေကျမတို့ရဲ့ဝက်နာအဓိကဒီကိုစတင်ပြရစီပထမဆုံးအနေနဲ့ဒီပထမဆုံးကောင်းစဉ်စေကျော်တက်နဲ့လေမှုဆိုင်ရာနဲ့မျိုးဆက်ပွားကျမ်းမာရေးကိုဆွေးနွေးတင်ပြပေးသွားမယ့်ဆရာစီသူစီကိုဖိတ်ခေါ်ချင်ပါတယ်ရှင်ဆရာကတော့လူလေးရှုံမြန်မာမိခင်မျိုးဆက်ပွားဝကင်းစားကလေးနဲ့စေကျော်တက်ကျမ်းမာရေးဆိုင်ရာဌာနမှာကလေးနဲ့စေကျော်တက်ကျမ်းမာရေးအတွက်တာဝန်ဆောင်ရွက်နေတဲ့ National Professional Officer တယောက်ပဲဖြစ်ပါတယ်အဲ့တော့ကျွန်မဒီစီစဉ်လေးကိုဆရာစီအပ်ပါတယ်ရှင်ဆင်ဟုတ်ကျေးဇူးတင်ပါတယ်ဆရာမရှင်ဒီနေ့တက်ရောက်ပြီးတော့နားထောင်တဲ့ညီလေးညီမလေးတွေနောက်မိဘအတင်းသူတွေနဲ့ဆရာမအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဆရာမရှင်တင်ပြသွားတဲ့အတိုင်းပဲဒီနေ့ကျွန်တော်ဆွေးနွေးမဲ့ခေါင်းစဉ်ကဆယ်ကျော်သက်တွေလိမ်မှုဆိုင်ရာမျိုးဆက်ပွားကျန်းမာရေးနဲ့ပတ်သက်ပြီးတော့အန်ရပြုမှုတွေမူချစ်နေကြောင်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဘက်က screen လေး share ပါမယ်ဆရာမတို့နော်ဆရာတို့ဆရာမတို့ကျွန်တော်ဘက်က screen လေးကိုမြင်ရမယ်လို့ထင်ပါတယ်အဲ့ဆိုကျွန်တော်စလိုက်ပါမယ်เนาะဆရာတို့ဆရာမတို့ဟုတ်အဲ့တော့ပထမဆုံးလေကျွန်တော်တို့ဒီမှာဆယ်ကျော်သက်တွေအတွက်ကိုလိမ်မှုဆိုင်ရာမျိုးဆက်ပွားကျန်းမာရေးဒီဘာကြောင့်အရေးကြီးလဲပေါ့เนาะကျွန်တော်တို့ဆရာတို့ဆရာမတို့ဒီကညီမတွေလည်းကြားဖို့လိမ့်မယ်အများနဲ့လူငယ်တွေနဲ့ပတ်သက်ရင်ဆယ်ကျော်သက်တွေနဲ့ပတ်သက်ရင်အဓိကဆွေးနွေးစရာကလိမ်မှုဆိုင်ရာမျိုးဆက်ပွားကျန်းမာရေးတွေကိုဦးစားပေးပြီးတော့ဆွေးနွေးကြတယ်ပေါ့เนาะဆိုတော့ဒါဒီဘာကြောင့်လဲဘာကြောင့်လူငယ်တွေအတွက်ဆယ်ကျော်သက်တွေအတွက်အရေးကြီးလဲဆိုတဲ့အချက်လက်လေးတွေကျွန်တော်နည်းနည်းလေးတင်ပြချင်ပါတယ်ဆိုပထမဆုံးတစ်ချက်ကိုကြည့်ရင်ကျွန်တော်တို့ကမ္ဘာပေါ်မှာဒီ10နှစ်ကနေ24နှစ်ကြာလူငယ်တွေရှိတယ်ဆိုအဲ့လူငယ်တွေရဲ့60%ရာနှုန်းကဖွံ့ဖြိုးဆဲနိုင်ငံတွေမှာနေကြတယ်ပေါ့နော်ကျွန်တော်တို့လိုနိုင်ငံတွေမှာနေကြတာဖြစ်တယ်ဒီမှာတစ်ချက်ကြည့်လိုက်ရင်ဘာတွေ့ရမလဲဆိုဆရာတို့ဆရာမတို့ဒီမှာဆယ်ကျော်သက်မင်းကလေးတွေကြားမှာအသက်18နှစ်မတိုင်ခင်မှာအိမ်အောင်ပြုတ်ထားတာပေါ့နော်အကြောင်းကြောင့်ပြုတ်လိုက်တာဖြစ်မယ်အတင်းပေးစားလို့ဖြစ်မယ်အဲ့ဒီမင်းကလေးတွေဒီ10ယောက်မင်းကလေး10ယောက်မှာဆယ်ကျော်သက်မင်းကလေး10ယောက်မှာတစ်ယောက်ကအိမ်အောင်18နှစ်မတိုင်ခင်ကြာဆိုအရေးအတွက်အားဖြင့်ဆိုရင်19တန်းလောက်ရှိတယ်ပေါ့နည်းတဲ့အရေးအတွက်မဟုတ်ဒါဒီလဲကျွန်တော်တို့တစ်ကမ္ဘာလုံးတော့မဟုတ်ဘူးကျွန်တော်တို့ data region ပေါ့နော်အာရှ Pacific data အတွင်းမှာရှိတဲ့အရေးအတွက်ကိုပြောတာဖြစ်တယ်ပြီးရင်အဲ့ဒီမှာမှတခါကျွန်တော်တို့အသက်18နှစ်မတိုင်ခင်မှာကလေးမွေးဖွားထားတဲ့စေကျော်သက်မင်းကလေးတွေက14ယောက်မှာ1ယောက်ဒါဒီအရှိတောင်အာရှ data မှာဆိုတော့ပြီးရင်လည်းတခါအဲ့ဒီထဲမှာစေကျော်သက်ကိုဝင်တွေထဲမှာကိုဝင်8ယောက်ရှိတယ်ဆိုရင်1ယောက်ဒီကိုဝင်တစ်ခုဒီမလိုအပ်ဖဲနဲ့မလိုချင်ဘဲနဲ့မမျှော်လင့်ဘဲနဲ့ရတဲ့ကိုဝင်တွေဖြစ်တယ်အဲ့တော့အဲ့ဒါကြောင့်မလို့အဲ့စေကျော်သက်ကိုဝင်တွေကိုဖြတ်ချမလို့ခြင်းလို့ဖြတ်ချကြတဲ့ဖြတ်ချမှုတွေကတစ်နှစ်ကို3.6 တန်းလောက်တောင်ရှိတယ်ကြောက်စရာကောင်းတဲ့ရည်တွက်တွေပေါ့နော်ဆိုတော့နောက်တစ်ခုထပ်ပြီးကြည့်ရင်ဆရာတို့ဆရာမတို့အတွေ့မလဲဆိုတော့ချုပ်စေကျော်သက်တွေမှာလိင်ဆက်ဆံပေါ်ပေါ့နော်ကျွန်တော်တို့ partners လို့ခေါ်တဲ့လိင်ဆက်ဆံပေါ်တွေတယောက်ထက်ပိုတာရှိဆိုတော့အဲ့လိုရှိရစေကျော်သက်တွေမှာသူတို့ရဲ့ထက်ဝက်အောက်ကပဲလိင်ဆက်ဆံတဲ့အခါမှာကာကွယ်သုံးတယ်ဆိုတော့ပြောချင်တာထက်ဝက်ကျော်လောက်ကအကာအကွယ်မဲ့လိင်ဆက်ဆံနေကြတယ် partner တွေလည်းတယောက်ထက်ပိုပြီးရှိနေတယ်ပေါ့ပြီးရင်တခါစေကျော်သက်တွေဂျားမှာကိုဝင်တားစီသုံးဆွဲမှုပေါ့ပြောချင်တာစေကျော်သက်ဖြစ်တယ်သူတို့မှာလိင်ဆက်ဆံမှုလည်းရှိတယ်တားစီသုံးမှုလည်းလိုအပ်တယ်သို့တော်လည်းတကယ်သုံးနေတာဒီ4ယောက်မှာ1ယောက်နှုံးရဲ့အောက်ပဲရှိတယ်အဲ့တော့မသုံးတာဖြစ်နိုင်တယ်လို့သုံးဖို့လက်မမီတာလည်းဖြစ်နိုင်တာပေါ့နော်နောက်တစ်ခုကတော့ HIV ကူးစက်ခံထားရတဲ့စေကျော်သက်လူငယ်ပေါ့လူငယ်လို့အရေးအတွက်ဒီ4,200,000ရှိတယ်ဒါဒီကျွန်တော်တို့ရဲ့ region ထဲမှာအဲ့ဒီထဲမှာ60%ရာနှုန်းဒီယောက်ျားလေးတွေဖြစ်တယ်ဆိုတာကိုတွေ့ရတယ်နောက်တစ်ခုကြည့်ရင်ကျွန်တော်တို့လိင်တူချင်းစုံမတ်တဲ့လိင်တူချင်းပေါင်းတဲ့ကိစ္စတွေကိုတရားမဝင်လို့သတ်မှတ်ပြီးတော့ဥပဒေအရပြစ်ပေးနေတာဒီကမ္ဘာပေါ်မှာနိုင်ငံပေါင်း15နိုင်ငံရှိတယ်ကျွန်တော်တို့နိုင်ငံဒီလည်းတစ်ခုအပါအဝင်ဖြစ်တယ်ပေါ့နော်နောက်ဆုံးတစ်ချက်ကိုကြည့်ရင်တော့ဗာလဲဆိုတော့ကျွန်တော်တို့အရှိတောင်အာရှဒေသမှာဒီစေကျော်သက်မင်းကလေး4ယောက်မှာ1ယောက်ဒီအကြမ်းဖက်ခံရဘူးတယ်ဆိုအဲ့လိုအကြမ်းဖက်ခံရတာမှာလဲ
ကိုယ့်ရဲ့ရင်းနှီးတဲ့မိသားစုဖြစ်ပင်သို့မဟုတ်ချစ်သူကြီးစားတငယ်ချင်းပေါင်းသင်းတွေကနေချမ်းဖတ်တာမျိုးဖြစ်တယ်အဲ့တော့ဆရာဆရာမတို့ဒီဟာလေးကိုချမ်းမြင်ခြုံကြည့်လိုက်ရင်ကျွန်တော်တို့လူငယ်တွေကြားမှာဒီလင်မှုဆိုင်ရာမျိုးဆက်ပွားကျမ်းမာရေးပြဿနာတွေဘယ်လောက်ထိကြီးနေပြီဘယ်လောက်ထိပြောဖို့အရေးကြီးလဲဘယ်လောက်နားလည်ထားဖို့အရေးကြီးလဲဆိုတာကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ဒီနေ့ဆွေးနွေးမဲ့ကျွန်တော်ရဲ့presentation လေးကိုကျွန်တော်ကတစ်ပင်လေးတစ်ပင်နဲ့ခိုင်းနိုင်ပြီးတော့စီစဉ်ထားတယ်ဆိုဘာလို့စီစဉ်ထားလဲလို့ပြောရင်ဆယ်ကျော်သက်လူငယ်တွေဒီတကယ်တော့တစ်ပင်လေးတွေနဲ့တူတယ်ပေါ့နော်ပြုစုပြောထောင်တဲ့သူပေါ်မှာမူတည်ပြီးတော့မှသူတို့ရဲ့ဘဝတွေဖွံ့ဖြိုးတိုးတက်တယ်ကျန်းမာတွေပေါ့နော်ဒါလေးတွေကပြောင်းလဲသွားတာဆိုတော့တစ်ပင်နဲ့ခိုင်းတယ်အဲ့တော့တစ်ပင်လို့ပြောရင်ဆရာတို့ဆရာမတို့သိတဲ့အတိုင်းပဲအပိုင်း၃ပိုင်းတွေ့ပါမယ်အဲ့တော့ပင်စီပိုင်းပေါ့အဲ့ဒါကတော့ဒီနေ့ကျွန်တော်တို့ခေါင်းစဉ်တည်ထားတယ်အန်ရမူချင်းတွေအန်ရပြုတ်မှုတွေပေါ့နော်ဆိုပြီးရင်တော့ဒါဆိုရင်ဆရာတို့အပင်တပင်ဆိုရင်ကျွန်တော်တို့သိတယ်အမြင့်ဒီပင်စီဖြစ်လာဖို့ဒီပင်ကြီးဖြစ်လာဖို့တွန်းအားပေးတဲ့အချက်တွေပေါ့နော်ရေတောက်မြင့်ဒီကြောင်းတွေဆွေးနွေးပြီးရင်တော့ဒီအမှုချင်းတွေကြောင့်မလို့ရလာတဲ့နောက်ဆက်တွဲစူးကြိုးတွေကြောင့်ဒီနေ့ပိုင်း၃ပိုင်းနဲ့ခွဲပြီးတော့ကျွန်တော်တို့ဆွေးနွေးပါမယ်အဲ့တော့ဒါဆိုရင်ပထမဆုံးပင်စီကြောင့်ဆွေးနွေးကြည့်အောင်ပေါ့နော်အဲ့တော့ risk factors တွေအန်ရရှိတဲ့မှုချင်းတွေအန်ရရှိတဲ့ပြုမှုတွေဘာတွေရှိမလဲဆိုတော့ကျွန်တော်နှစ်ပိုင်းထပ်ပြီးတော့ခွဲပြီးတော့ဒီမှာဆွေးနွေးခြင်းတယ်ပေါ့အဲ့ဒီမှာဘာလဲဆိုတော့ပထမအပိုင်းကတော့ဇီဝဗေဒနဲ့ဆိုင်တဲ့ကိစ္စနောက်တစ်ခါတော့ကိုယ့်ရဲ့အမှုချင်းပိုင်းနဲ့ဆိုင်တယ်အဲ့တော့ဇီဝဗေဒနဲ့ဆိုင်တာဆိုပါပြောလဲဆိုတော့ဒီဆယ်ကျော်သက်ကလေးတွေကစောစောစီးစီးအပြိုပေါ်လူပြိုပေါ်ဝင်တာပေါ့အဲ့တော့ဆရာဆရာမတို့ဒီကညီမတွေမေးစရာရှိတယ်ဘာလို့စောစီးအပြိုပေါ်လူပြိုပေါ်ဝင်တာကပြဿနာတစ်ခုလဲအန်ရရှိတဲ့ကိစ္စတစ်ခုလဲလို့မေးစရာရှိတယ်ကျွန်တော်ခဏနေထပ်ပြီးဆွေးနွေးပြပါမယ်ပြီးတော့ဒီရွယ်မှာမိန်းကလေးတွေမှာဆိုရင်ဒါရာသီစပြီးတော့ပေါ်တယ်ဓမ္မရာစပြီးပေါ်တဲ့အခါမှာအဲ့ဒါနဲ့ပတ်သက်တဲ့ပြဿနာတွေပေါ့ဥပမာဓမ္မရာမမှန်တာစပေါ်ကစားမှာပြီးရင်လာတဲ့အချိန်မှာနာတာကျင်တာများလွန်းတာနော်တစ်ခါလေးလုံးဝမပေါ်တာပြီးရင်လည်းဘလို့ရာသီပေါ်တဲ့အခါမှာဘလို့ဂရုတစိုက်တကွေတန်ရှင်းမှုတွေလုပ်ရမယ်ဘလို့manage လုပ်ရမယ်ဆိုတဲ့ဟာမျိုးလေးတွေကပြဿနာတစ်ခုအနေနဲ့ရှိတာပေါ့နော်နောက်တစ်ခါတော့လိမ်မတစ်ဆင့်ကူးစက်တတ်တဲ့ယောဂါပေါ့နော် HIV ပါဝင်ကာလာသားယောဂါတွေပါဝင်ပို့ပြီးတော့ဒီရွယ်မှာကူးစက်ဖို့ပို့လွယ်ကူတယ်လို့ပြောချင်တာကျွန်တော်တို့ကအရွယ်ရောက်ပြီးသားသူတွေနဲ့ရှင်ရင်တော့ဒီမှာဆယ်ကျော်သက်ကလေးတွေခုမှပြိုပေါ်လူပြိုပေါ်ဝင်ကားစကလေးတွေရဲ့မျိုးပွားရင်ကားတွေလိင်္ဂါစိတ်ပိုင်းနေသည်နှုတ်နယ်သေးတယ်ဆိုတော့အဲ့ဒီချိန်မှာလိင်ဆက်ဆံမှုပြုတယ်တခြားအန်ရရှိတဲ့ပြုမှုတွေလုပ်မိရင်အဲ့တော့ရွယ်ရောက်ပြီးသားသူတွေထက်ကူးစက်နိုင်ခြေတွေပိုများတယ်လို့ဆိုလိုတာဖြစ်တယ်အဲ့တော့နောက်တစ်ခုကတော့ behavior ပေါ့အမှုချင်းနဲ့ဆိုင်တဲ့ဟာဆိုရင်စောစီးအရွယ်မရောက်ခင်မှာလိမ်ပိုင်းဆိုင်ရာထိတွေ့တယ်ပြောချင်တာလိမ်ဆက်ဆံမှုတွေရှိတယ်ဒီတွေ့ကြုံတွေရှိတယ်ဆိုရင်ဒါဒီအန်ရရှိတဲ့ပြုမှုပေါ့နော်နောက်တစ်ခုကအရွယ်မတိုင်ခင်မှာအိမ်အောင်ပြုကြရတယ်လိင်ဆက်ဆံမှုတယောက်ထက်ပိုများတယ်နောက်တစ်ခုကတော့အန်ရရှိတဲ့ပြုမှုတွေပေါ့နော်အန်ရရှိတဲ့လိင်ပြုမှုလို့ဆိုတာပြောချင်တာလဲဆိုတော့အကာအကွယ်မဲ့လိင်ဆက်ဆံတာလည်းပါတယ်နောက်ပြီးရင်တော့ပို့ပြီးတော့ပုံမှန်ထက်လွန်ခဲ့တဲ့ပြုမှုတွေဆိုဒီနေ့ဒီအချိန်မှာဆိုရင်အများစုလည်းကြားဘူးတယ်တခါလေမှရင်တော့တကယ်ဒါတွေဖြစ်နိုင်ပါမလားဆိုပြီးတွေးထားမိတဲ့ဟာတွေတော့ဖြစ်နေတာတွေပတ်ဝန်းကျင်မှာရှိနေကြားနေရလိမ့်မယ်လို့ထင်တယ်ဆိုတော့အဲ့ဒါတွေကတော့လိင်ဆက်ဆံဘက်ပို့ပြီးတော့တယောက်ထက်ပို့ထားတာတွေလည်းပါတယ်ပြီးရင်တခါလေမှလိင်ဆက်ဆံဘက်ချင်းလဲပြီးတော့ဆက်ဆံကြရတယ်ဆိုတဲ့ဟာမျိုးတွေထိကြားဘူးတယ်နောက်တစ်ခုကစေဝါတွေသုံးပြီးတဲ့အခါမှာတရလုံးပုံမှန်မဟုတ်တဲ့ဆက်ဆံမှုတွေနဲ့လုပ်နေကြတာတွေရှိတယ်ပေါ့နော်ဆိုဒါတွေကအနေရှိတဲ့လိင်ပြုမှုတွေပဲဖြစ်တယ်ဆိုဒါကိုပြောပြီးရင်ကျွန်တော်ခုနအပေါ်မှာစကားခံခဲ့တဲ့စိုးစိုးစီးစီးလူပြိုပေါ်ဝင်တာပြဿနာလားဆိုတော့ဒါလေးကြည့်ပါကျွန်တော်တို့ဒီမှာရှိတဲ့ဆရာမတွေဆိုသိပါတယ်ကျွန်တော်တို့လွန်ခဲ့တဲ့နှစ်14-15နှစ်20လောက်ကကိုယ့်ရဲ့တူတွေတူမတွေပေါ့သားသမီးတွေအပြိုပေါ်လူပြိုဒါမှမဟုတ်ကိုယ်တိုင်းပေါ့ဆိုအပြိုပေါ်လူပြိုပေါ်ဝင်တဲ့တက်ရွယ်ပြန်စဉ်းစားကြည့်ရင်ကျွန်တော်တို့ကယောက်ျားလေးဆိုရင်14-15နှစ်ပေါ့14-15-16မိန်းကလေးတွေဆိုလို့ရှိရင်13-14အဲ့လောက်ကြာမှာပေါ့ဒါပေမဲ့အခုချိန်မှာကျတော့ပြိုပေါ်လူပြိုပေါ်ဝင်တဲ့ချိန်ကစောသွားတာဆိုတော့ဒါကလည်းကျွန်တော်တို့အထောက်ထားတွေပေါ့နော်လေးလာဆန်းစစ်မှုတွေသိရတာဆိုစောသွားတယ်မိန်းကလေးတွေဆိုရင်ဘယ်လောက်တောင်စောသွားလဲဆိုရင်10နှစ်အောက်ရောက်သွားတယ်တချို့တိုင်းပြည်တချို့ဒေသတွေမှာဆိုရင်အထောက်ထားတွေက8နှစ်9နှစ်နဲ့ပြိုပေါ်ဝင်တယ်အဲ့တော့ယောက်ျားလေးတွေဆိုလဲအတူတူပဲ10နှစ်17နှစ်ဆိုစပြီးပြိုပေါ်ဝင်တယ်အပြိုပေါ်လူပြိုပေါ်ဝင်တဲ့ကာလကစောသွားတယ်ဒါပေမဲ့အိမ်အောင်ပြုတဲ့ကာလကြတော့လက်ထက်တဲ့ကာလကကြတော့အရင်နှစ်တွေပြီးခဲ့တဲ့50နှစ်ထက်ရှင်ပို့ပြီးတော့နောက်ကျတယ်လို့ပြောလို့ရတယ်ဆိုတော့အဲ့တော့ဒီဂျားရဲ့ကာလကြီးကရှည်သွားတာပေါ့နော်ဆိုတော့ဒီဂျားရဲ့ကာလကြီးရှည်သွားတာဖြစ်တဲ့အတွက်ဘာပြဿနာရှိတာလဲလို့ပြောရင်အိမ်အောင်မပြုတ်ခင်လိန်ဆက်ဆံတဲ့အပြုမှုတွေကများလာတယ်အရင်တော့ထက်ဆိုင်အခုဒီဒါလီထမင်းစားရည်တောက်လို့ဖြစ်တယ်အရင်တော့ဆိုဒီကိစ္စပြုတ်မှုရှိရင်လူတိမှာအရန်ကြောက်တယ်အခုကတော့ဒါဒီပုံမှန်တမျိုးကြ
ကိစ္စလိုပဲလက်ခံလာကြတယ်ဆိုတော့ဒီလိုဖြစ်ချင်းအပြင်လိင်ဆက်ဆံတဲ့ဆိုတဲ့နေရာမှာခုနကျွန်တော်ရှေ့မှာပြောခဲ့တဲ့အပြုအမူတွေပေါ့တဦးထက်ပိုတဲ့ partner တွေရှိတယ်မဟုတ်ရင်လည်းကိုချစ်သူကြီးစားနဲ့လည်းဆက်ဆံမယ်သို့မဟုတ်ရင်လည်းအခကြေးငွေပေးပြီးတော့လည်းအပျော်ပါသွားဆက်ဆံတာလည်းရှိနိုင်တယ်ဆိုတော့အဲ့ဒါမျိုးတွေများလာတဲ့အခါမှာဘာပြဿနာတွေတက်လာတာလဲဆိုတော့ကျွန်တော်တို့ကလိင်နဲ့မျိုးဆက်ပွားကျန်းမာရေးပြဿနာတွေကအများကြီးပိုဖြစ်လာတာပေါ့အဲ့တော့ပြဿနာတွေလို့ပြောရင်ကိုဝင်မလိုချင်မဲနဲ့ရတယ်ကိုဝင်ပြတ်ကြတယ်ဖြတ်ချတယ်ယောဂပိုးတွေကူးတယ်လိမ်မိုင်းဆိုင်ရာနိုင်ထပ်ပြုတ်ခံရတယ်ပေါ့နော်ဆိုဒါမျိုးတွေကျွန်တော်ရှေ့ဆက်ပြီးလဲဒါတွေကိုထပ်ပြီးတော့ဆွေးနွေးပါဦးမယ်ဆိုတော့အဲ့ဒါကြောင့်မလို့ခုနအပြိုပေါ်လူပြိုပေါ်စောစီးပြီးဝင်လာတဲ့ကိစ္စတွေဒီလဲဒါအနေရှိတဲ့အချက်တွေကတခုဖြစ်လာတာပေါ့နော်အဲ့တော့ပင်စီအကြောင်းပြောရင်ကျွန်တော်တို့ဒုတိယကတော့အမြင့်ကြီးအကြောင်းပြောမှာပေါ့နော်ဆိုတော့တစ်ပင်အမြင့်တွေခုနပြောရဒီမကောင်းတဲ့ပြုမှုတွေမကောင်းတဲ့အမှုချစ်တွေကိုတွန်းအားပေးတဲ့ချက်တွေလို့ပြောရင်ကျွန်တော်ဒီနေရာမှာတော့ level လေးတွေခွဲပြီးတော့ level လေးခွဲပြီးတော့ဆွေးနွေးပါမယ်အဲ့တော့ဒီမှာတော့လေကျွန်တော်ဗမာလိုဆိုတော့တစ်မျိုးလေးဖြစ်နေသလားမသိဘူးเนาะအင်္ဂလိပ်လို့ဆိုရင်တော့ဒါဒီအဆင့်ဆိုတာ level ပြောတာပါဒါ individual level ပေါ့เนาะကိုယ့်ရဲ့တကူရေး level ပါအဲ့တော့တကူရေး level မှာလို့ကြည့်လိုက်ရင်ဒီတွန်းအားပေးတဲ့အချက်တွေကဘာတွေလဲဆိုစလိပ်အရက်အငွေ့ဆေးတွေဒါတွေသုံးထားတယ်ဆိုရင်ကျွန်တော်ကခုနပြောတဲ့ပြုမှုတွေလုပ်ဖို့ပို့ပြီးတော့ဖြစ်နိုင်ခြင်းများတာပေါ့ပြီးညှိနှိုင်းဆွေးနွေးရတဲ့စွမ်းရည်နည်းတယ်ဆိုတာပြောချင်တာလဲဆိုတော့တငယ်ချင်းကမကောင်းတာလို့ခေါ်လာတဲ့အခါမှာကိုယ့်ဘက်ကညှင်းဆန်မှုခက်ခဲတယ်ဘယ်လိုညှင်းရမှန်းမသိဘူးပေါ့နော်ဆိုတော့ကိုကဘယ်လိုပြန်စီးအောင်သူ့ကောင်းတာလို့ကိုပြန်စီးအောင်ရမလဲဆိုတာကိုမသိဘူးဒါမျိုးလေးနောက်လိမ်မှုဆိုင်ရာနဲ့မျိုးဆက်ပွားကျန်းမာရေးသိပညာတွေနည်းတယ်နောက်အနေရှိတဲ့ဆက်ဆံရေးပေါ့နော်အနေရှိတဲ့ဆက်ဆံရေးဆိုတာလေကျွန်တော်ဒီမှာညီမတွေကြားမှာတော့ဒီအခုချိန်မှာရန်ပြောကြတယ် toxic relationship ပေါ့နော်အစိတ်ရှိတဲ့ toxic ဖြစ်တဲ့ relationship ပေါ့ reflect တွေနဲ့ပေါင်းတာပေါ့အဲ့တော့ကိုကဒီ toxic relationship တစ်ခုမှာတွားပြီးတော့ပတ်သက်နေရတယ်ပြောချင်တာကိုယ့်ရဲ့တကယ်ချင်းအပေါင်းအသင်းသို့မဟုတ်ချစ်သူရေးစားဒီကိုယ့်အတွက်မကောင်းတဲ့သူပေါ့အဲ့လိုလူမျိုးနဲ့တွားပတ်သက်နေရတဲ့သူတွေဆိုရင်လည်းဒီ risk တွေပိုများနိုင်တယ်နောက်တစ်ခါမယုံကြည်ရတဲ့ချက်လက်အရင်းမြစ်ပေါ့ဒီနေ့ဒီချိန်ခါမှာကျွန်တော်တို့အားလုံးကအရန်ဒီသတင်းချက်လက်တွေသိဖို့လွယ်ကူတယ်ဒါပေမဲ့ပြဿနာကျွန်တော်တို့ရထားတဲ့သတင်းချက်လက်တွေမယုံကြည်ထိုက်ဘူးပေါ့နော်မှန်လားမှားလားဆိုတာကိုကျွန်တော်ခွဲခြားနိုင်ဘူးအဲ့တော့ဥပမာလူမှုကွန်ရက်တွေညဉ့်ညံ website တွေကနေယူထားတယ်ဆိုရင်ဒါတွေလည်းတကူကြီး level မှာရှိတယ်တွန်းအားပေးတဲ့အချက်တွေပေါ့နောက်တစ်ခုကကြတော့ကျွန်တော်တို့တဦးနဲ့တဦးကြားအဆင့်ဆိုတာ interpersonal ပြောတာပါအဲ့တော့မိဘနဲ့သားသမီးတချို့ဆက်ဆံရေးအဆင်မပြေဘူးဒါမှမဟုတ်လည်းမိဘနဲ့အဝေးမှာနေရတယ်အဲ့လိုကလေးတွေအဲ့လိုဆယ်ကျော်သက်တွေမှာတော့ပိုပြီးအနေနဲ့ရှိတာပေါ့နော်ဘာလို့လဲဆိုတော့မိဘရဲ့အုပ်ထိန်းမှုဝေးနေတာလည်းပါတယ်တကူကြီးပိုလွတ်လပ်လို့ဆိုတာဖြစ်နိုင်တယ်တစ်ခါလေမှာတော့မိဘကိုအရွက်တိုက်ချင်လို့ဆိုတဲ့ကိစ္စတွေကလည်းဒါတွေပြဿနာကိုတွန်းအားပေးတဲ့ချက်တွေဖြစ်နိုင်တယ်အဲ့တော့အိမ်တွင်းကြမ်းဖက်မှုရှိတဲ့ကလေးတွေဆယ်ကျော်သက်တွေဒါမှမဟုတ်ကြားမအခြေပြုအကြမ်းဖက်ခြင်းခံရတယ်လိမ်ပိုင်းဆိုင်ရာပေါ့နော်ကိုယ့်ရဲ့လိမ်စိတ်ခံယူမှုမတူညီလို့နှိပ်စက်ခံနိုင်ခြင်းခံရတဲ့အချက်တွေလည်းပါဝင်နိုင်တယ်ပေါ့နော်ဒီလိုဟာမျိုးတွေကြောင့်မလို့ကျွန်တော်တို့ကတွန်းအားပေးတဲ့အချက်တွေဖြစ်နိုင်တယ်နောက်တစ်ခုကတော့အပေါင်းအသင်းရဲ့မကောင်းတဲ့ဖိအားပေါ့အင်္ဂလိပ်လိုတော့ negative peer pressure ပေါ့အဲ့တော့တကယ်ချင်းကမကောင်းတာလုပ်ဖို့မဟုတ်တာလုပ်ဖို့လာပြီးတော့ဆွဲဆောင်စီယုံနာခံရတယ်ဆိုတဲ့အနေအထားတွေရှိနိုင်တယ်နောက်လိမ်ချမ်းဖက်ခြင်းအာရမပြုခြင်းခံရတဲ့ဂျင်းဆိုတဲ့ကိစ္စတွေဒီတွန်းအားပေးတဲ့အချက်တွေတစ်ခုပါဒါဆိုရင်ကျွန်တော်တို့ပတ်ဝန်းကျင်စင်ဆိုရင်ဒီထက်ပို့ပြီးတော့ကြည်ကြပြန့်ပြန့်စဉ်းစားရင်နော်စင်းရဲမွဲတည်မှုဆိုတာလေးပဲဒါဒီတွန်းအားပေးတဲ့အချက်ပဲအလောက်ကိုင်းမရှိတာနောက်ခုနအပေါင်းအသင်းရဲ့မကောင်းတဲ့ဖိအားဒီမှာလည်းပြန်ပြောလို့ရတယ်နော်ပတ်ဝန်းကျင်မှာပြီးရင်နော်အပေါ်ကပြောခဲ့တဲ့ခုန toxic relationship တွေလည်းပတ်ဝန်းကျင် level အနေနဲ့ပြန်ထည့်လို့ရအဲ့တော့ဒီထက်ပို့ပြီးကြည်ကြပြန့်ပြန့်ကြည့်ရင်တော့စနစ်အားဖြင့်ဆိုရင်ကျွန်တော်ကပညာရေးမပြည့်စုံတာနောက်တစ်ခုကတော့ယုံကြည်စိတ်ချရတဲ့ပညာဘေးချင်းတွေနဲပါတာပေါ့နော်အဲ့တော့ဘယ်ကနေယူရမှန်းမသိဘူးဘယ်ကအချက်လက်ကမှန်မှန်းမသိဘူးပေါ့အဲ့တော့ CSC သင်ခန်းစာများမသင်ကြားရခြင်းဆိုပြီးကျွန်တော်ဖော်ပြထားတယ်အဲ့တော့ဆရာတို့ဆရာမတို့နဲ့ဒီမှာညီမတွေကိုဒီနေရာမှာ CSC ဆိုတာလေးကိုမရင်းနှီးရင်ကျွန်တော် CSC လို့ပဲခဏမှတ်ထားပေးပါကျွန်တော်နောက်မှထပ်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ CSC သင်ခန်းစာတွေမတင်ကြားရခြင်းကလည်းအဓိကတွန်းအားပေးတဲ့အချက်ပဲဒီပြဿနာတွေကိုတွန်းအားပေးတဲ့အချက်တစ်ခုလို့ပြောတယ်ပြီးတော့ဆယ်ကျော်သက်တွေအတွက်ကိုကျွမ်းဝင်တဲ့စေတသက်တွေလက်ခံတဲ့ကျန်းမာရေးဆောင်ရှောက်မှုတွေအားနေတယ်နောက်တားဆီးတွေဒီယာသီနဲ့ပတ်သက်တဲ့ကျန်းမာရေးပစ္စည်းပေါ့နော်ဒီလာစဉ်သုံးပစ္စည်းလိုဟာမျိုးဒါမျိုးလေးတွေလက်လန်းမီရရှိမှုအားနေတဲ့ဆိုတဲ့ check လေးတွေကပြဿနာကိုတွန်းအားပေးတဲ့ check လေးတွေလို့ပြောလို့ရတယ်ဒါဆိုရင်ကျွန်တော်တို့နောက်တစ်ပိုင်းပဲရှိတော့တယ်တစ်ပင်ရဲ့အပိုင်းပါလဲဆိုတော့တစ်ပင်ရဲ့အကိုင်းအခက် sorry အလက်တွေပေါ့နော်အဲ့တော့အကိုင်းအခက်အလက်တွေခုနကျွန်တော်တို့မကောင်းတဲ့အပြုတ်မှုတွေအန်ဒီရှိရဲ့ပြုတ်မှုတွေမူချစ်နေလှုပ်လိုက်ရင်ရမယ်နောက်ဆက်တွဲဆိုးကျိုးတွေလို့ပြောရင်ကျွန်တော်တို့ကကန္တာတွေမျိုးစုံမှာသွားပြီးတက်ရောက်မှုတွေရှိ
အဲ့တော့ကဏ္ဍတွေကကျွန်တော်ဒီမှာကျမ်းမာရေးပညာရေးလူမှုရေးစီးပွားရေးဆိုပြီးခွဲပြီးစဉ်းစားတယ်ဒီထက်ပိုပြီးခွဲချမ်းစိတ်ဖြာပြီးစဉ်းစားရင်လည်းဒီထက်ပိုပြီးတော့များတဲ့ဆိုးကျိုးတွေကိုတွေ့ရမှာဖြစ်တယ်အဲ့တော့ကျမ်းမာရေးကိုကြည့်လိုက် HIV နဲ့ကာလာသားယောဂါတွေကူးစက်နိုင်တဲ့ရုပ်ကြီးပိုများတယ်တိမ်ကောင်းယောဂါတိမ်ကောင်းကင်ဆာတွေပိုဖြစ်နိုင်တယ်ဆိုတော့ဒီငငယ်ရွယ်မှာလိင်ဆက်ဆံရေးတို့မဟုတ်ရင်အာမပြုကျင့်ခံရရင်ဒီမျိုးပွားအင်္ဂါတွေထိခိုက်ပျက်စီးတာဖြစ်နိုင်တယ်မလိုချင်မဲနဲ့ကိုဝင်တွေရတယ်အဲ့ကိုဝင်ကိုဖြတ်ချတာတို့မဟုတ်ရင်လည်းပြတ်ကျသွားတာအဲ့ဟာရဲ့နောက်ဆက်တွဲပြဿနာတွေရနိုင်တယ်မွေးမယ်ဆိုလည်းကိုဝင်ဆောင်ခြင်းရဲ့ပြဿနာတွေမိဖွားခြင်းပြဿနာတွေရှိနိုင်တယ်အဲ့တော့တကယ်လို့မွေးလာခဲ့ရင်လည်းကလေးကအသေးမွေးတာမျိုးအဲ့တော့ပေါင်မပြည့်တာမျိုးကိုဝင်လာမစေပဲမွေးတာမျိုးလေးတွေနောက်ဆုံးအဆိုးဆုံးကတော့မိခင်ရောကလေးရောတည်ဆုံးရခြင်းဆိုတဲ့အထိဖြစ်နိုင်တယ်အဲ့တော့ပညာရေးနဲ့ပတ်သက်ရင်ကျွန်တော်ဘာဖြစ်မလဲဆိုပညာရေးဆုံးကမ်းမတိုင်ဘူးပေါ့နော်ဆုံးကမ်းမတိုင်ဘူးဘဝရည်မှန်းချက်တွေပျောက်ဆုံးနေဆိုတာဖြစ်နိုင်တယ်အဲ့တော့လူမှုရေးဆိုလည်းအများကိုနှာခေါင်းရှုံနေရှောင်ဖယ်တယ်ခွဲခြားနှိမ့်ချဆက်ဆံခံရတယ်ကိုယုံကြည်မှုတွေပျောက်ဆုံးတယ်အိမ်တော်ရေးမတည်မြဲတာဖြစ်နိုင်တယ်နောက်ဆုံးသေချောင်းကြံတဲ့အထိဖြစ်နိုင်တယ်အဲ့တော့စီးပွားရေးလည်းအတူတူပဲပေါ့နော်ဆိုပညာရေးမပြည့်စုံခဲ့တဲ့အတွက်ကြောင့်မလို့အလုပ်ကိုင်ရှားပါမယ်စကူကအသိပညာမပြည့်စုံတဲ့အခါမှာလိန်တာသူများအလိန်တာဂျင်းထဲတာခံရမှာပေါ့နော်ဆိုပြီးရင်တော့နောက်ဆုံးကိုယ့်ရဲ့မျိုးဆက်တွေအထိကိုမပြည့်စုံတဲ့ဘဝတွေစဉ်စဉ်ရဲဘဝတွေကိုလက်ဆင့်ကမ်းပေးတဲ့အထိဖြစ်နိုင်တာပေါ့ဒါကကျွန်တော်တို့နောက်ဆက်တွဲဆိုကြိုးတွေပါဒါဆိုရင်တော့ကျွန်တော်တို့ကအပင်တပင်လုံးကိုသိသွားပြီအဲ့တော့အန်ရပြုမှုတွေမူချစ်နေသိပြီသူ့ကိုတွန်းအားပေးတဲ့ချက်တွေသိပြီနောက်ဆက်တွဲဆိုကြိုးတွေလည်းကျွန်တော်တို့ဆွေးနွေးပြီးပြီဆိုတော့ကိုယ်တွေဘာလုပ်ပေးလို့ရလဲအဲ့တော့ဘာလုပ်ပေးလို့ရလဲဆိုတဲ့နေရာမှာကျွန်တော်တို့ခွဲပြီးစဉ်းစားရင်စေကျော်သက်တွေအနေနဲ့ကိုယ်တိုင်ရောဘာလုပ်လို့ရလဲမိသားစုတွေအနေနဲ့စေကျော်သက်မိသားစုတွေအုပ်ထိပ်သူတွေကဘာလုပ်ပေးလို့ရလဲဆိုသူတို့ရဲ့ပတ်ဝန်းကျင်ကရောဘာလုပ်ပေးနိုင်လဲဒါမှမဟုတ်ရင်ဒီစနစ်ကြီးတစ်ခုလုံးကြော်ပြီးစဉ်းစားရင်ဘာတွေလုပ်ဖို့လိုလဲဆိုတဲ့အခါမှာအဲ့တော့ကိုယ်တိုင်လူငယ်တွေစေကျော်သက်တွေကိုယ်တိုင်ဘာလုပ်ရလဲဆိုတဲ့အခါမှာကျွန်တော်ကအနှစ်ချုပ်ပြီးတော့ပဲတစ်ခုတည်းတစ်ကြောင်းတည်းနဲ့အတူဆုံးပြောပါဆိုရင်ကိုယ့်ကိုလေးစားမှုတိဆောက်တာတနည်းအားဖြင့်တော့ကိုယ့်ကိုချစ်တာပေါ့နော်ပြီးရင်ကိုယ့်ရဲ့ဘဝတန်ဖိုးထားမှုတွေကိုသတ်မှတ်ထားဖို့လိုတယ်ပြောချင်တာကလူငယ်တယောက်ဒီကိုယ့်ကိုချစ်တယ်ကိုယ့်ကိုတန်ဖိုးထားတယ်ဆိုရင်ကိုဒုက္ခရောက်မယ်လို့ဒီမလို့ဖြစ်တော့ဘူးပေါ့နော်ဒါဒီအလွယ်ကူဆုံးနဲ့ရိုးရှင်းဆုံးအချက်ပါပဲအဲ့တော့လူငယ်တွေကိုလေးစားတတ်ဖို့ကိုချစ်ဖို့ဘဝတန်ဖိုးထားတွေသတ်မှတ်ဖို့လိုပါတယ်မိသားစုတွေအနေနဲ့ကတော့ကိုယ့်ရဲ့သားသမီးတယောက်ဒီလိုမျိုးမကောင်းတဲ့မှုကျင့်တွေပြုမှုတွေနဲ့ရင်ဆိုင်နေရပြီဒါတွေလုပ်နေတာသိတယ်ဆိုလို့ရှိရင်အဲ့တော့ပြစ်တင်ဝေဖန်တာနဲ့မစဘဲနဲ့ပုံမှန်လင်းဆွေးနွေးကြည့်ဖို့ကြိုးစားရမယ်ပြီးရင်တော့လိုတဲ့အကူအညီတွေကိုဘယ်လိုပေးရမလဲဆိုတာကိုသေချာလေးဆောင်ရွက်ပေးရမှာဖြစ်တယ်အဲ့တော့ပတ်ဝန်းကျင်အနေနဲ့လို့ပြောရင်တော့ပတ်ဝန်းကျင်ကြီးဒီလူငယ်တွေအတွက်နေပြောတဲ့ပတ်ဝန်းကျင်ပေါ့ဆိုနေပြောတဲ့ပတ်ဝန်းကျင်ဆိုတာအလောက်ကိုင်းအခွင့်အလမ်းတွေဖန်တီးပေးတာပညာရေးခွင့်လန်းတွေဖန်တီးပေးတာနောက်တစ်ခုကလူငယ်တွေအတွက်ဆိုအားကစားလုပ်လို့ရတဲ့နေရာတွေပေါ့နော်အစားအစာအရာဒီလူငယ်တွေအတွက်နေပြောတဲ့ဝန်းကျင်တွေဖြစ်ဖို့အရေးကြီးပါတယ်ဖန်တီးပေးဖို့နောက်တစ်ခုကစနစ်နဲ့ရပြောရင်ကျွန်တော်တို့ဒီလူငယ်တွေကိုစေချောသက်တွေသူတို့ရဲ့အသက်အရွယ်နဲ့ကိုက်ညီတဲ့ CSC ဒီမှာလည်းထပ်ပါပြန်ပြီပေါ့နော်လိမ်မှုဆိုင်ရာနဲ့မျိုးဆက်ပွားကျန်းမာရေးပညာပေးခြင်းတွေဆောင်ရွက်ပေးဖို့လိုတယ်နောက်တစ်ခုကကျန်းမာရေးစောင့်ရှောက်မှုတွေကလည်းလူငယ်တွေကျွမ်းဝင်တဲ့စောင့်ရှောက်မှုဖြစ်ရမယ်ပြောချင်တာလူငယ်တွေလက်ခံတဲ့လူငယ်တွေယုံကြည်နဲ့လာပြီးတော့ယူနိုင်တဲ့ကျန်းမာရေးဆောင်ရှောက်မှုတွေဖြစ်ရမယ်အဲ့ဒါကိုတော့ကျွန်တော်တို့က FHS Adolescent Friendly Health Services လို့ခေါ်တယ်ပြီးရင်တော့လူငယ်တွေရဲ့လိုအပ်ချက်ကိုတုံ့ပြန်ပေးနိုင်တဲ့ကျန်းမာရေးစနစ်ပေါ့နော် Adolescent Responsive Health System ပေါ့ဒါတွေက system level မှာစဉ်းစားမယ်ဆိုရင်စဉ်းစားဆောင်ရွက်ရမယ်အရာတွေဖြစ်တယ်အဲ့တော့ကျွန်တော်CSC နဲ့ Cell Summer တို့ရှိမှာအကျွေးကြံခဲ့တဲ့ဟာပေါ့နော်အဲ့တော့ရှင်းပြပေးဖို့က CSC ဆိုတာဘာလဲလို့ပြောတဲ့အခါမှာတော့ Comprehensive Sexuality Education မှာ English လို့တော့ဒါပေမဲ့ဗမာလူကတော့မျိုးစုံပြန်ကြတယ်တက်ရိုက်ပြန်မယ်ဆိုရင်တော့ပြည့်စုံတဲ့လိမ်မှုဆိုင်ရာပညာပေးခြင်းပေါ့အဲ့တော့ကျွန်တော်တို့ကလိမ်မှုဆိုင်ရာပညာပေးတယ်ဆိုရင်လိမ်မှုဆိုတဲ့စကားလုံး sexuality ဆိုတဲ့စကားလုံးပါလာတဲ့အခါမှာလူကြီးတွေမိဘတွေတခါလေမှလည်းလူငယ်တွေကိုယ်တိုင်အထင်မှားတယ်လိမ်ပိုင်းဆိုင်ရာတွေပြောမှလားပေါ့တကယ်တော့ဒါမဟုတ်ဘူးပေါ့နော်သူ့ရဲ့အဓိပ္ပာယ်ပါလဲဆိုတော့လူငယ်တွေအတွက်စေချိုသက်တွေအတွက်သူတို့လိုအပ်တဲ့လိမ်မှုဆိုင်ရာမျိုးစပေါ်အခွင့်အလမ်းတစ်ခုဖြစ်တယ်ဒီလိမ်မှုဆိုင်ရာပညာပေး CSC ဒီပြီးရင်တော့ပြောတဲ့အခါမှာအဲ့တော့ဂျန်ဒါရေးရာတွေကြားမလူမှုမခွဲကြဖို့ကြားမတန်းတူညီမျှရှိဖို့ဆိုတဲ့ကိစ္စတွေကိုဥတည်ပြီးတော့ပေးတဲ့ပညာရေးဖြစ်တယ်ဆိုတော့အဲ့ဒီမှာဘာတွေပါလဲဆိုတော့လူငယ်တွေတယောက်ကသူတို့ရဲ့ဘဝတိုးတက်ဖို့လိုတဲ့အသိပညာတွေကျွမ်းကျင်မှုတွေသဘောထားတွေတန်ဖိုးထားမှုတွေအဲ့ဒီဟာ CSC ရဲ့အောက်မှာသင်ကြားပေးတာဖြစ်တယ်အဲ့တော့ဘယ်အချိန်မှာလုပ်ရမလဲလို့ပြောရင် CSC ဒီလူငယ်တယောက်ကလေးတယောက်ငယ်ကလေးပွားကနေစပြီးတော့အသက်အရွယ်လိုက်သင်ကြားပေးရမှာတစ်ဆင့်တက်ပြီးတော့လူကြီးတီသင်ပေးလို့ရတယ်ကျောင်းတွင်းကျောင်းပြင်နှမျိုးလုံးမှာလုပ်လို့ရတယ်
အဲ့တော့ဒီဘက်ကပုံလေးကိုကြည့်လိုက်ရင်တော့နှစ်ချုပ်ပြန်ပြီးတွေ့ရပါမယ်အဲ့တော့ CSC ရဲ့အောက်မှာဗားတင်ပေးတာဆိုတော့အခုကျွန်တော်တို့ရွှေမှာဆွေးနွေးတဲ့လိမ်မှုဆိုင်ရာမျိုးဆက်ဘွားကျမ်းမာရေးအသိပညာတွေပါပြီးတော့လူငယ်တွေဘဝအတွက်လိုအပ်တဲ့ဘဝအတွက်တာကျွမ်းကျင်စရာဆိုတဲ့ life skill တွေပါတယ်ပြီးရင်ကြားမှာမခွဲခြားဖို့အဲ့တော့မတူညီတဲ့လိမ်ပိုင်းဆိုင်ရာတွေကိုလည်းလေးစားဖို့ဆောက်စမတို့ကြားအောင်မယ်နော် sorry ကျွန်တော်ကမြည်ပြအဲ့တော့နောက်တစ်ခါကျတော့လိုအပ်လာရင်ကျန်းမာရေးဝန်ဆောင်မှုတွေကိုဘယ်လိုရယူရမလဲဆိုတဲ့ကိစ္စတွေပါတာပေါ့နော်ဆိုတော့အဲ့ဒါတွေအားလုံးပြည့်စုံသင်ကြားပေးတာကို CSC ပြည့်စုံတဲ့လိမ်မှုဆိုင်ရာပညာပေးခြင်းလို့ခေါ်ပါတယ်ဆိုတော့ဒါလေးထည့်ပြီးတော့ကျွန်တော်လင်းသင်လို့ရှင်းပြပေးတာပါအဲ့တော့နောက်ဆုံးဒါလေးကနောက်ဆုံး slide ပါဆရာတို့ဆရာမတို့ဒီကညီမတွေအိမ်ကဒီကနေပြန်သွားတဲ့အခါမှာဒါလေးတွေတော့ရသွားစေခြင်းနဲ့ဘာလဲဆိုတော့ပထမဆုံးကလူငယ်ဆိုတာဆယ်ကျော်သက်ဆိုတာကအနေရှိတဲ့အခြေအနေတွေနဲ့ကြုံရနိုင်တယ်ကြုံလဲကြုံပါပဲဆိုဒါပေမဲ့ကျွန်တော်တို့သိထားမှာဒီຢာတွေဒီပြောင်းလဲပြလို့ရတယ်တားဆီးပြလို့ရတယ်ရှော့ချပြလို့ရတယ်ကာကွယ်လို့ရတယ်အဲ့တော့နောက်တစ်ခုကတော့လိမ်မှုဆိုင်ရာမျိုးဆက်ပေါ်ကျမ်းမာရေးသတင်းချက်လက်တွေရယူတဲ့ခါကျရင်ယုံကြည်ရတဲ့နေရာကပဲယူဖို့အရေးကြီးတယ်တခုနောက်တစ်ခုကတော့ကိုယ့်ရဲ့ခန္ဓာကိုယ်တွေစိတ်နေစိတ်ထားတွေစဉ်းစားဉာဏ်တွေအစဉ်သစ်မဖြစ်တဲ့အချိန်မှာလိမ်ပိုင်းဆိုင်ရာအပြုအမူတွေမလုပ်ပါနဲ့ဆိုတငယ်ချင်းတွေကမကောင်းတာလုပ်ဖို့ဖိအားပေးလာတဲ့ခါကျရင် no ပြောတတ်အောင်လေ့ကျင့်ထားပါဆိုအန်ရရှိတဲ့အပြုအမူတွေကိုဥတီနိုင်တဲ့ဆက်လက်ရက်မူရစေးဒါတွေကိုရှောင်ရမယ်ပြီးတော့လိုအပ်ရင်ကျန်းမာရေးဆောင်ရှောက်မှုတွေကိုစနစ်တကျခံယူပါနောက်ဆုံးအချက်ကတော့အဲ့တော့လူငယ်တယောက်ရဲ့ကျန်းမာမှုဘဝလှပဖို့ဆိုတာဒီမိဘဆရာတွေကျန်းမာရေးဝန်ထမ်းတွေတင်တာဝန်ရှိတာမဟုတ်ဘူးလူငယ်ကိုယ်တိုင်လည်းတာဝန်ရှိပါတယ်အဲ့ဒါလေးပြောရင်းနဲ့ပဲကျွန်တော်ရဲ့ slide လေးကိုကျွန်တော်ရဲ့ presentation လေးကိုညီကုန်းချုပ်ပါတယ်အဲ့တော့ကျမ်းမာတဲ့စေကျော်သက်တွေဆိုတာကနောက်တောက်ပါတဲ့အနာဂတ်တွေအတွက်ပဲဖြစ်ပါတယ်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဆရာမရှင်ကိုပြန်ပြီးတော့ပေးပါတယ်ဆရာမရှင် back to you ပါကျေးဇူးပါဆရာဆရာပြောသွားတဲ့အကြောင်းအရာတွေကအရင်ကအရေးကြီးတဲ့အကြောင်းအရာတွေပါအထူးသဖြင့်ဆယ်ကျော်သက်တွေရဲ့ hormone changes တွေပြီးတော့သူတို့ရဲ့ behavior နဲ့ပတ်သက်တဲ့အကြောင်းတွေပေါ့နော်သူတို့ရဲ့လိင်နဲ့ဥစ္စာပွားကျန်းမာရေးနဲ့ပတ်သက်တဲ့အနေအပြုလူတွေရောပြီးတော့အဲ့နောက်ကွယ်ကဘာတွေကတွန်းအားပေးနေတယ်လဲဒီဟာတွေဖြစ်လာလို့ရှိရင်ဘာတွေနောက်ဆက်တွဲဆိုးကျိုးတွေဖြစ်သွားမလဲဆိုတာကိုတိကျဆုံးလို့ဆွေးနွေးပြတဲ့အတွက်ဆရာအများကြီးကျေးဇူးတင်ပါတယ်ရှင်အဲ့ဒါဆိုရင်ကျွန်မနောက်ထပ် presentation လေးတစ်ခုတော့မယ်နော်အဲ့တော့ဆက်လက်ပြီးတော့ဒါမဲ့next presentation မှာတော့ဒီစေကျော်သက်အရွယ်အာဟာရနဲ့လူနေမှုပုံစံများအကြောင်းပဲဖြစ်ပါတယ်အဲ့တော့အဲ့ဒီအကြောင်းကိုဆွေးနွေးတင်ပြပေးမယ်ဆရာမဒေါက်တာရွှေစလဲသိန်းကိုဖိတ်ခေါ်ချင်ပါတယ်ရှင်ဆရာမကလည်း WHO မြန်မာမိခင်မျိုးဆက်ပွားမွေးကင်းစကလေးနဲ့စေကျော်သက်ကျန်းမာရေးဆိုင်ရာဌာနမှာအာဟာရဆိုင်ရာတွေအတွက်တာဝန်ဆောင်ရွက်ပေးနေတဲ့ National Technical Officer ဆရာမကြီးပဲဖြစ်ပါတယ်အဲ့တော့ဆရာမကြီးလေးဆရာမကိုကျွန်မဟောပြပါမယ်နော်ဟုတ်ကဲ့ပါဆရာမရှင်ကျေးဇူးတင်ပါတယ်ဖိတ်ခေါ်ပေးတဲ့အတွက်ကျွန်မဒေါက်တာရွှေစပယ်သိန်းမှာဒီနေ့ဆရာမရှင်မိတ်ဆက်သွားလို့ပဲပေါ့နော်ကျွန်မပြောပြတော့မယ့်အကြောင်းအရာလေးကတော့စေစောသက်အာဟာရလေးနေမှုပုံစံများအကြောင်းပဲဖြစ်ပါတယ်အဲ့တော့ကျွန်မကလည်းဆရာစီတူဆွေလိုပဲပေါ့နော်ဒီ PowerPoint presentation လေးနဲ့ကျွန်မရဲ့ဒီတင်ဆက်မှုလေးကိုဆွေးနွေးပေးသွားမှာဖြစ်ပါတယ်ဆိုလို့ရှိရင်ကျမရဲ့ဒီပေါ့နော်ဒီတင်ဆက်မှုလေးကိုစတင်လိုက်ပါမယ်ပထမဆုံးအနေနဲ့စေကျော်သက်အာဟာရဘာကြောင့်အရေးကြီးလဲဆိုတဲ့ဟာလေးနဲ့စပြီးတော့ဆွေးနွေးချင်ပါတယ်ကျမတို့ဒီစေကျော်သက်အိမ်တွေပေါ့နော်ဒီကကျမတို့ကမ္ဘာလူဦးရေရဲ့16ရာခိုင်နှုန်း 1.3 billionစေကျော်သက်ရဲ့လူကြီးကရှိနေပါတယ်ဒီစေကျော်သက်အရွယ်ကာလကဆိုလို့ရှိရင်ကလေးဘဝနဲ့ဒီလူကြီးဘဝအကြားမှာအကူပြောင်းကာလတစ်ခုဖြစ်တယ်ပေါ့နော်ဒီရွယ်မှာဆိုလို့ရှိရင်ကျမတို့ကြီးထွားပုံပြမှုတွေကတခြားအသက်အရွယ်ပိုင်းခြားတွေထက်ပိုပြီးမြန်ဆန်တယ်ဒီရွယ်မှာကျမတို့တွေပေါ့နော်ဒီကျန်းမာတဲ့အလေးချိန်ကောင်းတွေကိုပြုစုပြောင်းအောင်လဲဆိုလို့ရှိရင်နောက်ဒီလူကြီးဘဝမှာဆိုလို့ရှိရင်ပုံမကောင်းမွန်တဲ့ကျန်းမာရေးအတွက်ကိုအခြေခံအုံးမြင့်ချဖို့လည်းအရေးကြီးတဲ့အချိန်ကာလတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ဒီရရှိထားတဲ့ကျမတို့ကျန်းမာရေးအချက်အလက်ဒီစေကျော်သက်နဲ့ဒီသက်ဆိုင်ရာအရေးကြီးရအောင်နော်ဒီမှာဆိုရင်ဒီစေကျော်သက်ရေကဒီ10နှစ်ကနေ19နှစ်အတွင်းမှာကျမတို့တွေကအမြင့်မြန်ကြီးထွားဖွံ့ဖြိုးတဲ့ကာလဖြစ်တဲ့အခါမှာကျမတို့ဒီအရင်အမြင့်နေနေဆိုလို့ရှိရင်15ရာခိုင်နှုန်းကနေ20ရာခိုင်နှုန်းကြီးတိုးတက်မြင့်နိုင်ပါတယ်
အယုသိတဲ့မှုအယုပေါ့နော်ဒီအယုသိတဲ့မှုဆိုလို့ရှိရင်လေကျမတို့တွေကအများဆုံး40ကနေ60ရာခိုင်နှုန်းဒီစေကျော်တက်ကာလမှာကျမတို့ရရှိနိုင်ပါတယ်။လူကြီးရဲ့ကို၄ချိန်ကနောက်တို့ဒီပေါ့နော်စေကျော်တက်ကာလလွန်သွားတဲ့အခါမှာဖြစ်လာမဲ့လူကြီးရဲ့ကို၄ချိန်50ရာခိုင်နှုန်းစေကျော်တက်ကာလမှာပဲကျမတို့ရရှိပါတယ်။နောက်ဆိုလို့ရှိရင်ကျမတို့တွေပေါ့နော်ဒီလိုဖွံ့ဖြိုးစေကာလတွေမှာကျမတို့အာဟာရစားသုံးမှုနဲ့နေထိုင်မှုပုံစံပေါ့နော်ကျမတို့မှန်ကန်မျှတခြင်းမရှိဘူးဆိုလို့ရှိရင်ကျမတို့ဘာတွေဖြစ်လာနိုင်လဲပေါ့နော်အဲ့တော့ကျမတို့ဒီပထမတစ်ခုမှာကြည့်မယ်ဆိုရင်ဒါကအဝါလုံးပေါ့နော်ဒါကတော့အားလုံးသိကြပြီးသားပဲအကုန်လုံးဖြစ်ပါတယ်ကျမတို့ဒီကိုစားတောက်တဲ့အစားတောက်နဲ့ကျမတို့ဒီပြန်သုံးလိုက်တဲ့ energy စွမ်းရည်ပမာဏပေါ့နော်ညံ့မှုမရှိတဲ့အခါမျိုးတွေမှာဆိုလို့ရှိရင်ဒီခန္ဓာကိုယ်မှာကျမတို့ကိုလေးစင်တက်လာဒီအဝါလုံးလာလေးဆိုတာဖြစ်လာတယ်နောက်တစ်ခုကတော့ကျမတို့ရတူအာဟာရစားသုံးမှုမှန်ကန်မျှတခြင်းမရှိတဲ့အခါမှာအာဟာရချွတ်တဲ့ခြင်းဆိုရင်လည်းကျမတို့ဖြစ်လာနိုင်တယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ကိုလေးချိန်ချဆင်းတာလေနောက်တစ်ခုကတော့အနုအာဟာရတက်လို့ပြောရဲဥပမာဆိုလို့ရှိရင်တော့ကျမတို့ပေါ့နော်ဒီတန်တက်နေပြီးတော့သွေးအားနေရောဖြစ်တာမျိုးတွေဒါမျိုးတွေဖြစ်လာနိုင်နော်အဲ့တော့ဒီလိုမျိုးကအာဟာရစားသုံးမှုဒီနေထိုင်မှုမမှန်ကန်ဘူးဆိုရင်ကျမတို့ဒီလူကြီးဘဝပေါ့နော်ဒီစေကျော်တက်ဘဝလုံလာတဲ့အခါမှာဆိုလို့ရှိရင်ကျမတို့ဒီnon communicable disease လို့ခေါ်ရပေါ့နော်နှလုံးသွေးကြောဆိုင်ရာရောဂါတွေဒီအချို့ကင်ဆာတွေဒီစီးကျူရောဂါတွေကဖြစ်ပွားနိုင်ခြင်းပိုပြီးစောနိုင်တဲ့လူကြီးဘဝမှာဆိုလို့ရှိရင်ဖြစ်ပွားနိုင်ခြင်းပိုပြီးတော့မြင့်တက်နိုင်တယ်ဆိုပြီးတော့ဒါကျန်းမာရေးချက်လက်တွေကနေပြီးတော့ပေါ်ပြထားပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်စေကျော်တက်တွေရဲ့ပေါ့နော်ကျန်းမာရေးကိုတက်ရောက်မှုရှိတဲ့နေထိုင်မှုပုံစံတွေကရောဘယ်လိုနေရှိနေလဲဆိုတဲ့ဟာမျိုးတွေဆက်လောက်သွားရအောင်စားသောက်မှုပုံစံအနေနဲ့ဆိုလို့ရှိရင်ကျမတို့ဒီခင်မှာပေါ့နော်ကျမတို့ဆွမ်းရည်များတဲ့အာဟာရနေပါတဲ့အစာတွေပုံမှန် fast food တွေ processed food တွေဒါတွေကအလွယ်တကူရနေတယ်လက်လန်းမိပြီးတော့စားသုံးလို့ပေါ့နော်အချိန်ကုန်ကြရလဲမလို့ချက်ချင်းစားသုံးလို့ရတယ်ဒါမျိုးတွေလည်းပြင်နောက်တစ်ခုကကျတော့ဒီကျောင်းသားတွေကျောင်းမှာဆိုလို့ရှိရင်ဒီမနက်စာမစားတဲ့အလေးထောင်ဒါမျိုးလေးတွေကလည်းဒီစားသောက်မှုပုံစံတွေကလည်းကျန်းမာရေးကိုစေကျော်တက်ရဲ့ကျန်းမာရေးကိုတက်ရောက်မှုရှိတဲ့ပုံစံတွေပဲဖြစ်တယ်နောက်ထပ်ကကျမတို့တွေက sedentary lifestyle လို့ခေါ်တဲ့ကြီးပေါ့လှုပ်ရှားမှုနဲ့နေထိုင်မှုပုံစံတွေမှာဆိုရင်ဘာတွေကပေါင်နေလဲဆိုလို့ရှိရင် screen time တွေကပို့ပြီးတော့သုံးလာကြတယ်နောက်တစ်ခုကကျတော့ကိုယ်လက်လှုပ်ရှားမှုပေါ့နော်ဒီလှုပ်ရှားမှုတွေကျမတို့လဲလာကြတယ်ဒီစေကျော်တက်အရွယ်တွေမှာနောက်တစ်ခုကကျတော့ကျမတို့တွေဒီပေါ့တခုခုသူတို့မှာစိတ်ပင်ပန်းတာပဲဖြစ်ဖြစ်စိတ်ညစ်စရာရှိတာပဲဖြစ်ဖြစ်ဒါမျိုးတွေမှာဆိုလို့ရှိရင်တော့ဘယ်လိုနည်းနဲ့ကျမတို့ပေါ့ဖြေဖြောက်ကြလဲဆိုလို့ရှိရင်အရင်စိတ်လိပ်တာပုံတာဒါတွေနဲ့ပေါ့နော်ဖြေဖြောက်ကြလဲဆိုတာဒါတွေကကျမတို့တတိထားရမယ်ဒီစေကျော်တက်ဒီနောက်လူကြီးဘဝကျမ်းမာရေးကိုထိခိုက်စေနိုင်တဲ့ဒီလိုပုံစံတွေပဲပေါ့နော်အဲ့တော့ဒီလိုကျမတို့တွေကအာဟာရတွေမျှမျှတတကျမတို့ပေါ့နော်စားသုံးမှုမရှိဘူးဒီလိုမျိုးfast food တွေ processed food တွေခဏမကြာခဏစားနေရတယ်အကျိုးဆက်တွေကျမတို့ဘာတွေဖြစ်လာနိုင်လဲပေါ့နော်ဒီနေထိုင်မှုပုံစံတွေကြောင့်ပေါ့နော်ကျမတို့ဒီစေကျော်တက်ရွယ်ဘဝမှာဆိုလို့ရှိရင်ကျမတို့တွေကအာရုံစူးစိုက်မှုတွေနေလာမယ်ပြင်ပန်းနှမ်းနဲ့လွယ်မယ်ဒါကြောင့်မလို့ကျမတို့ဒီကျောင်းစာသင်ခန်းစာတွေရလိုက်ဒီချဆင်းလာမျိုးတွေပြီးရင်နောက်တစ်ခုကကျတော့အစားကျမတို့စားတာကကျမရဲ့ညွှန်တဲ့အစားအစာတွေစားကျမတို့ညွှန်တဲ့အစားအစာတွေစားတာများတဲ့အခါမှာဆိုလို့ရှိရင်ပိုးအားနေပြီးတော့ယောဂကုသနိုင်ခြင်းပိုပြီးမြင့်မားတာဒါတွေဆိုတော့ဖြစ်လာဒါကတော့ဂျီရိုတက်ရောက်မှုတွေပေါ့နော်ဒါဆိုရင်ရေရှည်တက်ရောက်မှုတွေကရောဘာတွေဖြစ်လာနိုင်လဲဘာလို့ရေရှည်တက်ရောက်မှုတွေမှာဆိုလို့ရှိရင်ကျွန်တော်စောစောကပြောခဲ့တယ်လို့ပါပဲဒီလူကြီးဘဝရလာတဲ့အခါမှာဆိုရင်ဒီအဝလုံလာတဲ့အကြောင်းကိုကျွန်တော်တို့တွေကစီးချိုယောဂဒါတွေဖြစ်နိုင်ခြင်းထားပါတယ်လို့ရှိရင်ခွင့်တိုးတဲ့အရွယ်မှာရတဲ့အာဟာရမရတဲ့အတွက်ဆိုရင်ကျမတို့တွေကဒီအရက်ပူတာတွေဒီခွင့်တိုးတဲ့မှာခွင့်တိုးတာတွေဒါမျိုးတွေကျမတို့ဖြစ်လာနိုင်တယ်ဒီအမျိုးသမီးတွေအနေနဲ့ဆိုလို့ရှိရင်စေကျော်တက်အမျိုးသမီးတွေအနေနဲ့ဆိုလို့ရှိရင်ကျမတို့ဒီကိုယ်ဝန်ဆောင်တွေကလေးမျိုးဖွားချိန်ပေါ့နော်ကိုယ်အနောက်ပြုတဲ့အခါမှာဆိုလို့ရှိရင်နောက်ဆက်တွဲပြဿနာတွေကလေးမျိုးဖွားရခက်တာတခြားဒီမိဖွားတာနဲ့ပတ်သက်တဲ့ပြဿနာဖြစ်လာနိုင်ခြေတွေကလည်းဆိုပြီးတော့ဒီကျမကြီးဆက်လက်တွေကပြထားပါမယ်အဲ့တော့ကျမတို့စေကျော်တက်တွေအာဟာရအချိန်မျိုးပေါ့နော်ကျမတို့ဒီဘယ်လိုမျိုးများဆန်းစစ်လို့ရလဲဆိုတဲ့ဟာကိုဒီကပေါ့နော်ဒီတက်ရောက်ကြတဲ့ဒီကျမတစ်ချက်လောက်လေးပြောပြပေးချင်တယ်အဲ့တော့ကျမတို့တွေကဒီစေကျော်တက်တွေအာဟာရအနေနဲ့ဆိုလို့ရှိရင်ပိုလေးစိမ်တိုင်းတာပြီးတော့ကျမတို့တွေကဒီမှာဆိုရင်ဒါကWHOကနေပြီးတော့သတ်မှတ်ထားတယ်ပေါ့နော်တက်ရွယ်လိုက်ကျမတို့တွေကရှိတဲ့ကိုလေးချိန်ဆိုတဲ့ဟာမှာကျမတို့တွေဒီကိုရဲ့ဒီပေါ့နော်စေကျော်တက်တွေဆိုရင်စေကျော်တက်တွေအတိုင်းမိဘတွေဆိုရင်မိဘတွေခါပေါ့ကျမတို့ဒီမှာတစ်ချက်လောက်ကြည့်လို့ပေါ့နော်စမ်းစစ်လို့ရပါတယ်ဒီအစိမ်းအောင်ပြထားတာလေးကတော့ကျမတို့ဒီကဒါကဒီအသက်အရွယ်မှာကျမတို့အရှိမရှိလိုက်တဲ့
ကျမတို့တွေကကိုလေးချိန်ကိုပြောတာဖြစ်ပြီးတော့ဒီဘက်မှာ -1 +1 ဆိုတာကတော့ကျမတို့တွေကရှိတဲ့နာတဲ့ပိုတယ်ရှိတဲ့နာတဲ့နေအဲ့ဒီမှာကျမတို့ကအနီရောင်ဆင့်ပေါ့နော် -2 ဆိုလို့ရှိရင်တော့ဒါကတော့ကျမတို့တွေကဒီလိုအပ်တဲ့ကျန်းမာရေးစစ်ဆေးမှုတွေယူရမယ်ယူတဲ့နေဆိုတဲ့ဟာမျိုးကိုအကြံဉာဏ်ပေးချင်ပါတယ်နောက်တစ်ခုကတော့အရင်မြင့်တိုင်းလာတဲ့အခါမှာဆိုရင်ဒီလိုပါပဲ9နှစ်ကနေ19နှစ်အတွင်းမှာ WHO ကနေပြီးတော့ကျမတို့တွေကစံတမတ်ချက်လေးတွေနဲ့ဆရာတို့ဒီပေါ့နော်ကျမတို့ကြည့်ရှုလို့ရပါတယ်ဒါကတော့ BMI လို့ခေါ်ရဲကျမတို့ဒီပေါ့နော်ဒီ weight နဲ့ kg နဲ့ကိုကျမတို့အသက်အရွယ်နဲ့ပြန်ပြီးတော့တိုင်းတာတယ်နော်ဒါလေးကလည်းဟိုကြိုက်တဲ့နည်းလမ်းနဲ့ဟိုအစီအစဉ်လေးပုံလို့ရပါတယ်အကယ်၍ဒီပေါ့ဇာတ်တွေကိုကြည့်ရတာရှုပ်တယ်ဆိုလို့ရှိရင်ကျမတို့ပေါ့နော်ဟိုမျက်စိကိုရှင်းခြင်းနဲ့တခြားသုံးခြင်းနဲ့ဆိုလို့ရှိရင် graph လေးနဲ့ကြည့်လို့ရပါတယ်အဲ့တော့ကျမတို့ဒီဟာလေးတွေကကျမတို့ webinar technical note ပေါ့နော်ဒီတက်ရောက်တဲ့သူအားလုံးကိုပြန်လည်ဖြန့်ဝေတဲ့အခါမှာဒါလေးတွေ WHO website ရဲ့ link လေးတွေကိုကျမတို့ထည့်ပြီးတော့မျှဝေပေးသွားပါမယ်ဒါကြောင့်မို့လို့ကျမတို့ပေါ့နော်ဒီစေချုံသက်အာဟာရနဲ့နေထိုင်မှုပုံစံကောင်းမွန်စေဖို့ဆိုလို့ရှိရင်ကျမတို့ဘယ်လိုအချက်တွေလိုက်နာဖို့ဘယ်လိုအချက်တွေကျင့်သုံးသင့်လဲနော်ဒါဆိုလို့ရှိရင်ကျမအရင်ဆုံးစကြင်တာကတော့ဒီအစားအသောက်အုပ်စုတွေပေါ့နော်ကျမတို့ဒီစေချုံသက်အာဟာရနဲ့ပတ်သက်ပြီးတော့အစားအသောက်အုပ်စုတွေမှာဆိုလို့ရှိရင်နေ့စဉ်ပေါ့နော်ဘာရဲ့အစားအသောက်တွေကျမတို့ပါဝင်အောင်စားတဲ့ဒီတဲ့ကျွေးသွားတယ်ကျမတို့စံကြုံပြောင်းအောင်လုပ်ပေးဒီဒီတဲ့တယ်တော့အသားနဲ့ကျွေးသွားတယ်အသားငါပဲယူနေလူတွေပစ္စည်းတွေတတိဝင်လာဟင်းဒီဟင်းရွက်ဒါတွေနဲ့အစိအစံပေါ့အစိအစံဆိုတာတော့ဥပမာကျမတို့စားမပါတဲ့ညီပဲလိုမျိုးဒေဇာစီတီကိုကြည့်ဖြစ်နေဒါတွေကိုနေ့စဉ်ပေါ့နော်ကိုစားနေတဲ့အစားတောက်တယ်မှာဟိုလက်ဆက်နဲ့ကျမတို့ဟိုပုံမျိုးတွေချက်ပြုတ်စားတောက်တယ်ဟိုတရေစာအနေနဲ့စားရဲဆိုလို့ရှိရင်တော့ဒါကကျန်းမာရေးလေးနည်းများတာပြီးတော့စားတောက်အုပ်စုစုံနေအောင်စားတဲ့အတွက်ကြောင့်ကျမတို့လိုအပ်တဲ့အာဟာရချက်တွေပေါ့နော်ကျမတို့ရရှိနိုင်ပါတယ်။ပြီးရင်နောက်တစ်ခုကကြတော့ကျမတို့ပေါ့နော်အဓိကတော့ဒီစေကျော်သက်မိန်လေးတွေမှာဆိုလို့ရှိရင်ကျမတို့တွေကဆရာစီဒီလက်ရှိမှာပြောထားရပေါ့နော်ကျမတို့ယာဒီပေါ်ယာဒီလာကြပြီယာဒီပေါ့နော်ယာဒီသွေးပေါ်ကြပြီဆိုတဲ့အခါမှာဆိုရင်ဒီစေကျော်သက်အမျိုးသမီးလေးတွေမှာဆိုကျမတို့ကပါလဲဆိုရင်တန်တဲ့ပေါ့နော်ဒီယာဒီသွေးဆုံးရှုံးမှုကြောင့်လို့ကျမတို့တွေကတန်တဲ့ပေါ့နော်ချုပ်တဲ့ပြီးတော့တွေ့ရနေရောတာဆိုတာဖြစ်တတ်တယ်ပေါ့အဲ့ဒါကိုယာတီသွေးဆုံးရှုံးမှုကလစဉ်ရှိနေတဲ့အခါမှာကျမတို့ကဒီအစားတောက်စားတဲ့တဲမှာတန်တက်မပါဘူးဆိုရင်တော့ကျမစောစောကပြောပေးတဲ့တွေ့ရနေရောဂါဆိုတာဖြစ်လာတယ်။ဒါကြောင့်မို့လို့တန်တက်ကျွယ်ဝတဲ့အစားအစာတွေဖြစ်တယ်ကျမတို့အသေးလို့အနီရောင်ရှိတဲ့အသားတွေဆိုဥပမာအမဲသားတို့စိတ်သားတို့ပေါ့နော်နောက်တစ်ခုကတော့ပဲရင်းမျိုးပေါ့နော်ဒါတွေကိုထည့်သွင်းစားမယ်ဆိုလို့ရှိရင်ပိုစားနေတဲ့ထဲမှာဆယ်သွင်းစားမယ်အထူးသဖြင့်ကျမတို့ဒီယာတီလာနေတဲ့ကာလမှာဒါလေးတွေကိုတတိထားပြီးတော့ကျမတို့စားပေးမယ်ဆိုလို့ရှိရင်เนาะဒီတန်တက်ချိုးတဲ့ကျမတို့ကောင်းတယ်နောက်တစ်ခုကတော့ကျမတို့ဒီတန်ရှင်းပေးခင်းတဲ့ရေညံ့တောက်ဖို့ကျမတို့1.5ကနေ2လီတာလောက်တောက်ပေးနိုင်တယ်ဆိုရင်တော့အကောင်းဆုံးပါပဲ။ကိုယ်လက်လှူရှာမှုအနေနဲ့ကတော့တတိယအနည်းဆုံး60လောက်လုပ်ပေးဖို့အချက်ပြထားပါလေ။ဒါကလည်းဆရာမနင်းစုဝေနောက်လာမယ်ဆရာမနင်းစုဝေရဲ့သင်ဆက်မှုအပိုင်းမှာဆိုလို့ရှိရင်ကျမတို့ဒီစိတ်ပြောမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့စေကျော်တက်တယောက်ကကျမတို့ကလုံလောက်စွာအိတ်ဆက်အနားနေဖို့ပါတညကိုကျမတို့8နာရီကနေ10နာရီလောက်အိပ်စက်ရမယ်တိတိကျကျနဲ့ကျမတို့ပြောရမယ်တက်ရွယ်ပိုင်းခြားနဲ့ပြောရမယ်ဆိုလို့ရှိရင်တော့ကျမတို့ဒီ10နှစ်ကနေ12နှစ်ဆိုရင်9နာရီကနေ12နာရီခြားလောက်ကိုကျမတို့အိပ်တင်ပြီးတော့ကျမတို့13နှစ်ကနေ16နှစ်ဆိုရင်8နာရီကနေ10နာရီခြားလောက်လုံလောက်စွာအိပ်စက်ဖို့ကျမတို့လုပ်ပါတယ်ဒါကတော့ကျမတို့လိုက်နာတဲ့အချက်လေးတွေနော်ဒါဆိုလို့ရှိရင်နောက်ထပ်ကတော့ဘာတွေချောင်ချင်ဖို့ကျမတို့လုပ်နေတယ်ဘာတွေကိုရှော့ချပြီးစားသုံးဖို့လုပ်နေတယ်နော်တရားစားပါဝင်များတဲ့ကျမတို့စီကျွယ်ဝတဲ့အစားအစာတွေပြီးတော့အကန့်အသတ်နဲ့ short ချပြီးတော့ကျမတို့စားသုံးမှုလုပ်ပါတယ်။ပြီးရင်အသင့်ထုတ်ပိုးထားတဲ့မုန့်တွေတရေစာတွေပြုပြင်ထားတဲ့အစားအစာတွေနဲ့အသင့်အစားအစာတွေစားသုံးခြင်းကိုကျမတို့ short ချဖို့လုပ်မယ်။အပြင်စားတွေစားသုံးတာကိုတနိုင်ကုန်နိုင်နည်းအောင်ပြီးယူဆိုင်ထားမှုလေးကိုကျင့်သုံးပေးပို့ပြီးကောင်းပါတယ်။ပြီးရင်အရက်ဆေးလေးကွန်စားတာမွေးဆေးဝါးသုံးခဲ့တာတွေကိုရှောင်ကျဉ်ဖို့ကျမတို့လုပ်ပါတယ်ဒီဝါဒနာပေါ့နော်ဒီကိုရီမှာစိတ်တင်မှန်းတာတွေစိတ်ညစ်တာတွေဖြစ်လာတယ်ဆိုရှင်ဒီဝါဒနာပါရတစ်ခုခုမှာအချိန်သုံးလိုက်တာဒီတငယ်ချင်းတွေနဲ့အတူပြင်ပြီးတော့ပန်းဖြေတာဒါမျိုးလေးတွေကနေတစ်စိတ်ကြီးစိတ်ချမ်းသာရေးကိုတူတက်ကောင်းရပါတယ်ဒါဆိုလို့ရှိရင်ကျမတို့ပေါ့နော်ဒါကတော့စေချိုတက်ဟိုအကျော်ကိုကျမတို့တွေကဘယ်လိုပံ့ပိုးပြီးလို့ရလဲစေချိုတက်ကြီးရဲ့ဒီကျမ်းမာရေးကြောင့်ဒီမိသားစုဝင်တွေရဲ့ကဏ္ဍအနေနဲ့ဆိုလို့ရှိရင်ကျမတို့ဒီ
အိမ်မှာပေါ့နော်ကျမ်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေကိုစားသုံးဖို့အားပေးတာမျိုးအာဟာရတန်ဖိုးမမျှထားတဲ့အသင်္စားအစားအစာတွေနဲ့တခြားတဲ့ဒီလုံခြုံရေးပါဝင်တဲ့အခြေအနေတွေကိုကန့်သတ်နဲ့စားသုံးစေတာမျိုးဒါမျိုးလေးတွေအိမ်မှာမိသားစုတွေနဲ့နေပြီးတော့မှကျမတို့တွေကတိုက်တွန်းအားပေးတာမျိုးကျင့်သုံးပေးတယ်ဆိုလို့ရှိရင်သူတို့ကပို့ပြီးတော့ဒီစာသင်ကျောင်းတွေကျမတို့အကြောင်းတွေမှာဆိုလို့ရှိရင်တော့ကျမကြီးပညာပေးတာမျိုးဒီအကြောင်းနဲ့အာဟာရကျွေးမွေးခြင်းတွေကနေတစ်ဆင့်ပေါ့အသိပညာပေးပြီးတော့အာဟာရမြတ်တာဆိုစားသုံးဖို့ကျမတို့မြင့်တယ်ပါတယ်။ကျောင်းတင်ယူနည်းလမ်းတွေမှာလည်းအာဟာရနဲ့ဒီတိုင်းပုံစံဆိုင်ရာတွေထည့်သွင်းပေးလို့ရပါတယ်။စေချုံသက်တွေကိုနောက်ထပ်ကြတော့ပေါ့နော်ကိုလက်လှုပ်ရှားမှုတွေကျန်းမာရေးကောင်းတဲ့ကလေးစင်တွေမှာပါဝင်စေခြင်းအဖြစ်လည်းသူတို့ရဲ့ကိုလက်လှုပ်ရှားမှုပိုင်းပေါ့နော်ဒီဒီတိုင်းပုံစံတွေမှာကျမတို့ကဘယ်လိုကောင်းမအောင်မြင့်တင်ပေးရပါတယ်။ကျမ်းမာရေးအနေနဲ့ဆိုရင်ပုံမှန်ကျမ်းမာရေးစစ်ဆေးမှုလုပ်တာမျိုးတွေဒီလိုအပ်လို့ရှိရင်ကျမတို့လည်းတွေ့ရလေးရောစစ်ဆေးတာမျိုးဒါမျိုးတွေကိုကျမတို့လုပ်လို့နော်ကျေးရွာလူမှုခိုင်ခံအနေနဲ့ဆိုရင်ကျမ်းမာရေးတည်ပညာပေးအစီအစဉ်တွေများပူးပေါင်းဆောင်ရွက်တာမျိုးကိုလက်လှုပ်ရှားမှုအတွက်ပေးခင်းတဲ့နေရာတွေဖန်တီးပေးတာမျိုးပေါ့ဒီလိုမျိုးကျမတို့တွေကမိသားစုစတဲ့ပညာရေးကျမတို့ပေါ့ကျမ်းမာရေးဒီကျေးရွာလူမှုတွေပေါင်းပါဝင်ဆောင်ရွက်နေဆိုလို့ရှိရင်ကျမတို့တွေကဒီစေရှင်တက်ရဲ့ကျမ်းမာရေးကိုပုံပြီးတော့တောင်းပန်နိုင်ပြီးအချိန်ကြီးချင်ပါတယ်ဒါတော့ကျမရဲ့မဆုံးဆိုင်လေးပေါ့နော်ပြီးတော့အဓိကကျမဒီဆွေးနွေးမှုတင်ဆက်မှုအပိုင်းအဓိကအမှတ်သားစီတင်တဲ့အချက်လေးတွေကတော့ကျမတို့တွေကဒီစေတော်တက်အရင်ဆိုတာကျမတို့ဒီလူကြီးဘဝချမ်းသာရေးအတွက်လေ့ကျင့်အောင်ထောက်မှုပဲကျမတို့တွေကချမ်းသာရေးအတွက်အခြေခံအုံးမြင့်ဆောင်အတွက်အရေးကြီးဆုံးအခြေခံမှာတစ်ခုဖြစ်တယ်နော်ဒီစေတော်တက်တွေမှာဆိုရင်ကျမတို့ဒီချမ်းသာရေးရဲ့ပြဿနာအာဟာရချို့တဲ့လောကဲမှုဆိုတဲ့စိန်ခေါ်မှုရဲ့ဆိုဒီကြုံတွေ့နေရတယ်ရေးဆိုင်နေရတယ်နော်ဒီဟာတွေကိုကျမတို့တွေကပေါ့နော်ကာဝေးတားဆီးနိုင်မှုဆိုရှင်တော့ကျမတို့တွေအစာကျန်းမာရေးစားသောက်မှုပုံစံတွေတင်းကျပ်တဲ့ကိုယ်လက်လှုပ်ရှားမှုတွေဒီပံ့ပိုးပေးနိုင်တဲ့ပတ်ဝန်းကျင်တွေကဒီစေချိုတက်တွေကျန်းမာရေးအတွက်စေချိုတက်တွေအတွက်မရှိမဖြစ်ကိုလိုအပ်တဲ့အရာပါ။ဒါကြောင့်မို့လို့မိသားစုတွေစာပေကြောင်းတွေကျန်းမာရေးဝန်ဆောင်မှုတွေနဲ့ရရလူတွေကဒီစေချိုတက်ကျန်းမာရေးအတွက်အဓိကပူးပေါင်းလုပ်ဆောင်မှုအတွက်တိုက်တွန်းချင်ပါတယ်။ဟုတ်အဲ့ဒါဆိုလို့ရှိရင်တော့ဒါကတော့ကျမရဲ့ session လေးရဲ့အဆုံးပါပဲအားလုံးကိုကျေးဇူးတင်ပါတယ် eat healthy နဲ့ be happy ပါနော်ဟုတ်ကျေးဇူးပါဆရာမအခုလိုလေဒီစေကြောတဲ့အာဟာရနဲ့ပတ်သက်ပြီးတော့စေကြောတဲ့အာဟာရသူရဲ့ကြီးပွားထိပါဘယ်လောက်ထိအကျိုးသက်ရောက်မှုတွေရှိတယ်ပြီးတော့ဘာတွေလုပ်တင်လဲပေါ့နော်အာဟာရကြီးပွားအောင်သူ့ညောင်ဘာတွေလုပ်တင်လဲသူ့ဒီတိုင်းဖြစ်မှာလဲဆိုတာပြည့်စုံလို့ဆွေးနွေးပေးထားတဲ့ဆောင်းအများကြီးကျေးဇူးတင်ပါတယ်အဲ့ဒါဆိုရင်ကျမတို့presentation တတိယတစ်ခုပေါ့နော်နောက်ဆုံး presentation ဖြစ်တဲ့ဒီစေကြောသက်အရွယ်ကိုလက်လှုပ်ရှားမှုနဲ့ကျန်းမာရေးအကြောင်းကိုဆွေးနွေးပေးမယ့်ဆရာမကိုဖိတ်ခေါ်ခြင်းပါတယ်ဆရာမနာမည်ကဒေါက်တာမြင့်စုဝေလို့ခေါ်ပါတယ်ဆရာမဒေါက်တာစတီယာလို့လည်းကျွန်တော်တို့ခေါ်ပါတယ်ဆရာမကတော့ WHO မြန်မာရဲ့ဥစ္စာနိုင်သောရောဂါများဌာန Non-Communicable Disease NCD ပေါ့နော်အဲ့ NCD ဌာနကနေ risk factor လို့ခေါ်တဲ့ဥစ္စာနိုင်သောရောဂါများနဲ့ဆက်နွယ်နေပြီးအနေရှိသောကြည့်ပြပေါ့အဲ့ဌာနကတာဝန်ယူဆောင်ရွက်နေတဲ့ National Professional Officer တယောက်ပဲဖြစ်ပါတယ်အဲ့ဒါဆိုဆရာမဆိုဖီယာရေးဆရာမရှင်ကျမဝင်နေရပါတယ်နော်ကျေးဇူးပါဆိုလို့ရှိရင်ကျမရဲ့ presentation ကိုစတင်ကျွန်တော် screen share လုပ်ပါနော်။အဲ့အားလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့ဒီမကူးစနိုင်သောယောဂများပေါ့နော်။တိုင်းရဒီဌာနက WHO ကဒေါက်တာနှင်းစုပါ။ဒီနေ့ကတော့ဒီကျွန်မကဒီစေချောသက်တွေနဲ့ပေါ့နော်။သူတို့ရဲ့ဒီကိုလက်လှုပ်ရှားမှုအကြောင်းကိုဆွေးနွေးသွားမှာ။အဲ့တော့ကျွန်မတို့ကပေါ့နော်ကိုလက်လှုပ်ရှားမှုဆိုတာဘာလဲပေါ့။ကိုလက်လှုပ်ရှားမှုတော့လူတွေပြောနေကြတယ်။ကိုလက်လှုပ်ရှားမှုဆိုတာပေါ့နေတိုင်းကိုလေ့ကျင့်ဉာဏ်လုံးမှာပဲတကယ်ကိုလက်လှုပ်ရှားမှုရှိတာဒါစဉ်းစားကြတစ်ခုပေါ့နော်ဘာလို့ကျွန်တော်တို့ကိုယ်တိုင်ဒီတူပါမှာလေ့ကျင့်ဉာဏ်ကိုအနည်းမလို့ဖြစ်ကြဘူးနော်အဲ့တော့ဒီကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့ expo ရပေါ့ကိုလက်လှုပ်ရှားမှုဆိုတာကြတော့ဒီလေ့ကျင့်ဉာဏ်ပြုလုပ်တာတစ်ခုလည်းမဟုတ်ဘဲနဲ့ခန္ဓာကိုယ်ရဲ့ကြွက်သားတွေနောက်တော့ကြတာဒီစွမ်းအင်ပေါ့နော်အသုံးပြုရတဲ့ဘယ်လှုပ်ရှားမှုကိုဆိုကိုလက်လှုပ်ရှားမှုကိုခေါ်တယ်ပေါ့ဥပမာအနေနဲ့ပြောရရင်ကြတော့ဒီကိုလက်လှုပ်ရှားကစားတာတွေပြင်မာမှဈေးဝယ်ထွက်တာတွေလမ်းလျှောက်တာတွေစပိန်စီးတာတွေနောက်တော့ကျတော့ကိုယ်ခန့်ကိုတန်ရှင်းရေးလုပ်တာမျိုးတကယ်စီးလဲတာမျိုးပေါ့နော်မိဘကိုကူညီတာမျိုးဒါတွေကလည်းနေ့စဉ်လှုပ်ရှားမှုတွေထဲမှာပါတယ်ကိုလည်းလှုပ်ရှားမှုမျိုးဖြစ်တယ်အဲ့တော့နောက်တစ်ခုကကျတော့ကျမတို့ကဒီလုံလောက်တဲ့ကိုလည်းလှုပ်ရှားမှုရှိဖို့အတွက်ဘာကြောင့်အရေးကြီးရလဲပေါ့အဲ့တော့ကျမတို့ကြည့်လိုက်ရအောင်ပေါ့နော်ဒီနှလုံးရောဂါဖြစ်ပွားတဲ့လူတွေရဲ့6%နောက်တော့ကျတော့စီးချိုပေါ့နော်အမျိုးသားနဲ့စီးချိုဖြစ်ပွားတဲ့လူတွေရဲ့9%နော်
နောက်တော့ရင်သားကင်ဆာဥမာရေးကင်ဆာဖြစ်ပွားတဲ့လူတွေ10%နဲ့အရွယ်မတိုင်ခင်သေဆုံးတာရဲ့9.2%နေရကြတော့ကိုယ်လက်လှုပ်ရှားမှုမလုံလောက်တာနဲ့ဆက်ဆက်နေတယ်နော်ဒါထောက်ထားတွေကတွေ့ရှိရတယ်ပေါ့ဒါကြောင့်မလို့ကျမတို့ကလုံလောက်တဲ့ကိုယ်လက်လှုပ်ရှားမှုရှိဖို့ဟာအရေးကြီးပါတယ်နောက်တစ်ခုကကျတော့ကျမတို့ကဒီနေ့ကစေကျော်သက်တွေအကြောင်းအဓိကပြောကြတာပေါ့နော်အဲ့တော့စေကျော်သက်တွေကတကယ်ပဲလုံလောက်တဲ့ကိုယ်လက်လှုပ်ရှားမှုရှိကြတာပေါ့ကျမတို့ကြည့်လိုက်ရအောင်ပေါ့နော်ဆိုတော့ဒါကျမတို့ဒီနောက်ဆုံးအထောက်အထားတွေရပေါ့နော်ဒီကဘာတဝမ်းမှာရှိတဲ့စေကျော်သက်တွေမှာ81%ကလုံလောက်တဲ့ကိုယ်လက်လှုပ်ရှားမှုရှိကြဘူးတဲ့အဲ့တော့10ယောက်မှာဆိုလို့ရှိရင်10ယောက်လောက်ကလုံလောက်တဲ့ကိုယ်လက်လှုပ်ရှားမှုရှိကြအောင်ဆိုတဲ့သဘောပေါ့နော်အဲ့ဒီမှာငါထပ်ကြည့်လိုက်မယ်ဆိုရင် main ကလေးနဲ့ယောက်ျားလေးမှာဆိုရင် main ကလေးတွေကမိန်းကလေးဥယျာဉ်ပေါ့နော်ကိုယ်လက်လှုပ်ရှားမှုမလုံလောက်တဲ့မိန်းကလေးဥယျာဉ်ယောက်ျားလေးတွေပုံများတယ်တွေ့ရတယ်ပေါ့အဲ့တော့ကျမတို့မြန်မာရောဘယ်လိုနေလဲပေါ့နော်ကိုယ်နိုင်ငံအခြေအနေအကြောင်းကြည့်လိုက်ရအောင်ပေါ့ဒါကတော့လေ data ကတော့ခေါ်မယ်အချက်လက်တွေကတော့နောက်ဆုံးအချက်လက်တွေတော့မဟုတ်ဘူးပေါ့နော်ကျမတို့ဒီ2016ရဲ့ data ကိုယူပြီးတော့2022မှာပြင်ပြီးတော့ထုတ်ထားတဲ့ဒီ WHO ရဲ့အချက်လက်တွေရပေါ့မြန်မာနိုင်ငံမှာဒီ89%သောစေကျော်သက်တွေကလုံလောက်တဲ့ကိုယ်လက်လှုပ်ရှားမှုမရှိကြဘူးလို့တွေ့ရတယ်ပေါ့နော်အဲ့တော့စဉ်းစားကြည့်လိုက်လို့ဆို10ယောက်မှာ9ယောက်လောက်ကလုံလောက်တဲ့ကိုယ်လက်လှုပ်ရှားမှုမရှိဘူးပေါ့အဲ့တော့ကျမတို့ကြားမှာပြန်ပြီးတော့ကြည့်လိုက်တယ်ဆိုလို့ရှိရင်မိန်းကလေးတွေကယောက်ျားလေးတွေထက်ပို့ပြီးတော့ကိုယ်လက်လှုပ်ရှားမှုမလုံလောက်တဲ့ဦးကြီးပုံများနေတာတွေ့ရတယ်အဲ့တော့ကျမတို့ကြည့်ရအောင်ပေါ့နော်ဆက်ပြီးတော့ဟုတ်ပြီကိုယ်လက်လှုပ်ရှားမှုမလုံလောက်ကြအောင်ဒါဆိုကိုယ်လက်လှုပ်ရှားမှုမလုံလောက်ရင်ဘယ်လိုကျန်းမာရေးဆိုးကျိုးတွေဖြစ်လို့ပေါ့ကိုယ်လက်လှုပ်ရှားမှုမလုံလောက်တာလေစိတ်ပိုင်းဆိုင်ရာမှာရောခန္ဓာကိုယ်ဖွံ့ဖြိုးမှုဆိုင်ရာရုပ်ပိုင်းဆိုင်ရာမှာရောသူကဆိုးကျိုးတွေဖြစ်နိုင်တယ်ပေါ့အဲ့တော့ကျမတို့ရေတူဆိုးကျိုးလေးတွေကြည့်လိုက်ရအောင်အဲ့တော့စိတ်ပိုင်းဆိုင်ရာရေတူဆိုးကျိုးတွေပြင်လဲဆိုလို့ရှိရင်သူကလေစိတ်ပီစီမှုများတာမျိုးပေါ့ကိုယ်လက်လှုပ်ရှားမှုမရှိဘူးသူကထုံထိုင်းပြီးတော့ဖိုင်းနေတာပေါ့နော်အဲ့ချိန်မှာစိတ်ပီစီမှုများတာလေစိုးရင်ပုံမှုများတာဒါမျိုးတွေဖြစ်တတ်တယ်ပြီးတော့အာရုံစိုက်လို့မရတာနော်နောက်တော့ရုပ်ပိုင်းဆိုင်ရာရေတူဆိုးကျိုးတွေပြင်လဲဆိုလို့ရှိရင်ကြတော့ကျမတို့လေအမောမခံနိုင်တာလွယ်ကူပြင်မှန်းတာပေါ့ဥပမာကိုယ်လက်လှုပ်ရှားမှုရှိရတဲ့လူနဲ့မရှိရတဲ့လူနဲ့အတူတူလဲရှောက်ဆိုလို့ရှိရင်ကိုယ်လက်လှုပ်ရှားမှုမရှိတဲ့လူကနည်းနည်းလောက်ရှောက်ပြီးမောနေတာမျိုးပေါ့နော်အဲ့လိုမျိုးကိုယ်လက်လှုပ်ရှားနိုင်ဆိုရင်ကြာစင်းလာတာနောက်တော့ကြတော့တဖြည်းဖြည်းကိုယ်လက်လှုပ်ရှားမှုနေရတယ်အများကိုယ်လေးတွေတိုးလာနိုင်တဲ့အခြေအနေရှိတာမျိုးပေါ့နောက်တစ်ခုကကြသွေးထဲမှာဒီတကြားတက်မြင့်တက်နိုင်တာပေါ့နော်ဒီချိန်မှာတော့ဒါစီချိုယောဂါလို့တော့မပြောသေးဘူးပေါ့ရေတိုအချိန်မှာကြတော့သွေးထဲတကြားတက်မြင့်တက်နိုင်တဲ့အခြေအနေမျိုးကြီးဖြစ်တတ်တယ်အဲ့တော့ကျမတို့ရေရှည်မှာရောဘယ်လိုဆိုးကျိုးတွေဆက်ကြည့်လိုက်ကြမယ်နော်အဲ့တော့ရေရှည်မှာဆိုရင်ဒီစိတ်ပိုင်းဆိုင်ရာနေဆိုလို့ရှိရင် depression လို့ခေါ်တဲ့စိတ်ကြယောဂါဖြစ်နိုင်ခြေကကိုယ်လက်လှုပ်ရှားမှုမရှိတဲ့လူများရှိတဲ့လူတွေပုံများတာတွေ့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီเจ้าမှာဒီ school performance ကြာဆင်းလာတာမျိုးတွေရောက်တော့ကိုယုံကြည်မှုအားနည်းလာတာမျိုးတွေဖြစ်နိုင်တယ်နော်နောက်တစ်ခုကကျတော့ရုပ်ပိုင်းဆိုင်ရာရေရှည်ဆိုးကျိုးတွေနေနဲ့ဘာတွေရှိလဲဆိုရင်ကျတော့ဒီစေကျော်သက်တွေကကျတော့ခုနကရှိမှဆီယမဆိုပဲပြောသွားတယ်နော်ဒါကိုခန္ဓာဖွံ့ဖြိုးတဲ့အရွယ်ပေါ့အဲ့တော့ကိုယ်လက်လှုပ်ရှားမှုနေတဲ့ခါမျိုးမှာတိတ်မတုံးတဲ့ခါကျအယိုးနဲ့ကြော်တာရဲ့ဖွံ့ဖြိုးမှုအားနည်းလာတာမျိုးရှိတယ်ကိုယ်ကာယကြက်ခံမှုအားနည်းလာတာနော်နောက်တစ်ခုကကျတော့ဒီကိုယ်ခံအားနည်းလာတာယောဂါတွေခံနိုင်ရည်နည်းလာတာမျိုးပေါ့ပြီးတော့အဝလုံနိုင်ခြင်းဒီပုံများလာတယ်အသက်ကြီးလာတဲ့အခါမှာလည်းဒီကိုယ်လက်လှုပ်ရှားမှုနေတဲ့အခါစေကျော်သက်ကလေးကဒီ sedentary behavior ပေါ့နော်လှုပ်ရှားမှုနေတဲ့အနေထိုင်ပြုမှုတွေနဲ့ကြီးလာတဲ့အခါကျတော့တက်ကြီးလာတဲ့အခါမှာလည်းဒီအပြုမှုတွေကဆက်ပြီးဆွဲသွားတာပေါ့အဲ့ဒီအပြုမှုတွေကြောင့်မလို့ပဲနောက်ပိုင်းမှာဒီမကူးစက်နိုင်တဲ့ယောဂါတွေဖြစ်တဲ့သွေးကြိုးတွေစီကြိုနှလုံးယောဂါတွေကင်ဆာယောဂါတွေဖြစ်နိုင်ခြင်းကပို့ပြီးတော့များလာတာကိုထောက်ထားရတွေ့တာပေါ့နော်အဲ့တော့ကျမတို့ကဟုတ်ပြီပေါ့နော်ဆိုးကျိုးတွေလည်းသိပြီးသွားပြီစေကျော်သက်တွေမှာလည်းကိုယ်လှုပ်ရှားမှုမလုံလောက်ဘူးဆိုတော့လည်းသိပြီးပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီစေကျော်သက်တွေကိုကိုယ်လှုပ်ရှားမှုနည်းစေတဲ့အဓိကအကြောင်းရင်းတွေကဘာတွေဖြစ်လို့ကြည့်လိုက်ရအောင်အဲ့တော့စေကျော်သက်တွေရောက်ချင်းစီနဲ့ဆိုင်တဲ့အကြောင်းရင်းတွေပေါ့နော်ဒါ individual နဲ့ဆိုင်တဲ့အကြောင်းရင်းတွေမှာဆိုရင်သူကဒီအထိုင်များတဲ့လူနေမှုပုံစံဆိုတော့ sedentary behavior ရှိတာပေါ့နော်ဘယ်လိုလဲဆိုတော့စေကျော်သက်တွေကအကြောင်းမှာစပွဲကုန်းမှာထိုင်ရတဲ့အချိန်များတယ်ညာပြီးတော့ပြန်လာတဲ့ခါနဲ့ကြာတော့သူတို့ရဲ့ဓာတ်ချိန်ကြီးကြောက်တဲ့ခါမှာအခုခေတ်မှာဆိုလို့ရှိရင်ကျတော့ကျမတို့က social media တွေ mobile game တွေ mobile တွေ TV ကြည့်တာဒီလိုမျိုးတွေကိုစေကျော်သက်တွေကပိုအားတာတဲ့ခါကျတော့လှုပ်ရှားမှုတွေနေသွားတယ်အဲ့ဒါတွေကြောင့်မလို့လေစေကျော်သက်တွေမှာဒီပိုလှုပ်ရှားမှုနေရတယ်ပေါ့နောက်တစ်ခုကကျတော့ပေါ့နော်ဒီကိုယ့်ရဲ့ appearance ပုံမှန်တူပြီးတော့စိတ်ပူတာပေါ့နော်ကျမတို့လည်းစေကျော်သက်အရွယ်ဖြတ်သန်းလာခဲ့ကြတယ်ပေါ့စေကျော်သက်တွေကကျတော့များသောအားဖြင့်ကဒီကိုယ့်ရဲ့ဘယ်လိုပေါ့လဲအလှပြတ်မှာပြီးရင်သူများတွေကကိုယ့်ရဲ့ appearance ပုံမှာဘယ်လိုမြင်လဲဆိုတာအဲ့ဒါကစိတ်ပဲအဲ့တော့လေ့ကျင့်ရလုပ်တဲ့အချိန်မျိုးမှာ
ဒါရေလိုရေရှင်မျိုးရှိတယ်ပေါ့နော်လေ့ကျင့်ခန်းလုပ်တဲ့အချိန်မှာချွေးထွက်တယ်စပင်ပုံပြက်တယ်မိတ်ကပ်ပြက်တယ်ဒါမျိုးတွေကိုစိတ်ပူတာမျိုးလည်းရှိတယ်ချို့ကြတော့လေလေ့ကျင့်ခန်းလုပ်လို့ရှိရင်ငါခန္ဓာကိုယ်ကဘလို့ပုံစံများပြောင်းသွားမယ်ဆိုရင်concern ဖြစ်တာပူပန်တာပေါ့နော်ဒါတွေကြောင့်မို့လဲကိုယ်လည်းလှုပ်ရှားမှုနည်းတယ်ပေါ့နောက်တစ်ခုကကြတော့ကျမတို့ကဒါအဝလွန်တာပေါ့နော်ကိုယ်လည်းလှုပ်ရှားမှုနည်းလို့အဝလွန်တယ်အဝလွန်လို့ကိုယ်လည်းလှုပ်ရှားမှုလို့ပို့ပြီးတော့အတားအဆီးဖြစ်နေတာကျမတို့ကစက်ကဲလိုမျိုးပေါ့ကျက်နဲ့ကျမနဲ့နေနေတယ်လိုမျိုးပေါ့ဒါမျိုးလေးပဲဖြစ်တယ်နောက်တစ်ခုကကျတော့ကျမတို့ကကိုယ်လည်းလှုပ်ရှားမှုပေါ့နော်လေ့ကျင့်ခန်းလုံးမှလို့ပဲသိထားတဲ့အတွက်ကြောင့်မလို့ကျမတို့ကကြောင်းတက်တယ်ပေါ့နော်ပြီးတော့ကိုလုံးဆရာရှိတာဒီလုပ်တယ်အဲ့ခါကျတော့လေ့ကျင့်ခန်းလုပ်ဖို့ဆိုပြီးတော့အချိန်မပေးနိုင်တဲ့ခါကျတော့အချိန်မလုံလောက်တာမျိုးဆိုပြီးတော့အဲ့ဒါတွေကြောင့်လည်းဖြစ်နေနောက်တစ်ခုကကျကိုယ်တိုင်ရတော့ပေါ့နော်စိတ်ဝင်စားမှုနေတာပေါ့ဒါလေးကြောင့်လို့ဖြစ်တာပေးရတယ်နောက်တစ်ခုကကျတော့ကျမတို့ကဒီတစ်ခုကကျွန်မရှိမှလည်းပြောခဲ့တယ်ပေါ့နော်မြန်မာအချိန်နဲ့ကမ္ဘာအချိန်တွေမှာ main ကလေးတွေကပို့ပြီးတော့ကိုယ်လည်းလှုပ်ရှားမှုမလုံလောက်တဲ့ပြီးပုံများနေတယ်ဆိုတာအဲ့ဒါတွေကဘာကြောင့်ဖြစ်လဲဆိုတော့ဒီအချက်လက်တွေများပေါ့နော်အထောက်ထားတွေများကြတော့main ကလေးတွေမှာဘာကြောင့်ပို့ပြီးတော့ကိုယ်လည်းလှုပ်ရှားမှုနေလဲဆိုတော့ဒီကြားမှာဆိုရင်ခွဲခြားတာပေါ့main ကလေးဆိုတာကျတော့စွမ်းအားနေတယ်အာသနာမလုပ်တဲ့ဒဏ်ရာရလို့ရဆိုတာမျိုး main ကလေးဆိုတာတမင်မိုးဝင်နေရတယ်ဆိုရင်လို့ယူဆနေတာမျိုးပေါ့နောက်တစ်ခုကကျွန်မရှေ့မှာလေပြောခဲ့တယ်မိန်းကလေးတွေကကိုယ်လည်းလှုပ်ရှားမှုလုပ်တယ်ဆိုလို့ရှိရင်စက်သားတွေထွက်လာပြီးတော့ပေါ့နော်ယောက်ျားဆိုင်လာတယ်ဆိုတာမျိုးဒီဒီလိုမျိုးအယူဆအမှားတွေပေါ့နောက်တစ်ခုကကျတော့ဒီစက်ကြောသက်တွေမိန်းကလေးတွေမှာလည်းကိုယ်လည်းလှုပ်ရှားမှုလုပ်နေတဲ့အချိန်နဲ့လုပ်သွားတဲ့အချိန်မှာချွေးထွက်တာအဲ့လိုမျိုးပေါ့စပင်မိတ်ကပ်ပုံပြတ်မှာလို့ငါပြတ်မှာလို့စိတ်ပူတာအကြောင်းလေကိုယ်လည်းလှုပ်ရှားမှုရေးတယ်ဆိုတာကိုတွေ့ရတယ်ပေါ့နောက်တစ်ခုကကျတော့ဒီလူမှုဆိုင်ရာအကြောင်းရင်းပေါ့အဓိကတော့ဒါမိသားစုနဲ့တကယ်ချင်းတွေနဲ့ဆိုင်တဲ့အကြောင်းတွေပေါ့နော်မိသားစုနဲ့တကယ်ချင်းတွေပတ်မှုအားနေတာကြောင့်မလို့လေကိုယ်လည်းလှုပ်ရှားမှုနေတဲ့အကြောင်းရင်းဖြစ်နိုင်တယ်ဥပမာပေါ့နော်သူကစက်ကြောတက်တွေကကျောင်းဆင်းလာတယ်ကျောင်းဆင်းလာပြီးလို့ရှိရင်တငယ်ချင်းတွေနဲ့သူတို့ဘောလုံးကယ်နေကြတယ်တခုခုအဲ့လိုမျိုးကိုယ်လည်းလှုပ်ရှားမှုအတွက်ကစားဖို့ရှိတယ်ဆိုလို့ရှိရင်မိဘတွေကကြတော့ထိကိုက်တယ်ရမှာဆိုတာနောက်တော့ပြင်ထွက်တဲ့ကောင်မှမလုံးချုံမှာဆိုတာဒါမှမဟုတ်လို့ရှိရင်ကျောင်းလေးစာတွေမပြီးပဲနဲ့အမှတ်တွေနဲ့မှာဆိုတာဒါမျိုးတွေကြောင့်မလို့တားမြစ်တဲ့ခါကြာလို့ရှိရင်ဒီလိုမျိုးကိုယ်လည်းလှုပ်ရှားမှုနေတဲ့အကြောင်းရင်းဖြစ်လာတယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ကလေစက်ကြောသက်တွေကပေါ့နော်တနေ့ကုန်သူတို့ကျောင်းစာတွေလုပ်ကြမယ်ပြန်လာတဲ့ခါကျလို့ရှိရင်သူတို့ရဲ့အားလက်ချိန်တွေမှာဆိုရှင်ဗီဒီယိုဂိမ်းတွေဆော့တာမိုဘိုင်းဂိမ်းတွေဆော့တာ TV ကြည့်တာဒါမှမဟုတ် social media ပေါ့နော်သုံးတာဒါတွေကိုအားသာတဲ့ခါကျတော့လှုပ်ရှားလုပ်ဖို့အားနေကြနော်နောက်တစ်ခုကကျတော့ကျမတို့ကဒီပတ်ဝန်းကျင်နဲ့သက်ဆိုင်တဲ့အကြောင်းရင်းပေါ့ရှေ့ရဆရာမကြီးပြောတဲ့ထဲမှာလည်းပါသွားတယ်ပေါ့နော်ကိုယ်လည်းလှုပ်ရှားမှုတွေဒီလုံလောက်တဲ့ပတ်ဝန်းကျင်တွေရှိတာပေါ့ဥပမာကျမတို့ကဖူဆယ်ကွင်းကစကြောတက်လေးတွေကဘောလုံးကယ်နေကြတယ်ဒါပေမဲ့ဖူဆယ်ကွင်းကအိမ်နဲ့ဝေးနေတယ်အိမ်နဲ့ဝေးနေတဲ့ခါကျတော့မိဘတွေကသွားတာစိတ်ပူတယ်ကားလက်ရှုပ်တာမလုံးကြုံမှာဒါတွေစိတ်ပူတာမျိုးဒါမှမဟုတ်လို့ရှိရင်ဒီဟိုပါပေါ့နော် public space ပေါ့ကျမတို့ပန်းချန်ဒီမှာလေဒီကိုယ်လည်းလှုပ်ရှားတဲ့ဒီလိုမျိုးပေါ့နော် facility လေးတွေလीနော်အဲ့ physical တွေလေးထားပေးရအဲ့ဒါမျိုးလေးတွေကမရှိတာဒါမှမဟုတ်အိမ်နဲ့ဝေးနေတာမျိုးပေါ့ဒါလေးအကြောင်းလည်းဖြစ်နိုင်တယ်နောက်တစ်ခုကကျတော့ကျမတို့ကလေကျောင်းသင်ခန်းစာတွေမှာပေါ့နော်ကာယချိန်ပေါ့ကာယချိန်နေတာမျိုးဒါမှမဟုတ်မရှိတာမျိုးပေါ့ဒါမျိုးတွေအကြောင်းလို့လေကိုယ်လည်းလှုပ်ရှားမှုနေတဲ့အကြောင်းလို့ဖြစ်နိုင်တယ်အဲ့တော့ကျမတို့ကစစ်ကြောတက်တွေမှာကိုယ်လည်းလှုပ်ရှားမှုပို့ပြီးတော့ဟိုပေါ့နော်ကောင်းလာအောင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တယောက်ချင်းစီရဲ့အခန်းကဏ္ဍတွေမှာဆိုရင်ကိုယ်လည်းလှုပ်ရှားမှုဆိုတာကြတော့လေ့ကျင့်ခန်းတစ်ခုလည်းမဟုတ်ဘူးလို့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲနေတိုင်းကိုလုပ်နေတဲ့နေ့တူပါအလုပ်တွေကိုယ်လည်းလှုပ်ရှားမှုပါအောင်လို့ထည့်သွင်းပြီးလုပ်တာမျိုးဥပမာပြောရလို့ရှိရင်ပေါ့နော်တိတ်မဝေးပဲနဲ့လုံခြုံနေဆိုလို့ရှိရင်အเจ้าကိုလမ်းလျှောက်သွားတာမျိုးဒီလိုမျိုးပေါ့ဒါမှမဟုတ်လို့ကျမတို့တင်ထွက်တဲ့အခါမှာ shopping center မှာပဲဖြစ်ဖြစ်ပေါ့အဲ့လိုသွားတဲ့အခါမှာဒီလိုမျိုးဓာတ်လေကားသုံးမဲ့အစားလေကားလေးကိုအသုံးပြုပြီးတော့သွားတာမျိုးလေအိမ်မှာလည်းပေါ့နော်ဒီတိုင်းမဟုတ်ရင်တော့မှကိုယ့်ရဲ့ရုံးပိတ်ရက်ဒီဆိုရင်ကျောင်းပိတ်ရက်ဒီမှာဒီလိုကိုယ့်ခန်းကိုတန်ရှင်းလုပ်တာမျိုးဖုံဆုပ်တာမျိုးဒါမျိုးလေးကိုကူညီနေဆိုရှင်ကိုယ်လည်းလှုပ်ရှားမှုဖြစ်တယ်ပေါ့နော်ဖြစ်နိုင်လို့ရှိရင်မိသားစုတွေတကယ်ချင်းတွေတူတူကိုယ်လည်းလှုပ်ရှားမှုဒီလိုတင်နေနောက်တစ်ခုကကျတော့ကိုအားပြီးတော့ပေါ့နော်ဒီထိုင်နေပြီးတော့ဖုန်းသုံးနေ TV ကြည့်တဲ့အချိန်နဲ့ကိုယ်လည်းလှုပ်ရှားမှုအချိန်ကိုနှက်တာအောင်လုပ်ပို့လိုလိုက်တယ်နောက်တစ်ခုကကျတော့ပေါ့နော်ကိုယ့်ရဲ့အားလက်ချိန်မှာကိုဘာကိုစိတ်ဝင်စားလဲပေါ့ကို enjoy ဖြစ်တဲ့ activity တွေဒီမှာ main ကလေးဆို YouTube ကြည့်ပြီးတော့ Zumba ကတာမျိုးဒါမှမဟုတ်ယောက်ျားလေးဆိုတော့ဘာလဲပေါ့တခြားစက်ကရိုက်တာလားအဲ့လိုမျိုး activity လေးတွေကိုရွေးချယ်ပြီးတော့ပြုလုပ်တယ်နောက်ထပ်အရေးကြီးတာတစ်ခုကဘာလဲဆိုတော့ကျမတို့ကလေပေါ့နော်ဒီကိုလည်းလှုပ်ရှားမှုလုပ်တယ်ဆိုလို့ရှိရင်ငါတော့ကိုလည်းလှုပ်ရှားမှုလုပ်တော့မယ်ဆိုပြီးတော့အားထုတ်တယ်လည်းလုပ်တယ်ဒါပေမဲ့
ဘယ်လိုပေါ့လဲလောက်တာများသွားတဲ့အချိန်မှာပထမနေ့မှာပန်းသွားပြီးတော့နောက်ရက်ဒီမှာဒီအပြုတ်မှုကိုဆက်ပြီးထိသိမ်းဖို့ခက်တယ်ပေါ့အဲ့တော့ကျွန်တော်တို့ကစမယ်ဆိုရင်ဒီနေ့ကိုမိနစ်နေလောက်ပဲ7 minute လောက်ပြီးကိုလည်းလှုပ်ရှားမှုတွေကိုစတင်မှာပြီးတော့ဖြည်းဖြည်းချင်းကိုလုံးနိုင်တာတိုးသွားရဆိုလို့ရှိရင်ဒါရေရှည်တည်တဲ့အပြုတ်မှုဖြစ်လာတယ်ပေါ့အဲ့တခုကကြာမိသားစုတွေတကယ်ချင်းတွေအခင်းကျန်တာပေါ့နော်ဒီမိဘတွေတကယ်ချင်းတွေမောင်နှမတွေအတူတူလမ်းလျှောက်တဲ့အပြုတ်မှုလေးတွေကိုပေါ့နော်ဒီအစီအစဉ်တစ်ခုအနေနဲ့ထည့်ပြီးလုပ်တာမျိုးတွေနောက်တော့မိဘတွေကဒီစကြောသက်တွေကိုပေါ့နော်ခုနကလိုမျိုးအားကစားတွေပါပါဝင်ခွင့်ပေးတာမျိုးပေါ့နော်လုပ်တဲ့နဲ့ပြီးတော့အိမ်မှာလည်း screen time ကိုကန့်သက်ပြီးတော့ပေါ့နော်ကိုယ်နဲ့လှုပ်ရှားမှုနဲ့ screen time တွေပြတ်တာအောင်လို့ပံ့ပိုးပေးတယ်စာသင်ကျောင်းတွေမှာဆိုလို့ရှိရင်လည်းပေါ့နော်ဒီကိုယ်နဲ့လှုပ်ရှားမှုကာယချိန်ကြီးထည့်သွင်းပေးတာမျိုးတွေနောက်တစ်ခုကစာသင်ချိန်တစ်ခုနဲ့တစ်ခုကြားထဲမှာပေါ့နော် active break ကြီးတွေအကျော်လျှော့တာလေးတွေလှုပ်ရှားမှုနဲ့လုပ်တာမျိုးလေးတွေကိုဆရာမတွေကထည့်ပြီးတော့လုပ်ပေးတယ်ပြီးတော့တကယ်လို့ပေါ့ကျောင်းမှာ sorry school garden ပေါ့နော်garden လုပ်တဲ့ခါမျိုးမှာဆိုလို့ရှိရင်သူတို့ကိုယ်လှုပ်ရှားမှုတစ်ခုနဲ့ပါဝင်ပြီးတော့လှုပ်ဆောင်နေတာမျိုးလုပ်တဲ့ပေါ့အဲ့တော့ဒါကကြတော့လေကျမတို့ဒီစေကျော်တက်တွေအတွက်ပေါ့နော်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့အကြံပြုချက်တွေပေါ့ကိုယ်လှုပ်ရှားမှုအတွက်အားလုံးလောက်အောင်ဆိုတော့အဲ့စေကျော်တက်တွေကတနေ့ကိုတဲ့အနည်းဆုံးပေါ့နော်မိနစ်60moderate to vigorous intensity physical activity ဆိုတာကြတော့ပေါ့နော်ဒီကျမတို့အလက်စားပြင်းထန်မှုကနေပြင်းထန်တဲ့ကိုယ်လှုပ်ရှားမှုကိုတဲ့တနေ့မှာမိနစ်60လုပ်တဲ့ပေါ့အဲ့ဒါတွေကလေဘာတွေလဲဆိုတာလေပြီးတော့ကြတော့အဲ့ moderate to vigorous intensity ကဘယ်လိုမျိုးလဲဆိုတာသိဖို့အတွက်ဆိုကြတော့ကျမတို့နောက်လာမဲ့ကျမတို့ဒီပေါ့နော်အမေးဖြေကဏ္ဍမှာဆက်ပြီးတော့အဲ့ဒါတွေကိုဆွေးနွေးပြီးသွားမှာပေါ့အဲ့လိုမျိုးလုပ်တဲ့အချိန်မှာတပတ်မှာပေါ့နော်3ရက်လောက်ကတော့ကိုခနာကိုတန်ဆွမ်းကြက်ခိုင်စီတဲ့ strength training ပေါ့နော်အဲ့ဒါလေးတွေထည့်ပြီးတော့လုပ်ပြီးတယ်လို့ထားတယ်နောက်တစ်ခုကကြတော့လေကျမတို့ကပေါ့နော်ဟုတ်ပြီပေါ့ဒါဆိုလို့ရှိရင်ဒီမတန်ဆွမ်းမှုကိုခံစားနေရတဲ့စေကျော်တက်တွေမှာဟောပေါ့ကိုလည်းလှုပ်ရှားမှုလုပ်တင်လားဆိုတဲ့အခါကျတော့ဒီမတန်ဆွမ်းမှုခံစားနေရတဲ့စေကျော်တက်တွေမှာလေကိုလည်းလှုပ်ရှားမှုလုပ်တယ်ဆိုရင်သူတို့ရဲ့ကျန်းမာရေးရောစိတ်ပိုင်းဆိုင်ရာရောအကျိုးရှိတယ်ဒါပေမဲ့တခုတော့တတိထားမှာသူတို့ရဲ့ကျန်းမာရေးအခြေအနေသူတို့လုံနိုင်တဲ့အတိုင်းအတာပမာဏကိုမူတည်ပြီးတော့လေကိုလည်းလှုပ်ရှားမှုကိုလုပ်တင်နေအဲ့တော့ဒီမတန်ဆွမ်းမှုခံစားနေရတဲ့စေကျော်တက်တွေကကြတော့ကိုဘယ်လိုကိုလည်းလှုပ်ရှားမှုလုပ်တင်လဲဘယ်လောက်တိုင်းတာပြီးလုပ်တင်လဲဆိုတာကိုသိဖို့အတွက်ကျွမ်းကျင်တဲ့ကျန်းမာရေးစောင့်ရှောက်မှုဒါတော့ကျွန်မရဲ့နောက်ဆုံး slide လေးပေါ့နော်ဒါဒီကနေပြီးတော့ပြန်သွားမယ်ဆိုလို့ရှိရင်အားလုံးပေါ့နော်ဒါလေးတွေတော့စိတ်ထဲမှာနည်းနည်းလေးတော့မှတ်ပြီးတော့ကြံနေစေချင်တယ်ပေါ့နော်တခုကကြတော့ကျွန်မတို့ကလေကိုလည်းလှုပ်ရှားမှုကိုတက်နိုင်တယ်လို့လုပ်တာပေါ့နော်လုံးဝမလုပ်တာထက်တော့ကိုကောင်းပါလေဆိုတဲ့အကြောင်းပေါ့ကျန်းမာရေးအတွက်ကောစိတ်ပိုင်းဆိုင်ရာအတွက်တော့နောက်တစ်ခုကကြတော့ဒီစက်ကြောတက်တရားပေါ့တကယ်လို့ခဏလိုမျိုးတနေ့ကိုမိနစ်60ကိုလည်းလှုပ်ရှားမှုလုပ်ရမယ်ဆိုတော့ WHO ရဲ့လက်ညွှန်ချက်အတိုင်းပြည့်မီအောင်လုပ်နိုင်မှုဆိုရင်တော့ကိုတက်နိုင်တယ်လားကိုလည်းလှုပ်ရှားမှုလုပ်တာဟာသူတို့ရဲ့ကျန်းမာရေးအတွက်စိတ်ကောရုပ်ကောအတွက်အကျိုးရှိတယ်နောက်တစ်ခုကအရှိမပြောခဲ့တယ်လို့မျိုးပေါ့နော်ကိုလည်းလှုပ်ရှားမှုကိုအနေငယ်ကနေကိုလုံးနိုင်တဲ့အနေထားကနေစပြီးတော့စလုပ်ပြီးတော့မှတဖြည်းဖြည်းချင်းအခြေရေးပြည့်စုံပြီးတိုးမြင့်သွားလုပ်တဲ့နဲ့မိဘတွေကျောင်းကဆရာမတွေကလည်းကိုလည်းလှုပ်ရှားမှုပို့ပြီးတော့စေကျော်သက်တွေမှာလုပ်နိုင်တာလုပ်ပန်လို့ပုံနေတာပြီးလုပ်တဲ့ဆိုတဲ့၃ချက်ပေါ့နော်ဒီလိုတော့ကျွန်မနောက်ဆုံးအနေနဲ့မှတ်မိစေချင်တယ်ပေါ့နော်ဟုတ်အဲ့ဒါကျွန်မရဲ့ presentation လေးကတော့presentation လေးကတော့ဒီလောက်ထိပါပဲเนาะဟုတ်ကဲ့ပါဟုတ်အဲ့ဒါဆရာမရှင်းကိုလေးပြန်ပြီးတော့ပတ်ပေးပါမယ်ကျေးဇူးပါဆရာမဆိုဖီယာဆရာမပြောရတဲ့ presentation ထဲမှာဆိုဒီစေကျော်သက်တွေကိုလည်းလှုပ်ရှားမှုမလုပ်ချင်တဲ့အကြောင်းရင်းတွေရောပြီးတော့ကိုလည်းလှုပ်ရှားမှုပုံမှန်လုပ်ဖို့အတွက်ဘာတွေလုပ်ပေးတင်တယ်တမိုးတင်တယ်ဆိုတာတွေကိုတကယ်ခဏလိုက်ပေါ့နော်တို့တယောက်ချင်းဒီပတ်မင်းချင်းပြီးပါဟိုဆရာသမားစသဖြင့်ခဏရှင်းတော့မှတော့နေဆွေးနွေးပြီးတော့တော်တော်လေးကိုပြေဆုံးပြီးရပါတယ်ပြီးတော့တနေ့ကိုမိနစ်60တစ်ပတ်3ရက်ပေါ့နော်ဒီ information ကိုလည်းဒီကိစ္စဖတ်ပြီးလိုက်ပါတယ်ကျေးဇူးတင်ပါတယ်ဆရာမကျေးဇူးပါဆရာမရှင်းအဲ့ဒါဆိုရင်လေဟိုနောက်ထပ်ခေါင်းစဉ်လေးတွေပေါ့နော်ဟိုနေဖြေကဏ္ဍကိုကျွန်မသွားချင်ပါတယ်ဆရာမတို့ဒီရှေ့ရဆရာနဲ့ဆရာမ3ယောက်ပေါ့နော်ဆွေးနွေးသွားတဲ့အကြောင်းအရာတွေပေါ်မူတည်ပြီးတော့ဟိုဆိုင်ကျော်တဲ့လူနဲ့အများစုသိချင်တဲ့ညီကုန်းတွေပေါ့နော်ပြန်လည်နည်းနည်းဖြေချမယ့်အစီအစဉ်လေးဖြစ်ပါတယ်ဒီအစီအစဉ်မှာလူငယ်တွေသိချင်လေးရှိကြတဲ့ညီကုန်းတွေကိုလူငယ်တွေကိုစားနည်းနည်းလေးဖို့ဆိုပြီးတော့မြန်မာလေးပြအင်စလီမျိုးနဲ့မောင်လေးကောင်ထက်ကိုဖိကြရပါတယ်ဒီစီစဉ်လေးဆက်လက်ဆောင်ရွက်ပေးဖို့ဆရာမ3ယောက်ပေါ့နော်ဆရာမဆိုတဲ့ဆရာမဆိုဖီယာတို့လည်းပြန်ပြီးဖိတ်ခေါ်ပါတယ်ရှင်ဆရာမတို့အားလုံးပဲလို့ပါ
ခုလိုလေဆယ်ကျော်သက်အရွယ်မှာကြုံရနိုင်တဲ့အန်ဒီတွေပေါ့နော်ပြီးတော့နောက်တဲ့အန်ဒီရဲ့အဲ့ဒီကိုကြောင်းပြီးလို့ဆိုပြီးသွားတဲ့အတွက်ဆရာတို့ဆရာမတို့အားလုံးကျေးဇူးတင်ပါတယ်တင်ပါတယ်တခုကလေဆရာဆိုတဲ့ presentation မှာဒီဆယ်ကျော်သက်အရွယ်ကိုယ်ဝန်ဆောင်ခြင်းဆိုတဲ့အကြောင်းအရာလေးပြောသွားတာမှတ်မိလိုက်ပါတယ်အသက် 16 နှစ်မတိုင်ခင်မှာကိုယ်ဝန်ဆောင်ခြင်း early pregnancy လို့ပြောသွားတယ်ပေါ့နော်ဒီမှာသိချင်တာကဒီ main ကလေးတစ်ယောက်ကအသက် 16 နှစ်ပြည့်ပြီဆိုတာလေတကယ်လည်းအိမ်တော်ကိုကိုယ်ဝန်ဆောင်ဖို့အဆင်သင့်ဖြစ်ပြီလားဆိုတာလေးသိချင်ပါတယ်ဆရာဒီမိကိုလေးတွေ့ဆွေးနွေးပြပါဦးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ညီမလေးဒီမိကွန်းလေးကတကယ်တော့မေးတဲ့မိကွန်းလေးပါပဲကျွန်တော်တို့လေရှေ့ဆုံးမှာပြသွားတဲ့ဗီဒီယိုကလစ်တဲမှာပြသွားတဲ့အတိုင်းပေါ့နော်ဆိုတော့ဆယ်ကျော်သက်အရွယ်ရောက်ပြီဆိုလို့ရှိရင်ဒီမျိုးပွားရင်ကာတွေကစပြီးတော့ဖွံ့ဖြိုးလာတယ်တဖြည်းဖြည်းနဲ့သတိအောင်နိုင်တဲ့အနေအထားတစ်ခုရောက်လာတာပေါ့အဲ့တော့ session နဲ့ပြည့်ပြီးပြီဆိုရင်တော့ကျွန်တော်တို့ကပြောလဲဆိုတော့ဒီ main ကလေးတယောက်ဒီဆယ်ကျော်သက်တယောက်ဒီရုပ်ပိုင်းဆိုင်ရာအပြင်ကိုအိမ်တောင်ပြုမယ်ကိုဝင်ဆောင်မယ်ဆိုလို့ရှိရင်ဒါဒီmain ကလေးရဲ့တအိမ်တောက်အိမ်ပေါ့နော်မွေးလန်းကြောင်စတဲ့မျိုးပွားရင်ကစိတ်ပိုင်းတွေကဒီကလေးတယောက်ကိုမွေးဖို့အတွက်တော့အဆင်ပြေတဲ့အနေအထားတစ်ခုရပြီလို့ပြောလို့ရတာပေါ့နော်ဒါပေမဲ့လေကလေးယူတယ်ဆိုတဲ့ဟာလေကျွန်တော်တို့ကကိုဝင်ဆောင်လိုက်ရုံကလေးလေးမွေးလိုက်ရုံနဲ့ဆိုပြီးသွားတဲ့ကိစ္စမှမဟုတ်တာဆိုတော့အဲ့တော့ကိုဝင်စပြီးဆောင်တဲ့ချိန်ကနေစပြီးတော့ဒီကိုဝင်ကိုဘယ်လိုစနစ်တကျပြုစုဆောင်ရှောက်ရမယ်နောက်ဆေးရုံဆေးကန်းတွေမှာဘယ်လိုပြရမယ်အောင်မြင်မြင်ဘယ်လိုမေးဖွားရမယ်ပေါ့နော်တခါမေးဖွားပြီးရင်လည်းဒီကလေးကိုမိခင်တို့ဘယ်လိုတိုက်ရမယ်နောက်ဆုံးပြောသေးဆိုရင်ကလေးရဲ့ကျန်းမာရေးပညာရေးကစပြီးတော့ကလေးရဲ့အနာဂတ်တွေအထိထည့်ပြီးစဉ်းစားဖို့လိုတာပေါ့နော်ကလေးတယောက်ယူတယ်ဆိုလို့ရှိရင်အဲ့တော့အဲ့ဒါတွေအကုန်လုံးအတွက်ဆိုရင်18နှစ်အရွယ်ဆယ်ကျော်သက်တယောက်ကရုပ်ပိုင်းဆိုင်ရာအဖြစ်ကတော့ကိုဝင်ဆောင်နိုင်တယ်သို့တော့ခုနအချက်တွေကိုဖြစ်ဖို့အတွက်ကစိတ်ပိုင်းဆိုင်ရာရောနော်ဒါမှမဟုတ်သိပညာဘူးတုဒအတွေ့အကြုံရင့်ကျက်မှုပေါ့နော်ဆိုဒီဟာတွေကအစစ်အသစ်ဖြစ်ဖို့မလွယ်သေးဘူးပေါ့ဆိုအဲ့ဒါကြောင့်မလို့ဆယ်ကျော်သက်တယောက်အနေနဲ့အိမ်အောင်ပြုမယ်သို့မဟုတ်ကလေးယူမယ်လို့စဉ်းစားရင်ကိုကအစင်သင့်ဖြစ်မဖြစ်ရင်ဆုံးစဉ်းစားသုံးသပ်တင်တာပေါ့နော်ဆိုတော့အဲ့တော့အခုပြောမဲ့အချက်တွေပေါ်မူတည်ပြီးတော့မှဆယ်ကျော်သက်တယောက်အနေနဲ့ဒီအိမ်အောင်ပြုတဲ့မပြုတဲ့အစင်သင့်ဖြစ်မဖြစ်ဆိုတဲ့ဟာကိုစဉ်းစားပြီးမှအိမ်အောင်ပြုမယ်ကလေးမွေးမယ်ဆိုရင်တော့ပြဿနာတော်တော်များများဖြေရှင်းပြီးသားဖြစ်မှာပေါ့နော်ဆိုတော့အချက်ကလေးတွေကလေဆိုပထမနံပါတ်1အချက်ကတော့ကျွန်တော်ပြောတဲ့အတိုင်းပဲအသက်အရွယ်နဲ့ကျန်းမာရေးပေါ့အနည်းဆုံးအဖြစ်ကတော့သက်18ဖြစ်ရမယ်ပြီးတော့ကျန်းမာရေးဆိုတဲ့နေရာမှာတော့ကိုမိန်းကလေးတွေမဟုတ်ဘဲနဲ့မျိုးသားမျိုးသမီးရောပေါ့နော်နှစ်ယောက်လုံးကကျန်းကျန်းမာမာရှိရမယ်ကုသယောဂါတွေကနေကင်းမလည်းဖြစ်မယ်ဒါအရေးကြီးတယ်နောက်နံပါတ်2အချက်ကကြတော့ပညာဘဟုတုတပညာဘဟုတုတဆိုတဲ့နေရာမှာအတန်းပညာလည်းဖြစ်နိုင်တယ်သို့မဟုတ်သက်မွေးဝမ်းကြောင်းပညာတစ်ခုခုလည်းဖြစ်မယ်အဲ့တော့ဒီပညာတွေဒီအိမ်အောင်တစ်ခုတိဆောက်ပြီဆိုရင်အိမ်အောင်အတွက်ကိုကုန်ကြစရိတ်တွေလိုအပ်တာတွေလိုအပ်တဲ့စီးပွားရေးတွေရှာဖို့အတွက်လိုအပ်တဲ့ပညာတွေအထောက်အကူဖြစ်မဲ့ပညာတွေဖြစ်နိုင်တာပေါ့နော်ဒီပြင်တော့ဘုဒ္ဓဆိုတာတော့ဒီကိုဝင်ဘယ်လိုစောင့်ရှောက်မလဲကလေးကိုဘယ်လိုပြုစုစောင့်ရှောက်မလဲဆိုတဲ့ကျမ်းမာရေးဘုဒ္ဓတွေလည်းရှိဖို့လိုတာပေါ့ဒါဒုတိယအချက်ဆိုတတိယအချက်ကတော့စီးပွားရေးပေါ့အဲ့တော့အိမ်အောင်ထူထောင်မယ်ဆိုရင်ကလေးယူမယ်ဆိုရင်အိမ်အောင်တစ်ခုရက်တီကိုလိုအပ်တဲ့စာဝတ်နေရေးတခြားကျမ်းမာရေးပညာရေးလူမှုရေးအစပေါ့နော်တင်းထိုက်တဲ့ဝင်ငွေတစ်ခုကတော့ရှိရမယ်ခိုင်မာတဲ့အလုပ်တစ်ခုကတော့ရှိရမယ်ဒါဇာတွေရှိမှာပဲအိမ်အောင်ပြုဖို့ကလေးယူဖို့စဉ်းစားလို့ရမယ်နောက်တစ်ချက်ကအိမ်အောင်ထိမ့်သိမ့်နိုင်စွမ်းရှိမရှိပေါ့အဲ့တော့အိမ်အောင်တစ်ခုထူထောင်ပြီဆိုလို့ရှိရင်အိမ်အောင်တည်မြဲဖို့ဒီအိမ်မှုကိစ္စတွေဆောင်ရွက်ဖို့နောက်ဝင်ငွေရှာဖို့သားသမီးပြုစုစောင့်ရှောက်ဖို့ဆိုဒီအလုပ်တွေကရှိလာဆိုတဲ့အခါမှာအဲ့ဒီဟာတွေကိုဒါယောက်ျားနဲ့မိန်းမပေါ့နော်အဖေနဲ့အမေပေါ့ကလေးယူမယ်ဆိုရင်ဆိုဂျားမှာဒါခွဲဝေပြီးတော့တာဝန်တွေကဆောင်ရွက်ရမှာဖြစ်တယ်ဒါမှပဲဒီအိမ်အောင်ဒီလည်းရရှိတည်မြဲမှာပေါ့နော်ဆိုတော့နောက်ဆုံးတစ်ချက်ပေါ့အဲ့တော့၄ချက်ပြီးသွားနောက်ဆုံးချက်ကတော့ဗာလဲဆိုတော့ရင့်ကျက်မှုအဲ့တော့အရေးကြီးဆုံးလို့ပြောလို့ရတယ်အဲ့တော့ရင့်ကျက်မှုဘယ်လောက်ရှိလဲမရှိလဲပေါ့ဒီနေရာမှာရင့်ကျက်မှုလို့ပြောရင်ကျွန်တော်တို့ကရင့်ကျက်မှုဆိုတာဒီအသက်အရွယ်နဲ့မဆိုင်ဘူးပေါ့အဲ့တော့ရင့်ကျက်တယ်ဆိုတာဘာကိုပြောချင်တာလဲဆိုတော့စင်ချင်းပိုင်းခြားနိုင်စွမ်းတွေစဉ်းစားတွေးခေါ်နိုင်စွမ်းတွေအခက်အခဲတစ်ခုဖြစ်လာရင်ပြဿနာကိုဘယ်လိုတည်တည်ငြိမ်ငြိမ်နဲ့ရင်ဆိုင်ဖြေရှင်းမလဲပေါ့ဆိုလိုအပ်ရင်လည်းတယောက်နဲ့တယောက်အိမ်အောင်တွင်းမှာပြဿနာတွေရှိရင်ဘယ်လိုနားလည်ခွင့်လို့မလဲစတဲ့အချင်းတွေအားလုံးကိုခြုံပြီးတော့ရင့်ကျက်မှုလို့ခေါ်တာဆိုတော့အိမ်အောင်တစ်ခုတည်ထောင်မယ်ဆိုရင်ကြိုပြီးတော့မမှန်းနိုင်တဲ့လေအခက်အခဲတွေပြဿနာတွေကအများကြီးတွေ့ရမှာလေဆိုတော့အဲ့ဒီခါမှာရင့်ကျက်မှုမရှိသေးတဲ့ဆယ်ကျော်သက်တွေဆိုရင်သေကြတယ်ဒီအိမ်အောင်ဒီပျက်စီးဖို့ပို့ပြီးတော့ဖြစ်လွယ်တာပေါ့နော်ဆိုတော့ဒီအချက်ကလေးတွေကိုဆိုညီမလေးပြည့်စုံမှာပဲဒါဒီကလေးယူဖို့အိမ်အောင်ပြုဖို့စဉ်းစားတင်တာပေါ့နော်အခုညီမလေးမေးတဲ့18ပြည့်ရင်ကလေးယူလို့ရပြီလားဆိုရဲမိကုန်းကိုအတူဆုံးခြုံပြီးပြန်ဖြေရင်တော့ပြောလဲဆို18နှစ်ပြည့်တယ်ဆိုတာကဆယ်ကျော်သက်မိန်းကလေးတယောက်အနေနဲ့တော့က
ကလေးယူမယ်ဆိုရင်ယူဖို့အတွက်အခြေခံအကြဆုံးတဲ့အချက်တစ်ချက်တော့ပြည့်တယ်တစ်ချက်ပဲပြည့်အဲ့တော့လုံးဝအရန်တင်ဖြစ်ခြင်းမဖြစ်ခြင်းဆိုတဲ့ဟာတော့ခုနဆွေးနွေးသွားတဲ့အချက်တွေပေါ်မှာမူတည်ပြီးတော့ကိုယ်တိုင်ပဲစဉ်းစားဆုံးဖြတ်ရမှာဖြစ်တယ်ဆိုတော့အဲ့လောက်ဆိုရင်တော့အဆင်ပြေမယ်ထင်တယ်နော်အခုဆရာပြောထားတဲ့အချက်တွေကကျွန်တော်တို့လည်းမှတ်သားထားဖို့တောင်းတယ်ပေါ့နော်ဒါမှလည်းကျွန်တော်တို့နောက်ပိုင်းပေါ့ကျွန်တော်တို့လာပြီးတော့ဒီဒိဋ္ဌာလေးနဲ့တိုင်နေမောင်လေးညီမလေးတွေကပေါ့နော်တိုင်နေဆွေးနွေးလာပြီဆိုလို့ရှိရင်တော့ဒီချက်လေးလည်းကျွန်တော်တို့တရားရှင်းပြပြီးဆွေးနွေးလို့တောင်းပါတယ်လို့ဆရာကြီးမှတ်သားပါတယ်ကျေးဇူးပါဟုတ်တယ်ကျွန်တော်ဆိုတဲ့အခုလည်းပေါ့နော်တင်စဉ်းစားနေတာကျွန်တော်တို့တွေရောပေါ့ဆရာပြောတဲ့အချိန်ပြေရောပြည့်စုံနေတာပေါ့နော်ကျေးဇူးတင်ပါတယ်အဲ့ဒါဆိုရင်အခုဆရာပြောပြသွားတဲ့အချက်လေးတွေဒီလည်းမှတ်သားကြပါဦးနောက်ဆိုလို့ရှိရင်တော့ကိုယ်တိုင်တွက်ပဲဖြစ်ဖြစ်တကယ်ချင်းနေရတယ်ဒီအင်တာဗျူးတွေပြုလုပ်တိုင်နေတဲ့အခါကြားလို့ရှိရင်ဒီချက်လေးကိုထည့်ပြီးတော့စဉ်းစားဖို့အတွက်အကြံပေးပြီးတော့ချင့်ချိန်လို့ရတော့ကျေးဇူးများတင်ပါတယ်ဆရာဟုတ်ကဲ့ပါအဲ့ဆိုကျွန်တော်တို့နောက်ထပ်မေးခွန်းလေးတစ်ခုဆက်သွားရအောင်နော်ဟုတ်ကဲ့ပါဆရာတို့ဆရာမတို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ကလေဒီခုနကိုလက်လှူရှာမှုလုပ်တဲ့အပိုင်းလေးပေါ့နော်အဲ့ဒါလေးနဲ့ပတ်သက်တစ်ခုလောက်မေးချင်လို့ပါခုနကဒီ presentation လေးမှာပေါ့နော်ဆက်ကျော်တဲ့တူကတနေ့ကိုဒီအလဲအလက်ကနေမှဒီဟိုပါပေါ့ပြင်းထန်တဲ့ကိုလက်လှူရှာမှုကိုမိနစ်60လုံးတင်တယ်လို့ဒီ WHO ကနေအကြံပြုထားတယ်ပြောသွားတယ်ပေါ့နော်ဆိုတော့ကျွန်တော်တို့လူငယ်အနေနဲ့ကကြတော့ဘယ်လိုကိုလက်လှူရှာမှုကအလဲအလက်လဲဘယ်လိုမျိုးကတော့ဖြင့်ပြင်းထန်တယ်ဆိုတဲ့ဟာလဲဆိုတဲ့ဟာခွဲခြားသိဖို့ကတော့မလွယ်ဘူးပေါ့နော်ဆိုတော့အဲ့ဟာလေးနဲ့ပတ်သက်ပြီးလဲဘယ်လိုခွဲခြားထားလဲဆိုတဲ့ဟာလေးလဲဆရာတို့ဆရာမတို့ရှင်းပြပေးသိချင်ပါတယ်ဆရာဟုတ်ကျေးဇူးပါဆရာဒီမျိုးလေးကတော့ကျွန်တော်အမြင်ကတော့ဆရာမနည်းစုကိုအတွက်ပါဘူးကျွန်တော်တို့လည်းပို့ပြီးတော့ပြည်စုံလို့ပြရအောင်ပေါ့နော်ဆရာမရေးဆွေးနွေးပေးပါဒီမျိုးလေးကလေတော်တော်လေးကောင်းတယ်ပေါ့နော်ကျွန်တော်တို့ကလေဒီတူဝါမှာပေါ့နော်ကိုလည်းလောက်ကြမှုတာလုပ်နေကြတယ်ဘယ်လောက်ပမာဏထိလုပ်နေလဲဆိုတော့တတိထားမိကြအောင်ပေါ့အဲ့တော့ကျွန်တော်တို့ကလေဒီ moderate physical activity ပေါ့နော်အလက်စားပြည့်တဲ့မှုရှိတယ်ကိုလည်းလောက်ချမှုဆိုတာကြတော့သူတို့တွေကိုပြုလုပ်တဲ့အခါမှာနှလုံးခုန်ကမြင့်တက်လာမယ်လူတယောက်ရဲ့အမြင့်ဆုံးနှလုံးခုန်လုံးရဲ့50%ကနေ80%ထိတက်လာမယ်ခန္ဓာကိုယ်ကပူနွေးလာမယ်ပေါ့နော်အသက်ရှူမြန်လာမယ်ဒါပေမဲ့အဲ့ချိန်မှာစကားကတော့ပုံမှန်ပြောနိုင်သေးတယ်တချင်းတော့မဆိုနိုင်တော့ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကလေဒီမှာပေါ့နော်လူတယောက်ရဲ့အမြင့်ဆုံးနှလုံးခုန်လုံးဆိုတဲ့ဥစ္စာကဘာလဲဆိုတော့လေကျွန်မပြီးလို့ရှိရင်လေဒီ slide show လေးနဲ့တွက်ပြပေးမယ်ပေါ့နော်လောလောဆယ်တော့ဒီလိုလေးပဲအရင်မှတ်ထားပေးအောင်အဲ့တော့အဲ့ဒီဥပမာပေးရမယ်ဆိုရင်ဒီအလက်စားပေါ့နော်ပြည့်စုံမှုရှိတဲ့ကိုယ်လည်းလှုပ်ရှားမှုတွေကျတော့ဥပမာလမ်းတွတ်လျှောက်တာမျိုးပေါ့နော်brisk walking လို့နောက်တော့ casual biking ပေါ့စိတ်ပန်းတိလေ့ကျင့်မှုတွေနဲ့စပိန်စီးတာမျိုးညလုံးညစီးတာမျိုးတော့မဟုတ်ဘူးပေါ့နော်တနားကြီး10မိုင်အောက်လောက်စီးတာမျိုးဒီနောက်တော့ယောဂအောင်မှာပေါ့နော်ဒီ light to moderate ယောဂလောက်တာမျိုးလေးနောက်တော့ဒါဥယျာဉ်စိုက်လို့တာမျိုးခါတိုင်းမျိုးတာမျိုးပေါ့ဒါမျိုးလေးတွေကဥပမာပြလို့ရပါတယ်နောက်တစ်ခုကပြည့်တဲ့ကိုယ်လည်းလှုပ်ရှားမှုပေါ့နော်ပြည့်တဲ့ကိုယ်လည်းလှုပ်ရှားမှုဆိုတဲ့အခါကျတော့သူတို့ကိုပြုလုပ်တဲ့အခါမှာနှလုံးကုန်တော့ကလေတိတိတတ်တာမြင့်တက်အောင် significant ပေါ့လူတယောက်မှာရှိတဲ့အမြင့်ဆုံးနှလုံးခုန်လုံးရဲ့80ကနေပြီးတော့85%လောက်ထိကိုတက်လာတယ်အဲ့သူတို့အဲ့ဒီချိန်ကနေလုံနေတဲ့အချိန်မှာဆိုရှင်လေစကားပေါ့နော်ခုနကလိုပြောနိုင်တော့ဘူးတစ်ခွန်းတာနှစ်ခွန်းတာနဲ့ပုံမပြောနိုင်တော့ဘူးအဲ့တဲ့ပုံပြောမယ်ဆိုလို့ရှိရင်တော့စကားပြောဖို့အတွက်တက္ကနာရက်ပြီးရှူရတာမျိုးပေါ့အဲ့လိုမျိုးတွေဖြစ်လာတယ်အဲ့လိုအခြေအနေကိုဖြစ်စီတယ်ကိုလည်းလှုပ်ရှားမှုကိုတော့ပြင်းထန်ကိုလည်းလှုပ်ရှားမှုကိုခေါ်တယ်ပေါ့ဥပမာနဲ့ပြောရမယ်ဆိုကျွန်တော်တို့ running လို့ jogging လို့ပေါ့နော်ပြေးတာမျိုးတွေစပိန်ကိုမျက်နှာမြင့်စီးတာတနားရီ10မိုင်ထက်စီးတာမျိုးတွေကျိုးခုန်တာတွေနောက်တစ်ခုကကျတော့ဒီကျွန်တော်တို့ခုခက်စားရတယ်လေ high interval intensity training လို့ခေါ်တဲ့ပြင်းထန်လေ့ကျင့်ခန်းတွေကိုအတွဲအဆက်တွေလိုက်ပေါ့နော်၅ချိန်လေးညှက်ပြီးတော့လောက်ရတဲ့လေ့ကျင့်ခန်းတွေ aerobic လေ့ကျင့်ခန်းတွေဘောလုံးကန်ထားတွေပေါ့ဒါကတော့ဥပမာပေးရအောင်ပေါ့နော်အဲ့တော့ကျမတို့ကလေခုနပြောခဲ့လူတယောက်ရဲ့အမြင့်ဆုံးနှလုံးခုန်လုံးနဲ့ဘယ်လောက်ရလဲလို့ပြောရဲဆိုတော့ဒီလူတယောက်အမြင့်ဆုံးနှလုံးခုန်လုံးဘယ်လိုသိနိုင်လဲဆိုတာကိုလေတော့တစ်ချက်ကြည့်လိုက်အောင်နော်ဆက်လက်ရှင်းပြပါနော်အဲ့ကျမတို့ကပေါ့နော်လူတယောက်ရဲ့အမြင့်ဆုံးနှလုံးခုန်လုံးကိုဘယ်လိုတွက်လဲပေါ့ဒီအမြင့်ဆုံးနှလုံးခုန်လုံးကိုဓာတ်ဖို့အတွက်ဆိုလို့ရှိရင်ပေါ့နော်220လေးကနေပြီးတော့ကိုယ့်ရဲ့လက်ရှိအသက်ကိုနှုတ်ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဥပမာနဲ့16နှစ်ဒီကျွန်တော်တွက်ကြည့်ခါရဲပေါ့အမြင့်ဆုံးနှလုံးခုန်လုံးကိုရဖို့အတွက်ဆို220လေးကနေပြီးတော့16နှစ်ကိုပို့လိုက်မယ်ဆိုရင်ကျွန်တော်တို့က200နှစ်သူ့ရဲ့ဒီ16နှစ်ရွယ်လူတယောက်ရဲ့အကြမ်းများအဖြစ်200နှစ်နှလုံးခုန်လုံးက200နှစ်လို့ရှိတယ်အနည်းဆုံးအနေနဲ့ပေါ့နော်ဒါကျွန်တော်ဆက်ပါအောင်ကျွန်တော်တို့အလက်စားပြင်းထန်ကိုလည်းလှုပ်ရှားမှုပေါ့အလက်စားပြင်းထန်ကိုလည်းလှုပ်ရှားမှုကကြတော့လူတယောက်
အမြင့်ဆုံးနှလုံးခုန်လုံးရဲ့90ရာနေ80ရာခိုင်နှုန်းထိရှိတယ်အဲ့တော့ခုနကကျမတို့အမြင့်ဆုံးနှလုံးခုန်လုံး200နဲ့50ရာခိုင်နှုန်းနဲ့ထောက်ကြည့်လိုက်လို့ဆိုရင်ဒါဆိုရင်သူတို့အလက်သားကိုလက်ပြည့်ထမှုလို့sorry အလက်စားပြည့်တဲ့ကိုယ်လှုပ်ရှားမှုပြုလုပ်တဲ့အခါမျိုးမှာအဲ့စေကျော်သက်18နှစ်အရွယ်စေကျော်သက်ကနှလုံးခုန်လုံး100တက်လောက်ထိတော့ရှိနေတာပေါ့နော်ဟုတ်အခုအဲ့တော့ကကြတော့ပြည့်တဲ့ကိုယ်လှုပ်ရှားမှုပေါ့နော်သူကကြတော့အမြင့်ဆုံးနှလုံးခုန်လုံးရဲ့80ကနေ80ရာခိုင်နှုန်းရှိတာပေါ့အဲ့တော့ဒီ18နှစ်ရွယ်စေကျော်သက်ကပြည့်တဲ့ကိုယ်လှုပ်ရှားမှုအမျိုးအစားခုနကလိုမျိုး jogging running ပေါ့နော်ဒါမှမဟုတ်လို့ရှိရင်ညနေမြင့်စပင်းနေတာဒါမျိုးလုပ်တဲ့အချိန်မှာသူ့ရဲ့နှလုံးခုန်လုံးက141လောက်တော့ရှိတယ်နော်အဲ့လိုမျိုးလေးတွေ့ချင်လို့ရပါလေဒီမှာကျေးဇူးပါ ဟုတ်ကဲ့ပါဆရာမဟုတ်ဆိုတော့အခုလိုဖြည်းဖြည်းကျေးဇူးတင်ပါတယ်ဆရာမအခုကြတော့ကျွန်တော်တို့ဒီကိုလေ့ကျင့်ခန်းလုပ်တဲ့ခါကြလို့ရှိရင်ပေါ့နော်ကိုက moderate နဲ့လုပ်နေရလားဘာမှမဟုတ်ရင်ဒီ vigorous intensity နဲ့လုပ်နေရလားဆိုတော့ဆန်းစစ်လို့ရသွားတာပေါ့နော်တခြားလူတွေမေးလို့ရှိရင်လည်းကျွန်တော်တို့ပြန်ပြီးတော့မှရှင်းပြလို့လည်းရသွားတာပေါ့ဟုတ်ကဲ့ပါဆရာဟုတ်တယ်အခုမှလေကျွန်တော်လည်းဒီဆရာမဆိုဖီယာတွက်နီးလေးပြောတော့မှကိုယ်တိုင်လိုက်တွက်နေတာအဲ့တော့ကိုလုပ်တဲ့လေ့ကျင့်ခန်းရအောင်moderate လား vigorous လားပေါ့နော်ဆိုတော့ကိုလည်းလှူရှားမှုတွေလည်းချိန်ပုံမှန်လေးပေးပြီးလုပ်ဖို့စူးစမ်းရမယ်ဆိုတော့မပြီးသိသွားတာပေါ့နော်ဟုတ်တယ်နော်ဆရာဟောလေဆရာမဆိုဖီယာရှင်းပြသွားတဲ့အချိန်မှာလေကျွန်တော်တို့ဘလောက်ကိုလည်းလှူရှားမှုလုပ်တဲ့လဲဆိုတဲ့အခါလေးဆိုတော့လေကျွန်တော်တို့ကိုယ်တိုင် sedentary lifestyle ဖြစ်နေလားပေါ့နော်ချိန်ဒီစားသက်မှတ်ပြီးလေကိုလည်းလှူရှားမှုတွေကိုယ်တိုင်လည်းလုပ်တဲ့လဲဆရာကျေးဇူးပါဆရာမဆိုဖီယာဟုတ်ကဲ့ပါအဲ့ဒါဆိုရင်ကျွန်တော်တို့လေဒါဆိုနောက်ထပ်မေးခွန်းလေးတစ်ခုသွားလိုက်မယ်နော်ဟုတ်ကဲ့ပါဘယ်လိုမေးမလဲဟုတ်ကဲ့ဆရာခုနကတော့ဟိုပေါ့ဒီလေ့ကျင့်ခန်းပိုင်းပေါ့နော်အခုကျွန်တော်လေးဒီအစားတောက်ပိုင်းလေးတစ်ခုမေးချင်လို့ပါဆိုတော့အခုကျွန်တော်တို့စေကျော်သက်တွေမှာပေါ့နော်အစားတောက်နဲ့ပတ်သက်ပြီးသူတို့ပိန်အောင်လုပ်ကြတယ်ပေါ့နော် body slim ဖြစ်အောင်အစာမစားဘဲနဲ့နေကြတယ်အစာလျှော့စားတယ်ဒါမျိုးလေးတွေပေါ့နော်ဆိုတော့အဲ့ဟာတကယ်ကိုပဲဆရာထိရောက်ရတာပေါ့ဆိုတော့အဲ့ဟာလေးလည်းသိချင်ပါတယ်ဟုတ်အဲ့တော့ဟာရနဲ့ဆိုင်တဲ့မေးခွန်းဆိုတော့ဆရာမစပယ်ပဲဖြေပေးပါဟုတ်ကဲ့ပါဆရာကြီးဟုတ်ပါတယ်မောင်လေးကောင်းလို့တယ်လို့ပဲပေါ့နော်ကျွန်တော်တို့ဒီခုခေတ်စေကျော်တက်မင်းကြီးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်ကလေခန္ဓာကိုယ်တူတူလျားလျားနဲ့ပင်ပင်ပါပါဖြစ်ချင်ကြတာပေါ့နော်ကိုရီးယားသားတွေကအိုက်ဒိုတွေကလည်းပါပါလျားလျားတွေ့လျားလေးဆိုတော့ကြတော့မိမိမိုက်လေးပေါ့နော်ပြီးတော့တင်ငင်းချင်းကြားမှာလည်းဒီခန္ဓာကိုယ်ပြည့်တဲ့လူဆိုလို့ရှိရင်စတာနောက်တာရှိတော့ pressure များကြတာပေါ့နော်အဲ့တော့ပြင်အောင်ဆိုပြီးတော့မျိုးစုံလုပ်ကြတဲ့နေရာမှာကျွန်တော်အစာမစားဘဲနေတာဒါမှမဟုတ်အစာshort စားတယ်ပေါ့ဒီလေးနဲ့နေတာကိုပြင်စားရတယ်အများစုလည်းလိုက်လုပ်နေကြတယ်ပေါ့ဒါပေမဲ့ဒီလိုစားတောက်တွေကျွန်တော်တို့အလုံးစုံချူးချွန်ကြွေတာပြီးတော့မစားဘဲနေတာလေနောက်တစ်ခါဒီကပေါ့နော်ကျွန်တော်တို့ဒီအခုကျွန်မရှေ့မှာလည်းပြောသားလို့ပဲစေကျော်တက်အရွယ်ဆိုတာကကျွန်တော်တို့ခန္ဓာကိုယ်ဖွံ့ဖြိုးတဲ့ကာလဖြစ်တဲ့အတွက်ကြောင့်လူရွယ်မှာကျွန်တော်တို့တွေအဲ့လိုအစားရှောင်နေတဲ့နည်းတွေသုံးပြီးတော့ဝိရှုံလာနေတဲ့အမြင်ရှိပါတယ်ဆရာအဲ့တော့ကျွန်တော်တို့ကတော့အမပေးဘူးပေါ့နော်စေကျော်တက်ဆိုတာဒီခန္ဓာကိုယ်စိတ်ပိုင်းဆိုင်ရာပေါ့ကျွန်တော်တို့ရွယ်ဖွံ့ဖြိုးတဲ့အရွယ်ဖြစ်စေဖုံးဖို့ပြောင်းလဲနေတယ်ဆရာလည်းပြောရတယ်ပေါ့နော်အများကြီးလည်းဖြစ်နေတယ်ဆိုတဲ့အခါမျိုးမှာကျွန်တော်တို့ဒီချိန်မှာအစာပြတ်တဲ့ဒီကံနဲ့ပြန်အောင်လုပ်မယ်ဘလို့တွေကျွန်တော်တို့တက်ရောက်မှုရှိနိုင်တယ်ဆိုတို့ရဲ့အရာအမျိုးမျိုးပေါ့နော်ဒါဒီဆောင်လို့အမှန်ကိုစူးစမ်းလို့ဒါတွေအကုန်ထိခိုက်စေတယ်ဒီကနေပြောမှပညာရေးရောပုံမှန်ကျမ်းမာရေးရောကြီးထွားဖြစ်ပြီးပုံမှန်ပါတက်ရောက်မှုကျွန်တော်ရှိနိုင်တယ်ပေါ့နော်ဒီကမ္ဘာ့ကျန်းမာရေးအဖွဲ့နဲ့ကျွန်တော်တို့ဖွဲ့ပြီး WHO နဲ့ဒီကျန်းမာရေးပညာရှင်တွေကနေပြောမှာပေါ့နော်စေတော်တက်ဒီအတွက်ကိုကျွန်တော် presentation မှာလည်းပြောသွားတယ်လို့ပဲအစိအစံတည်တည်ပြီးတော့အသားငါပေးဒီလိုအစာအုပ်စုတွေကိုစုံစုံလင်လင်နဲ့မြတ်တတာနေကျွန်တော်တို့နေ့စဉ်စားသုံးဖို့အတွက်အချိန်ပြထားတယ်အစာရှောင်ဖို့အတွက်ဒီရှောင်တာထက်ပေါ့နော်ကျန်းမာရေးညွှန်တဲ့ဒီအစားအစာတွေကိုပြည့်ပြည့်မြတ်တာဆိုတာစားသုံးဖို့ပဲတိုက်တွန်းထားတာ။ဒါပေမဲ့တကယ်သူတို့ရှောင်ရမယ့်အရာတွေကပေါ့နော်အញ្ញမ်းချူတဲ့အချူရည်တွေ fast food တွေ processed food တွေပေါ့နော်တဘာဝမဟုတ်ပဲပြည့်ပြည့်ထားတဲ့အစားအသောက်တွေဒါတွေကိုတော့ရှောင်ကျဉ်ရပါပဲ။အဲ့ဒီအစားမုတ်အနေတရေစာအနေနဲ့စားကျင်နေဆိုတော့အသီးတွေအစိအစံတွေထင်းကျင်လိုမျိုးပေါ့နော်တဘာဝလည်းဖြစ်ကျမတို့တွေကအာဟာရလည်းပြည့်တဲ့တေစာမျိုးတွေကိုပဲရွေးချယ်စားသုံးတဲ့ပါပြီးတော့ဝေးချဖို့ဆိုရင်ဒီအစားနဲ့အောင်ပြီးပေါ်ဆရာတယ်ဒီချိန်ကလုပ်ဖို့လုပ်ရမှာဒါနဲ့ပတ်သက်ပြီးတော့စောစောကဒါကနေ့စုဝေးလည်းပြောခဲ့ပြီးပေါ့နော်ဒီချိန်ကဒီပိုလေးချိန်ကိုထိရုံမကပဲဒီနေ့ချက်တွက်သားတွေကျွန်တော်တက်မစီအောင်လုပ်ပြီးတာတလုံးကျမ်းမာရေးကိုကောင်းမွန်စေတာစိတ်ပီစီမှုကိုရှော့ချပေးတာအိပ်စက်မှုကိုကောင်းမွန်စေတာစတဲ့ဒီအကျိုးကျေးဇူးတွေလည်းအများကြီးရှိတယ်ပေါ့နော်ဒီလိုကျမ်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေအများတက်ကစားတာနေ့ချိန်ကနေလောက်တာဒီလိုနှစ်ခုပေါင်းတာကမှာပေါ့နော်ရေရှည်မှာဘေးဥပဒေမရှိတဲ့ပိုပြီးထိရောက်တဲ့ပြင်စီတဲ့ဒီလမ်းပဲဖြစ်ပါတယ်မှာဒီကုန်းကြီးရဲ့အတွက်လည်းကျေးဇူးတင်ပါတယ်
ဟုတ်ကဲ့ပါခင်ဗျာဟုတ်ဆရာမကြီးကျွန်တော်တခုလောက်လေးထပ်မေးခြင်းလို့ခုနပြောသွားတဲ့မှာပေါ့နော်ကျမကြီးနဲ့ညီညွတ်တဲ့အသေးအစားတွေလည်းပါတယ်ပေါ့နော်အချိုကြီးအကြောင်းတွေလည်းပါတယ်ဆိုတော့အခုဒီ energy drink တွေရောဆရာမအခုလူငယ်တော်တော်များများကဒီဒါမျိုးတွေအရန်တောက်ကြတယ်ပေါ့နော်ဒါတွေတောက်လို့ရှိရင်လမ်းနဲ့အလုပ်တွေပို့လုံနိုင်တယ်စားရင်ပိုကျက်နိုင်တယ်ဆိုတော့အဲ့လိုမျိုးလေးတွေပေါ့ဆိုတော့အဲ့လိုမျိုးကရောဆရာမကျမကြီးနဲ့ညီညွတ်ရလားဗျဟုတ်ပါတယ်အမတို့လေဒီ energy drink ဆိုတာလေဆောနာကအမပြောရဲပေါ့နော်ဒီအချိုလေးနဲ့အတူတူပဲသူ့မှာပေါ့နော် free sugar လို့ခေါ်တဲ့ကြားတွေအများကြီးပါတယ်ပြီးတော့ caffeine လည်းပါတယ်တဘာဝအတိုင်းမဟုတ်ပဲဒါလိုပစ္စည်းတွေဒါဆွေးတွေပါတော့မှဖြစ်အဲ့တော့တခြားအချိုလေးမဟုတ်အချိုလေးဒီရှင်မကြခဏပေါ့နော်အမတို့ပေါက်နေဆိုရင်ကိုလေးချိန်တက်တာလေဒီလူကြီးပိုင်းရောက်တဲ့အခါမှာဆိုရင် type 2 TM လို့ခေါ်တယ်အမတို့စီးချိုယောဂဖြစ်တာလေတွားဂရင်းနဲ့ဆိုင်ရဲပေါ့နော်ဒီပြဿနာတွေဖြစ်လာတာလေအားရကြမမျှတလာရင်ဒီခန္ဓာကိုယ်လေးမှာဖြစ်နိုင်တယ်ပေါ့နော်ဒီလိုကျမကြီးနဲ့မြွတ်တဲ့အစားအသောက်တွေပို့စားတာများလေဒီအမတို့တဘာဝလည်းဖြစ်ပေါ့နော်အာဟာရလည်းဖြစ်တယ်အမတို့ဒီအစားအသောက်စားသုံးတာကနည်းသွားတယ်ဆိုတော့အမတို့ကတော့အမပေးဘူးပေါ့နော်ဒီလိုပဲအမတို့ရဲ့ခန္ဓာကိုယ်ကဥပမာပြောရမယ်ဆိုစက်ကြီးတစ်လုံးနဲ့တူတယ်ဒီစက်ကြီးကိုအမတို့နေ့စဉ်မောင်းဖို့ဆိုရင်စီထရတာပေါ့အဲ့ဒီစီကတော့အမတို့စားသုံးနေတဲ့နေ့စဉ်စားနေတဲ့အစားအသောက်တွေပေါ့တက်ကတော့စီတစ်မျိုးပဲထည့်ရတာပေါ့နော်အစားတောက်ကြတော့မျိုးဖြစ်နိုင်တာပေါ့နော်လေအတီးရဖြစ်ခြင်းဖြစ်မယ်ထမင်းဖြစ်ခြင်းဖြစ်မယ်နှုတ်အသားအဲ့ဒါတွေလည်းဖြစ်နိုင်တာပေါ့နော်ဆောနာပြောတဲ့အချူကြီးလည်းဖြစ်နိုင်ဒါပေမဲ့ဒုံလေးချိုကအကြံပြုတာကတော့အမားတို့နေ့စဉ်လိုအပ်တဲ့ပေါ့နော်စွမ်းအင်စီရဲ့10%အောက်ကိုပဲတခြား free sugar ကနေရတဲ့နယ်လို့ကြံပြုထားတယ်အကယ်၍များ9%အောက်ကိုပဲစားနိုင်တယ်ဆိုတော့ကျန်းမာရေးအတွက်ပိုပြီးကောင်းလို့နေဆိုပြီးတော့လိုက်မှာဖို့အတွက်ကြံပြုထားပါတယ်ပြောချင်တာကတော့တခြားအစားအသောက်များပူစားပြီးတခြားလျှော့စားတာမျိုးပေါ့နော်။ပမာဏအတိအကျနဲ့ပြောရမယ်ဆိုရင်တော့လူတစ်ယောက်ကနေ့ကိုမတို့ free sugar ပေါ့နော်။တခြား50 gram လက်ဖက်ရည်ဆို10ဆုံးခန့်တဲ့ပုံစားတင်ဖြစ်နိုင်တယ်ဆိုရင်တော့25 gram လက်ဖက်ရည်ဆို5ဆုံးအောက်ပဲစားသုံးတဲ့ပေါ့နော်။အမတို့ဒီနေ့တော့ပြောရမယ်ဆိုရင်တော့ဒီအချိုလေးတွေမှာဆိုရင်ဒီမှုတွေမှာတခြားပမာဏလေ30ကနေ40 gram လောက်ပါနေတယ်ပေါ့နော်။အမျိုးကိုဖတ်ကြည့်လိုက်မယ်ဆိုတွေ့နိုင်ဒါတွေကကျန်းမာရေးတွေတော့ဘယ်လိုမျိုးပါအောင်เนาะနောက်ဆုံးကိုကချိုကြိုက်တယ်ဆိုရင်တော့တဘာဝတခြားတဲ့ချိုတဲ့ဥပမာပေါ့အမပြောသွားတယ်အသီးလိုမျိုးဖြော်ပြီးတော့တောက်တာမျိုးပေါ့ဒါမျိုးဖြစ်နေပဲအစားထိုးနေဆိုတော့ပို့ပြီးတော့တောင်းပါတယ်ဒါအပြင်နောက်ထပ်ပြီးတော့ဖြစ်ပြီးပြောချင်တာလေးပေါ့နော်အမတို့ပြုပြင်ထားတဲ့အစားအစာတွေခောက်ဆွဲဆောက်တွေဒီအာလူကြော်တွေတင်စားထုတ်ပိုးထားတဲ့အစားအစာတရေစာတွေပေါ့နော်ဒီလိုပစ္စည်းတွေစားတော့တွေမှာဆိုရင်စားဆိုဒီယမ်အများပြားပါဝင်ပေါ့နော် WHO ကထပ်ပြီးတော့အမားတို့ဒီအကြံပြုထောက်ခံတာကတော့ဒီနေ့ကိုစား9 gram ထပ်ပေါ့နော်အမားတို့ပို့ပြီးတော့မစားတဲ့ဘူး short စားပါလို့ပြောထားတယ်ပေါ့နော်မဟုတ်ရင်အမားတို့ဒီစားတော့လို့များတဲ့အတွက်ကြောင့်မလို့အသက်ကြီးလာလို့ရှိရင်သွေးလုံးနဲ့နှလုံးရောဂါဖြစ်နိုင်ခြင်းတိုးလာတာပေါ့နော်အဲ့တော့ဒီစားတော့တွေကိုလည်းshort စားတင်ပါတယ်ပြီးတော့အမပြောသလိုပဲပေါ့နော်တခြားဘလောက်စားလို့ဆိုရင်လောက်ထက်မပူသင့်ဘူးဆိုတာတွေအတိကိုပါပဲဒီမှာဒီမုံကြီးအစားတောက်တွေမှာမျိုးတစ်စိတ်ကြီးဖတ်ဖို့လိုပဲပေါ့နော်ဒီထိုးပိုးစားတောက်တွေမှာဆိုရင်ပါဝင်တဲ့အာဟာရတွေရဲ့အချက်လက်ပမာဏကိုအမျိုးတွေပါပါတယ်အဲ့ဒါကိုဖတ်တဲ့အလေးကျင့်ပေါ့နော်ဖတ်ပြီးမှရွေးချယ်စားတောက်မယ်ဆိုလို့ရှိရင်တော့အဲ့အလေးကျင့်ရှိမယ်ဆိုလို့ရှိရင်တော့အမတို့ဒီလိုပါဝင်မှုပေါ့နော်များပြားတဲ့ဒီတခြားစူးစေးတွေဆိုဒီယမ်ဓာတ်တွေအများကြီးပါဝင်တဲ့ဒီစားတောက်တွေကိုရှောင်ပြီးတော့ရွေးချယ်ပြီးတော့စားသုံးနိုင်ပါဘူးเนาะအဲ့ဒါလေးပါပဲကျေးဇူးတင်ပါတယ်ဒီကုန်းဟုတ်ကဲ့ပါဆရာမကျေးဇူးတင်ပါတယ်အခုကျွန်တော်တို့ပေါ့နော်ဒီလိုမျိုးတကြားနဲ့စိုးစေးတွေနဲ့ပြီးတော့ပြုပြင်ထားတဲ့အစားအသောက်တွေကိုနော်ရှောင်ရမယ်ဆိုတော့သိသွားပါပြီဟုတ်ကျေးဇူးတင်ပါတယ်ဆရာမဟုတ်ကဲ့ဆရာမတူပါအဲ့ဆိုကျွန်တော်တို့နောက်ထပ်မေးခွန်းလေးတစ်ခုသွားလိုက်ပါမယ်ဟုတ်ကဲ့ဟုတ်ကဲ့အခုနောက်ထပ်မေးခွန်းလေးတစ်ခုကတော့လေဒီလိုအခုလိုဆယ်ကျော်သက်အရွယ်အတွက်ဒီကုလက်လှုပ်ရှားမှုရှိဖို့ဘာကြောင့်အရေးကြီးလဲဆိုတာလေဒီဘယ်အကြောင်းအရာတွေကတော့ကုလက်လှုပ်ရှားမှုလဲစီတဲ့အတားအဆီးဖြစ်စေတယ်ဒါတွေကိုဘယ်လိုကြော်သွားအောင်လဲပေါ့နော်စသဖြင့်အကြောင်းအရာလေးတွေပြုစုဆွေးနွေးပြီးတော့ရတဲ့အတွက်ကျေးဇူးတင်ပါတယ်ဒီမှာတစ်ခုကြည့်ချင်တာလေမင်းကလေးတွေပေါ့နော်ဓမ္မဒါလာတဲ့အချိန်မှာကုလက်လှုပ်ရှားမှုရေးချိန်ကလုပ်လို့ရတာနောက်တစ်ခုကလုံးလုံးဖိုင်ဆိုလို့ရှိရင်လည်းဘယ်လိုလုပ်ချင်လဲဘယ်လောက်နိုင်တာတော့ဒီလုပ်လို့ရမယ်ဆိုတာမျိုးသိချင်ပါတယ်အဲ့ဒါလေးရဆွေးနွေးပြကြပါဦးဒီမေးခွန်းလေးကလေတော်တော်လေးကောင်းပါတယ်နောက်ဆယ်ကျော်သက်မိန်းကလေးတော်တော်များများလေးသိကျင်ကြတယ်မေးများတဲ့မေးခွန်းလေးပါအဲ့တော့ဆရာမနှင်းစုကပဲဖြစ်ပြီးပါဟုတ်တယ်ကြာဒီမေးခွန်းလေးကပေါ့နော်ဆယ်ကျော်သက်မိန်းကလေးတော်များများမေးပြီးရှိတဲ့မေးခွန်းပေါ့မေးပြီးတဲ့ဒီမှာလေးကျေးဇူးတင်ပါတယ်တကယ်တော့လေမိန်းကလေးတွေကဓမ္မတာလာတဲ့အချိန်ဒါဒီလာတဲ့အချိန်မှာပေါ့ကိုလိုလှုပ်ရှားမှုလုပ်ရမှာစိတ်ကူကြတယ်
သူတို့ခန္ဓာကိုယ်မှာဒီလိုများကျန်းမာရေးဆိုသူတွေဖြစ်မလဲဆိုစိတ်ပူကြတယ်တကယ်တော့ main ကလေးတွေကယာဒီလာတဲ့အချိန်မှာကိုယ်လက်လှုပ်ရှားမှုတွေလေ့ကျင့်နေလုပ်လို့ရတယ်ယာဒီလာတဲ့အချိန်မှာကလေ့ကျင့်နေလုပ်တဲ့အတွက်ကြောင့်လည်းထွက်လာတဲ့ endorphin လို့ခေါ်တဲ့ဟော်မုန်းကအနာတတ်တာအဲကြောင့်လို့ဒီယာဒီကြောင့်ဖြစ်တဲ့နာကျင်မှုကိုတတ်တာပေါ့နောက်တစ်ခုကကြတော့ကိုယ်လက်လှုပ်ရှားမှုလုပ်တယ်ဆိုလို့ရှိရင်1 byte ဖော်ရမှာယာဒီလာတဲ့အချိန်မှာ1 byte ဖော်ရမှာဖြစ်တဲ့1 byte ဖော်ရမှာတတ်တာရှိတယ်နောက်တစ်ခုကမိန်းကလေးတွေကယာဒီလာတဲ့အချိန်မှာစိတ်ရှုပ်သေးတာစိတ်ဆက်တာအဲ့တော့ emotional ဖြစ်တာပေါ့နော်တနည်းအားဖြင့်ပြောရင်စိတ်ခံစားလို့ရတယ်အဲ့ဒါတွေကိုဒီလေ့ကျင့်ခန်းကိုလည်းလုပ်ချမှုလုပ်ချင်အဖြစ်သက်သာစေတယ်နော်အဲ့ကြောင့်ဘယ်လိုလေ့ကျင့်ခန်းတွေလုပ်ရမလဲဆိုရင်ကျတော့ဒီဟက်ရှောက်တာမျိုးယောဂလေ့ကျင့်ခန်းလိုမျိုးပေါ့နော်ပြည့်မပြည့်ထန်တဲ့လေ့ကျင့်ခန်းတွေကနေစပြီးတော့အလက်စားကနေပြီးတော့ပြည့်ထန်တဲ့လေ့ကျင့်ခန်းတွေဖြစ်တဲ့ပြေးတာတွေစပိတ်စီးတာတွေနောက်တစ်ခုကဒီ strength training လို့ခေါ်တဲ့ဒီအလေးတွေ resistant band ပေါ့တတိယတွေအဲ့လိုမျိုးတွေလည်းလုပ်ရတယ်ကြွသားကိုတင်းရင်းစီဖို့ခဏကိုကြက်ခိုင်စီဖို့လုပ်ရတယ်လေ့ကျင့်ခန်းတွေလုပ်လို့ရတယ်ဒါပေမဲ့ဘလောက်အတိုင်းထားပြီးလုပ်ရမလဲဆိုတာတော့အမြဲပေါ့နော် always listen to your body ပေါ့ကိုယ်ခန္ဓာကိုယ်ကဘလောက်ထိလုံးနိုင်လဲဘလောက်ထိခံနိုင်လဲပေါ့မူတည်ပြီးတော့လေ့ကျင့်ခန်းမျိုးစာမိချင်လုပ်တယ်တတိထားမှာကျတော့အရန်လာခြင်းတဲ့ချိန်ကြီးပြမလုံးခွေတဲ့ချိန်ကြီးမှာတော့ပြည့်စုံတဲ့လေ့ကျင့်ခန်းလုပ်တဲ့ထားယူတဲ့နောက်တစ်ခုကယာဒီလာတဲ့အချိန်မှာဆိုရင်ခြေသက်ပြည့်ဝအောင်လုပ်ဖို့အာဟာရလုံလောက်စားသုံးဖို့လည်းအရေးကြီးတယ်ယာဒီလာတဲ့အချိန်မှာဒီလိုလေ့ကျင့်ခန်းလုပ်လို့အပြင်းထန်တာကျင်လာမှုရှိလာရင်တော့ကျွမ်းကျင်တဲ့ကျန်းမာရေးစောင့်ရှောက်ဖို့နဲ့ဘယ်လိုမျိုးကိုယ်လည်းလှုပ်ရှားမှုလေ့ကျင့်ခန်းတွေကကိုယ်လည်းတင့်တော်မှုပါအောင်ဆွေးနွေးတိုင်တယ်နော်တကယ်လက်တွေ့မှာမိမိတွေရာလေတမနာလာပြီဆိုလို့ရှိရင်ကျန်းမာရေးရတခုခုမိုင်းမှာဆိုတာနဲ့ကိုယ်လည်းလှုပ်ရှားမှုစိတ်လှုပ်ခြင်းနဲ့ပေါ့လေကိုယ်တွေပေါ့နော်ငယ်ငယ်တုန်းကဆိုလို့ရှိရင်ကျမဒီနေ့ဆိုအခုပြောသွားတဲ့မှာဆိုရင်ယာဒီလာတဲ့အခါမှာပေါ့နော်ဘာကြောင့်ကိုယ်လည်းလှုပ်ရှားမှုလုပ်တယ်လဲဆိုတဲ့အားလေးတွေကမှတ်သားဖို့ကောင်းပါလေကဲကျေးဇူးတင်ပါတယ်ဆင်မရဲ့အခုပြောပြသွားပြရတယ်တော့တကယ်လည်းသူရှိပါတယ်တမနာလာတဲ့အချိန်မှာကိုယ်လည်းလှုပ်ရှားလေးခြင်းနဲ့ကောင်းမှုလေးပေါ့ဘယ်တော့အတိုင်းတာလုံးလို့လဲဆိုတာလေးမှတ်သားရပါတယ်ကိုရိုင်းတော့ကောနောက်လာမီမဲ့ညီမလေးတွေရှိတဲ့အခါကျတော့ဒီချက်လေးပြောပြပြီးချက်ပြီးပြရသွားတာပေါ့နော်ဟုတ်ကဲ့ပါဟုတ်အဲ့ဒါဆိုဆရာမနင်းစုကညီမလေးကိုကျေးဇူးပါအဲ့ဒါဆိုကျွန်တော်နောက်ထပ်မေးခွန်းလေးတစ်ခုဆက်သွားရအောင်နော်ဟုတ်နောက်ထပ်နေချင်တာလေးတစ်ခုကတော့လေအခုချိန်မှာအရန်ဟို hot ဖြစ်တဲ့မေးခွန်းလေးတစ်ခုပေါ့ဆယ်ကျော်တက်တဲ့နောက်ပိုင်းဖုန်းရန်သုံးလာကြတာပေါ့ဟို lost trend တိုင်းပေါ့ဖုန်းနဲ့မျက်နှာနဲ့ပါကြတော့ဘူးဆိုပြီးတော့လူကြီးတွေကလည်းမိဘတွေလည်းအများဆူကြတယ်ပေါ့နော်ဒါလေးနဲ့ပတ်သက်ပြီးတော့ဒီနေ့စဉ်နိုင်ရအများကြီး screen လေးကြည့်တာကဘာတွေများဖြစ်နိုင်လဲလူငယ်တွေအတွက်ဘလို့အကျိုးသက်ရောက်မှုဖြစ်နိုင်လဲဆိုတာလေးသိချင်ပါတယ်ရှင်ဒီအကြောင်းအရာလေးလေဒီမေးခွန်းလေးကစိတ်ဝင်စားဖို့ကောင်းတယ်ဒီနေ့ကျွန်တော်တို့လေ Q&A box ထဲမှာလည်းဒီမေးခွန်းနဲ့ပတ်သက်ပြီးတော့မေးထားကြတဲ့မိဘတွေရှိတယ်ဆိုတော့လေဆရာမစပယ်ကလည်း live time အကြောင်းပြောထားတာဆိုတော့ဆရာမစပယ်ပဲဒီမေးခွန်းလေးကိုဖြေပေးလို့ရမလားကဲဒါလေးကလေလက်တွေ့မှာတကယ်ကြုံနေရတာလေးပေါ့နော်ခုနကတော့ကျွန်မ presentation ထဲမှာလည်းဆွေးနွေးခဲ့တယ်စေကျော်တက်တရားလေးအားလက်ချိန်မှာကိုလည်းလှုပ်ရှားမှုလုပ်တာထက်စားလို့ရှိရင် mobile game တွေ social media တွေသုံးတာအားတန်တယ်ပေါ့နော်ဆရာမဆိုလည်းဒီမေးခွန်းလေးကိုဆွေးနွေးပေးပါဦးဟုတ်ကဲ့ပါဆရာလေးဆရာမတို့ကျွန်မအဖြည့်ကြည့်ပေးပဲပေါ့နော်အကယ်၍ဆရာတို့ထပ်ပြချင်တာရှိတယ်ထပ်ပြလို့ရတယ်နော်ဟုတ်တယ်ခုကိစ္စလေးကိုဖုန်းတစ်လုံးကြည့်လို့ရှိရင်ကျွန်တော်တို့ဒီကဘာကြီးကိုပေါ့နော်စိတ်ပေါက်ကနေလမ်းကြီးရတယ်လို့ပဲသိချင်တာအကုန်သိလို့ရတယ်ပေါ့နော်ကောင်းတာရောမကောင်းတာရောမှန်တာရောမမှန်တာရောပေါ့နော်ဟိုဒါတွေကစုံတယ်ပြီးလို့ရှိရင်ကျတော့ဒီလိုနည်းပညာတွေတိုးတက်လာနေညာဟိုကောင်းမှုဆိုးမှုတွေရတယ်ဒွန်တွဲနေအောင်ပေါ့နော်သိချာတာတော့ကျွန်တော်တို့ငယ်ငယ်တော့လည်းဟိုရှင်းကြည့်လိုက်မယ်ဆိုရင်ခိတ်ကအရန်ကြောင်းသွားတယ်လို့ဟိုခံစားရတယ်ပေါ့နော်စေချောတက်တိုင်းမှာဖုန်းရှိကြတယ်ဟိုကျွန်တော်တို့ကတက်လေအချိန်ကြီးအများကြီးဒါကိုပို့ပေးပြီးတော့တုံးကြတယ်ဆိုတဲ့ဟာကိုတွေ့ရတယ်ပေါ့နော်သူတို့ရဲ့ lifestyle ကလည်းဒီဖုန်းသုံးတာကဟိုသူတို့ lifestyle တစ်စိတ်တစ်ပိုင်းလို့တောင်အမှတို့ပြောလို့ရနိုင်တယ်ပေါ့နော်ဖုန်းသုံးတာကမကောင်းမှုတော့မဟုတ်ဘူးပေါ့လေအကျိုးရှိသည့်ဘုံတူကရအောင်တရားနဲ့တရားဆက်သွယ်တဲ့အခါမှာ connection တွေရအောင်သုံးတာစိတ်ပျော်အောင် social media သုံးတာဒါတွေအမှန်ပဲပြောကောင်းပါတယ်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ဟိုအရန်လုံးကျော်ဆန်းလာတာမျိုးပေါ့နော် screen time တွေအများကြီးလာတာမျိုးဆိုရင်တော့စေကျော်တက်တွေမှာဒီခန္ဓာကိုယ်ကျန်းမာရေးကိုစိတ်ပိုင်းဆိုင်ရာမျိုးတစ်လုံးမှာထိခိုက်လာနိုင်တာပေါ့နော်ပထမဆုံးအနေနဲ့ကတော့ဒီ mobile phone တွေ tablet တွေဒီ computer screen တွေအကြာကြီးကြည့်တော့မျက်စိထိလာတာပေါ့လေ
I train ရတယ်လို့ပြောတာပေါ့နော်မြန်မာလိုဆိုရင်တော့ဒီစိတ်ဓာတ်များတယ်လို့ခေါ်မလားပေါ့နော်အဲ့ဒါဖြစ်နိုင်တယ်ပြီးတော့ဒီလို screen တွေအကြည့်များရဆိုအထူးသဖြင့်ပေါ့နော်အိတ်ခန့်ဒီမှာဖုန်းလုံးနေ example တွေကြားတယ်တော်တော်နဲ့အိတ်မပြောတာမျိုးပေါ့နော်ဒါမျိုးတွေအမှားလို့ဖြစ်နိုင်တယ်ဒါနဲ့ပတ်သက်တဲ့သူတွေတနာတွေလည်းရှိတယ်နော်ပြီးတော့လူကတစ်ချိန်လုံးဖုန်း screen ကိုပဲကြည့်နေတဲ့အခါမှာကိုယ်လည်းလှုပ်ရှားနေတယ်နေသွားနိုင်တာပေါ့နော်ဒါအပြင်ဖုန်းသုံးရင်းကိုတစ်ခုခုပါထိုင်စားတဲ့အကျင့်ရှိရဲဆိုလို့ရှိရင်တော့နည်းနည်းလည်းထိုင်နေရပြီးလည်းဖြစ်တယ်စားရလည်းပါးစပ်ကလည်းတောက်လျှောက်စားနေရဆိုတဲ့ဟာမျိုးဒါကြတော့ဒီကိုလေးချိန်ကိုတက်လာနိုင်တာပေါ့နော်ဒါကြောင့်မလို့ဒီလိုဖုန်းလုံးကျွန်းသုံးတာတွေ screen time အရင်များရင်အာရုံစူးတိုင်းမျိုးပေါ့နော်ဒီចောင်းစာတင်တာလည်းနောက်ဆုံးသူ့ရဲ့အောင်းလေးဆက်ဆံရေးမှာထိရနိုင်တာရှိတာပေါ့နော်screen time အသုံးပြုမှုနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကျမကြီးကအကြံပြုထားတာလေးကလည်းရှိပါတယ်အမှားလို့ចောင်းစာလုပ်တဲ့အချိန်ဒါမှမဟုတ်လို့ရှိရင်ပြင်ထားမှုလုပ်တဲ့အချိန်တွေမပါဘဲနဲ့ပေါ့နော်ဒီဖုန်းတွေ laptop တွေ computer တွေအပျော်သုံးတဲ့အချိန်ကဒီပေါ့နော်ဒီ social set တွေမှာဆိုလို့ရှိရင်အမှားလို့တစ်နေ့2နာရီထက်မပိုတင်ဘူးလို့အကြံပြုထားပါတယ်ပြောထားပါတယ်ညီမတွေအဲ့လိုအရန်လုံးကြော်ဖြစ်နေပြီဆိုရင်တော့ကိုဟာကိုပေါ့နော်ဖုန်းသုံးချိန်ရှော့မယ်ဆိုပြီးတော့အချိန်တက်မှတ်တာလေးတွေအမှားလို့လုပ်လို့ရတာပေါ့နော်ဥပမာဆိုဒီမိစားချိန်ဆိုတော့မသုံးဘူးလို့တက်မှတ်လိုက်တာမျိုးအေးရမို့ရင်နိုင်ဝက်2နာရီလောက်အလိုမှာဖုန်းမသုံးပြီးအောင်တတိထားတာမျိုးပေါ့ဒါမျိုးလေးလုပ်လို့ရပါတယ်ပြီးရင်လည်းဒီ social media platform တွေမှာလည်းအမတွေ့တဲ့လောက်ဆိုလို့ရှိရင်ဒီပေါ့နော် average time use ပေါ့နော်ဒီလိုသုံးရအချိန်လောက်ရှာပြီးဆိုတဲ့ဟာမျိုး fashion အဲ့လိုမျိုးလေးတွေကိုပြပေးတာမျိုးလေးတွေတွေ့ရတယ်ပေါ့နော်ဒါတွေကိုလည်းပြောမယ်ဆိုသုံးချလို့ရတယ်ပေါ့နော်ကိုသုံးတာအချိန်ဘယ်လောက်ရှိနေပြီဆိုတဲ့ဟာမျိုးလေးသိရှိပြီးတော့ကိုဖြစ်လို့ရှောင်ကျင်လို့ရနိုင်ပေါ့နော်အဲ့တော့အမားတို့တိုင်လုံးချင်တာကတော့ဒီ central တက်တွေကိုနိုင်နေဖြစ်ဖြစ်ပေါ့ဒါမှမဟုတ်သူတို့ရဲ့မိဘတွေဆိုရင်သူတို့ရဲ့ဒီတနေ့ရာအချိန်မှာသူတို့ဒီစေကျော်တက်တွေအတွက်ပေါ့နော်ဒီစော့တာတွေဘောလုံးကန်တာတွေဒီစပိန်စီကပြောမှအောင်လို့ activity ပေါ့လေနော်ဒီရွယ်လူငယ်ချင်းတွေနဲ့ပေါင်းလို့ဆက်ဆံတာဒါတွေကလက်တွေ့အချင်းချင်းလောက်ကြတဲ့လှုပ်ရှားမှုတွေကိုပို့ပြီးတော့လုပ်စေချင်ပါတယ် screen time ကိုကြာရှည်သုံးတဲ့အစားပေါ့လေနော်လူမျိုးများတဲ့အလေးချိန်ကောင်းနေတာပေါ့နော်ဒီစေကျော်တက်တွေအတွက်စိတ်ရောပို့ရောကျန်းမာအောင်ထိန်းသိမ်းဖို့ကူညီပေးနိုင်တယ်ကျွန်တော်ယုံကြည်ပါတယ်တဲ့ပါစင်ပါသူဆိုရင်ဒီဖုန်းကိုလိုအပ်တာထပ်ပြီးတော့အကြိုက်သုံးတာရဲ့စိုးကျိုးတွေဖြစ်ဖြစ်ဆုံးထိပါပြီပေါ့နော်ဆရာမရဲ့ဖြေတွေကနေလည်းငယ်တွေဘယ်လိုမျိုးရှောင်ကျဉ်လို့ရမယ်ဘယ်လိုမျိုးလုပ်ဆောင်လို့ရမယ်ဆိုတဲ့တောင်းတာလေးတွေကိုပြီးသွားမယ်လို့ထင်ပါတယ်ဆရာမဆိုလည်းကျေးဇူးတင်ပါတယ်ချစ်တယ်ဟုတ်တယ်နော်ခုနကဒီဆရာမဆိုလည်းပြောထားတယ်ပါဒီEBG ရဲ့ခုံတော့ရဲ့တစုလို့သားပေါ့နော်အဲ့ဒါတွေကလည်း foreigner သိထားရမယ်ထင်ပါတယ်ဟုတ်ပါတယ်ဟုတ်အဲ့ဒါဆိုရင်ဆမစပယ်ရောမေးပေးတဲ့ညီမလေးကိုကျေးဇူးတင်ပါတယ်အခုအချိန်ရလေကျွန်တော်တို့နောက်ဆုံးမေးခွန်းလေးတစ်ခုပဲဆက်ပြီးတော့ဆွေးနွေးပြီးတော့ကျွန်တော်တို့ဒီအစီအစဉ်လေးကိုဆုံးသက်ရအောင်ပေါ့နော်အဲ့တော့နောက်ဆုံးမေးခွန်းလေးတစ်ခုပဲမေးပေးပါဟုတ်ကဲ့ပါဆရာနောက်ဆုံးမေးခွန်းတစ်ခုပေါ့နော်ဆိုတော့လေအခုဆရာတို့ရှေ့ရဆွေးနွေးသွားခဲ့တယ်ပေါ့နော်ဒီအနေရရှိတဲ့ risk factor တွေrisk behavior တွေအကြောင်းကတော့ကောင်းကောင်းကြီးနားလည်သွားပြီပေါ့ဒါပေမဲ့အဓိကလူငယ်တွေရဲ့ပြဿနာကဘာတစ်ခုလဲဆိုတော့တချို့ဒီလိုဟာတွေသူတို့မကောင်းမဲသိတယ်ပေါ့ဆရာရဲ့ဒါပေမဲ့မလုပ်တင်မှလည်းသိတယ်ဒါပေမဲ့တကယ်ချင်းကြတော့ဘော်ဒါအကန့်ပြတ်သွားမှာကြီးသူတို့စိုးရင်လည်းပြီးတော့ဒီမြင်ရမှာလည်းအားနာတယ်ပေါ့ဆရာရဲ့ဆိုအဲ့လိုမျိုးလေးကြာရင်ဘယ်လိုမျိုးလုပ်ရမလဲဆိုတဲ့ခါလေးလည်းအကြံပြုပေးပါအောင်ဆရာဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်အဲ့တော့ဆက်စမတို့ကြားရသေးလားဟုတ်ကြားပါတယ်ဆရာဟုတ်ကဲ့ပါအဲ့ဒါဆိုကျွန်တော်ပဲဒါလေးကိုဆွေးနွေးပေးလိုက်ပါမယ်เนาะပထမဆုံးတော့လေဒီမေးခွန်းလေးကိုမေးတဲ့အတွက်ညီလေးကိုကျေးဇူးတင်ပါတယ်ဆိုပါဆိုလေဒီကိစ္စစေကျော်သက်တွေလူငယ်တွေကြားမှာကြုံတွေ့ရအများဆုံးပြဿနာတစ်ခုပေါ့နော်ရှေ့ကဗီဒီယိုထဲမှာလည်းပြသွားတယ်ဆိုလူငယ်ရဲ့သဘာဝကိုကလေဆိုအပေါင်းအသင်းတွေကိုခင်တယ်ဆိုမိဘတွေဆရာတွေပြောတာထက်ဆိုင်တငယ်ချင်းတွေပြောတဲ့ဟာကိုပို့ပြီးတော့နားဝင်လက်ခံတာပေါ့နော်ဆိုတော့တဘာဝပဲလीနော်ဆိုအဲ့ခါကျတော့တငယ်ချင်းတစ်ယောက်ကတစ်ခုလုပ်ဖို့ခေါ်လာပြီဆိုတဲ့ခါကျရင်ညင်းဖို့တော်လေးခဲရင်တာပေါ့အဲ့တော့ကောင်းတာလုပ်ဖို့ခေါ်ရဲဆိုရင်ပြဿနာမရှိဘူးဒါပေမဲ့မဟုတ်တာလုပ်ဖို့ခေါ်ရဲဆိုရင်တော့ကျွန်တော်တို့ကညင်းကိုညင်းရတော့မှာလीနော်ဆိုအဲ့တော့ဘယ်လိုညင်းကြမလဲပေါ့ no ဘယ်လိုပြောမလဲပေါ့အဲ့တော့တကယ်တော့လူမှုဆက်ဆံရေးနယ်ပယ်မှာလေညင်းပုံညင်းနည်းတွေကတော့အများကြီးရှိတာပေါ့ဒါပေမဲ့ဒီနေရာမှာတော့လေကျွန်တော်အတွေ့အများပြီးတော့လူငယ်တွေနဲ့လည်းကြိုက်တဲ့ညင်းပုံညင်းနည်းလေး၃မျိုးကိုလင်းတင်တော့မျှဝေခြင်းပါတယ်ဒီလေးနဲ့နော်ဆိုပထမဆုံးဘယ်လိုညင်းမလဲဆိုတော့လေအကြောင်းပြပြီးတော့ညင်းတာပေါ့ဆိုတော့မှအချိန်ရွှေ့ပြီးညင်းတာဥပမာဆိုတော့တကယ်ချင်းတွေက private party တခုခေါ်ဖို့သွားဖို့ခေါ်တယ်ပေါ့နော်ကိုကစိတ်မပါဘူးဘယ်လိုမလိုက်ချင်ဘူးအဲ့တော့ဘယ်လိုညင်းမလဲဆိုတော့ပြောလို့ရတာအကြောင်းပြလိုက်တာအချိန်ရွှေ့လိုက်တာဥပမာ
ဒီညကတော့မလိုက်နိုင်ဘူးနောက်ဖက်ဆောင်းပွဲရှိလို့စာချက်ရအောင်ပဲပေါ့ဒါမှမဟုတ်လည်းငါမိဘအိမ်ပြန်အချိန်တောင်ဆုံးပဲအချိန်သတ်မှတ်ထားတော့အဲ့နောက်ကိုအကြလို့မရဘူးဆိုရတာအကြောင်းပြချက်ညင်းတာပေါ့ဒါမှမဟုတ်ရင်လည်းဒီတစ်ခါတော့မလိုက်သေးဘူးကွာနောက်ဆောင်းပွဲပြီးတဲ့ခါသွားရင်လိုက်မယ်ပေါ့အချိန်ရွှေ့ပြီးညင်းတာမျိုးညင်းလို့ရတယ်ပေါ့နော်ဆိုဒီလိုပြောချင်းအဖြစ်တော့ကိုစိတ်မပါတာကိုမလုပ်လိုက်ရတော့ကောင်းတဲ့အချက်ကဆက်ဆံရေးလည်းမပြတ်တော့ဘူးပေါ့နော်အချိန်ရွှေ့လိုက်တာလုံးဝယတိပြတ်ညင်းတာမဟုတ်တော့လေဒါပေမဲ့အားနည်းချက်ကတော့ယတိပြတ်ညင်းထားတာမဟုတ်တဲ့အတွက်ကြောင့်တော့နောက်ချိန်လာပြီးကိုမလုပ်ချင်တာမသွားချင်တာကိုလာပြီးထက်ခေါ်ခံရတာဖြစ်နိုင်တယ်ဒါပထမဆုံးတနည်းပေါ့ဆိုဒုတိယတနည်းကကြတော့ဘာလဲဆိုတော့ဟိုယတိပြတ်ညင်းတာတချို့အခြေအနေတွေကြတော့လေလုံးဝယတိပြတ်ညင်းဖို့လိုတာတွေရှိနိုင်တယ်ဥပမာတကယ်ချင်းကမွေးစေးဝါသုံးဖို့ခေါ်တယ်ဆိုအဲ့ခါမျိုးကတော့ငါလုံးဝမလုပ်ဘူးဆိုတာတုံ့ပြန်ရတော့မှာလीနော်အဲ့ခါမျိုးကြရင်တော့ငါဘယ်တော့မှမလုပ်ဘူးဒါမျိုးကိုငါဝါသနာမပါဘူးငါ့ကိုတော့လုံးဝလာမခေါ်နဲ့ပေါ့နော်စသဖြင့်ဒါမျိုးယတိပြတ်ညင်းလို့ရတယ်အဲ့တော့ဒီနီးလန်းကကြတော့ဟိုဆွေးနွေးစရာအကြောင်းပြချက်ပေးစရာစဉ်းစားစရာမလိုတဲ့ကိစ္စတွေမျိုးကြရင်တော့ဒီနီးကဟိုအပြတ်သားဆုံးနဲ့အထီအောင်ဆုံးနီးပေါ့အဲ့တော့ကိုယ့်ရဲ့ယုံကြည်ချက်နဲ့ဒီခိုင်မာတဲ့စိတ်ကိုပြလိုက်တာဖြစ်တဲ့ကြောင့်နောက်တစ်ချိန်ဒီ pressure ဟိုလာဖိအားပေါ့ထပ်ပြီးဒါမျိုးခေါ်တာမျိုးကမကြုံရတော့ဘူးပေါ့နော်ကောင်းတဲ့ချက်ဆိုးတဲ့ချက်ကတော့မိတ်ပြတ်သွားတာမျိုးဖြစ်နိုင်တကယ်ချင်းကလုံးဝမပတ်သက်တော့ဘူးပေါ့နော် line နဲ့မတူလို့ဆိုတာဖြစ်နိုင်တော့အဲ့တော့နောက်ဆုံးတနည်းကကြတော့ဘာဖြစ်လဲဆိုတော့တခြားရွေးချယ်စရာတခုကိုအကြံပြုတ်ပြီးတော့ညင်းလိုက်တာအဆိုတော့တကယ်ချင်းကကာရာအိုကေသွားမယ် KTV သွားပြီးတချင်းဆိုကြမယ်လို့ခေါ်တယ်ပေါ့အဲ့ခေါ်ရဆိုရင်သူနဲ့ KTV လိုက်သွားရင်ကိုကဘာဆက်ဖြစ်မယ်ဆိုတာကိုသိနေဥမာ high can ရောက်သွားမှာလား after party တွေရောက်သွားမှာလားပေါ့နော်ဆိုတော့အဲ့ဒါဆိုရင်တော့ညင်းတော့မယ်ဆိုတော့အဲ့တော့ညင်းလို့ရတာကဘယ်လိုနည်းနဲ့ညင်းလို့ရလဲဆိုโอเคမင်းတချင်းဆိုချင်တော့ဆိုချင်တယ်ဆိုရင်ငါအိမ်မှာပဲဆိုကြမယ်အဲ့တော့ငါအိမ်ကကာရာအိုကေဆက်ကလည်းအတန်ကောင်းတယ်ပေါ့အိမ်မှာတောက်ဆရာလည်းဝယ်ထားမယ်စားဖို့လည်းစီစဉ်ပေးမယ်ကွာပေါ့ဆိုတော့သူ့ကိုယတိပြတ်ညင်းလိုက်တာမဟုတ်ဘူးလုံးဝအချိန်နဲ့ရွှေ့လိုက်တာမဟုတ်လုပ်မယ်ဒါပေမဲ့ပြန်ပြီးတော့တခြား option ပေါ့နော်ရွေးချယ်စရာတခုပေးပြီးတော့ညင်းလိုက်တဲ့နည်းပေါ့ဆိုတော့ဒီတုံ့ပြန်နည်းရကြတော့ဥမာဟိုကျွန်တော်တို့ negative pressure တွေလေဟိုမကောင်းတာတွေလုပ်ဖို့ဟာတွေကိုကိုကရှင်းရှင်းလင်းလင်းညင်းလိုက်ပြီးတော့မှကောင်းတဲ့ positive behavior ပေါ့နော်အပျော်စရာကောင်းတဲ့တခြားရွေးချယ်စရာလေးတခုထိုးပြီးတော့ပေးပြီးတော့ညင်းလိုက်တာပေါ့အဲ့တော့ဟိုဘာလို့ပြောလဲဆိုတော့တငယ်ချင်းရဲ့ဟိုဆက်ဆံရေးကိုလည်းတန်ဖိုးထားတယ်ဒါပေမဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်ကိုတော့မလျှော့ဘူးဒါဒီနည်းနဲ့ညင်တာပေါ့နော်ဆိုတော့အဲ့တော့အားနည်းချက်တော့ရှိတယ်ဗါလို့ဆိုကိုစည်းရုံးတာမအောင်မြင်မဲနဲ့သူ့နောက်ပါသွားတာတော့ဖြစ်နိုင်တာပေါ့နော်ဆိုတဲ့အခါကျတော့ဒီနည်းမှာတော့ကျွန်တော်တို့ကလေဆွဲဆောင်စည်းရုံးနိုင်တဲ့ negotiation skill လို့ခေါ်မလားအဲ့ skill တော့ရှိဖို့လိုတာပေါ့နော်ဆိုတော့ဒါဆိုရင်၃နည်းတည်သွားပြီကျွန်တော်ပြောတဲ့အထက်မှာအဲ့တော့ဟိုပထမနည်းကအချိန်ရွှေ့တဲ့အကြောင်းပြချက်ပေးတယ်နောက်တစ်ခုကတော့လုံးဝရည်ရည်ပြတ်ညင်တာနောက်တစ်ခုကတော့တခြားရွေးချယ်စရာပေးပြီးတော့ကိုယ့်ဘက်ပါအောင်စည်းရုံးပြီးတော့ညင်တာပေါ့နော်ဆိုတော့အနှစ်ချုပ်ဟိုပြောရရင်တော့လေမကောင်းမှုဟိုဥတည်တဲ့ဆွဲဆောင်မှုတွေအားလုံးကတော့ဟိုညှင်းဖို့လိုတာပေါ့အဲ့ခါမှာတငယ်ချင်းရဲ့ဆုံးဖြတ်ချက်တိုင်းကိုကလောက်ရမှာလားပေါ့တကယ်တမ်းတော့ကိုယ့်ဘဝကိုကိုယ်ပဲပိုင်အဲ့တော့ကိုကပဲဆုံးဖြတ်ရမှာပေါ့ဆိုတော့ဒါမဲ့ပြန်ညင်းတဲ့အခါမှာလည်းတငယ်ချင်းမိတ်မပြတ်အောင်ညင်းနိုင်မှုကြတော့အရေးကြီးတာနောက်တစ်ခုကတော့အချိန်ခါနဲ့ဒီအကြောင်းအရာပေါ်မူတည်ပြီးတော့မှဘလို့မှန်ကန်ညင်းမလဲဆိုတာလည်းအရေးကြီးတာပေါ့နော်ဆိုတော့ပြောရရင်ညင်းဖို့လိုတယ်ဆိုရင်ညင်းမှာဒါဒီကိုယ့်ရဲ့ကိုယ်ပိုင်အခွင့်အရေးပါအဲ့တော့ how to say no ပေါ့နော်ဘယ်လိုညင်းရမလဲဆိုတာဒီလူငယ်တွေမှာရှိရမယ်အရေးကြီးတဲ့ဒီ life skill ပေါ့ကျွန်တော်ရှင်းဆုံးဟို CSC အောက်မှာပြောတဲ့ဟို life skill ဘောထွက်တာကျွမ်းကျင်စရာတွေတဲ့အရေးကြီးတဲ့အချက်တစ်ခုပါပဲဆိုတော့လေဒီလောက်ဆိုရင်တော့ညီလေးကောင်းကောင်းလေးညင်းတက်သွားပြီလို့ပြောလိုက်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာရဲ့ဒီညီမညီပညာရဲ့လေးတော်တော်လေးဟိုအတုံးတဲ့ပါဆရာအရင်လည်းအကျိုးရှိပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဆရာယောက်ျားလေးတွေကိုပဲဥပမာပေးပြောသားလို့ပေါ့နော်ဒီချက်လေးတွေကလည်းညီမလေးတွေအတွက်လည်းအသုံးဝင်တယ်နော်ဆရာဟုတ်တယ်ဘယ်လိုဒီလမ်းနေရစားလေကျမတို့ညီမလေးတို့သူတို့သဘောမကျတဲ့ဒီချီကက်လာလို့ရှိရင်ကောက်သုံးချလို့ရတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါဆိုရင်ဟိုဆွေးနွေးပြီးတဲ့ဟိုညီလေးတွေရောဆရာမတွေရောလေကျွန်တော်တို့အခုကအချိန်လေးကတော်တော်လေးလင့်သွားပြီဆိုတော့လေဆိုဒီမေးဖြေကဏ္ဍလေးကိုကျွန်တော်တို့ဒီမှာပဲဆုံးသက်လိုက်ပြီးတော့ဟိုဆရာမရှင်းလဲကိုပြန်ပြီးတော့အစီအစဉ်လေးပေးလိုက်ပါမယ်အဲ့တော့ဆရာမရှင်းလဲ back to you ပါဟုတ်ကဲ့ကျေးဇူးပါဒီမှာဆရာမတို့ဒီနေ့မှာလေဟိုတက်ကြွညှောက်ဝေပေးခဲ့တဲ့ဒီဆရာမ3ယောက်ဆက်လို့ပေါ့နော်ဆရာစစ်မဆိုဖီယာမဆိုလည်းတို့အများကြီးကျေးဇူးတင်ပါတယ်ပြီးတော့ဒီနေ့ကိုစားမေးပြီးတဲ့မောင်လေးကောင်းခန့်တဲ့ဟိုညီမလေးညိုင်းစီမျိုးလည်းအများကြီးကျေးဇူးတင်ပါတယ်ရှင်ပြီးတော့ပေါ့နော်ဒီဝနာအခုလိုမျိုးစီနီတီချောချောမွေးဖြစ်အောင်နောက်ွယ်ရပံ့ပိုးမှုပေးနေကြတဲ့WHO မြန်မာကဆရာကြီးဆရာမတွေအထူးသဖြင့်ကျမတို့ဒီ INC system ကဆရာကြီးဆရာမတွေအားလုံးကိုအထူးကျေးဇူးတင်ကြောင်းပြောလိုပါတယ်
WHO မြန်မာရဲ့အသိပညာပေး post တွေနဲ့ website ကိုအသိပညာပေး post တွေပေါ့နော်ကျမတို့ website တွေရောWHO မြန်မာ website ကို Facebook စာမျက်နှာပေါ်မှာကျမတို့တင်ပေးရှိပါတယ်တက်ရောက်လာတဲ့သူတွေအနေနဲ့ဝင်ရောက်ရှိနိုင်တာကိုသတင်းစကားပါလို့ပါတယ်ပြီးတော့ share ပေးကြပါတော့ကျမတို့တင်ပေးတဲ့ဒီညာပေး post တွေကိုလေပြီးတော့နောက်ဆက်အင်းကြီးကပြောလိုတာကဒီဆွေးနွေးပွဲမှာကျူတင်ဒီကိစ္စမှာပြောခဲ့တယ်လို့ပဲပေါ့နော်အခု webinar ဒီကျမတို့နှစ်ပိုင်းခွဲလုပ်မှာပါဒုတိယအပိုင်းမှာကျတော့ဒီစေကျော်တက်နဲ့ accident လို့ခေါ်တဲ့သူတို့မှာဖြစ်များတဲ့ထိခိုက်ဒဏ်ရာအကြောင်းတွေပြီးတော့ဒီစေကျော်တက်တွေအချင်းချင်းဖြစ်နေရှိတဲ့bullying ပေါ့နော်နိုင်ကျင်တာတွေအဲ့မှာ online bullying အကြောင်းတွေလည်းကျမတို့ပြောပြမယ်ဆွေးနွေးသွားမယ်ပြီးတော့လို့ရှိရင်ဒီ online မှာဖြစ်တဲ့တခြားပြဿနာတွေအကြောင်းလေးကိုလည်းကျမတို့ဆွေးနွေးမယ်ပေါ့နော်ပြီးတော့နောက်တစ်ခုက mental health issue ပေါ့စေကျော်တက်မှာဖြစ်နေရှိတဲ့ဒီစိတ်ပိုင်းဆိုင်ရာပြဿနာတွေစိတ်ကျန်းမာရေးဆိုင်ရာစိန်ခေါ်မှုအကြောင်းတွေဒါကိုလည်းဆွေးနွေးပြသွားပါမယ်ပြီးတော့လို့ရှိရင်ငွေစီဝါအဖြစ်အကြောင်း substance abuse လို့ခေါ်တာပေါ့နော်အခုခစားနေတဲ့ party threat တို့တခြားဒီငွေစီဝါပေါ့နော်ဒီကိစ္စတွေအားလုံးကိုဒုတိယမြောက် webinar မှာကျမတို့ဆွေးနွေးပါမယ်စက်တင်ဘာလထဲမှာပဲဆက်ရှိပါမယ်အားလုံးကိုတင်လည်းတက်ရောက်ကြဖို့အတွက်ထပ်မံခေါ်ပါတယ်ရှင်လာဒီလိုမိခင်မျိုးဆက်ပွားကလေးနဲ့စေကျော်တက်ကျမ်းမာရေးနဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေကကျမတို့ဒီလိုရှိမြန်မာလစဉ်ပြုလုပ်ဆောင်ရမှာဖြစ်ပါတယ်ဒီ webinar တွေမှာလည်းဆက်လက်ပေါင်းနေတက်ရောက်ကြဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ရှင်ဒီ webinar လေးကိုထွက်လိုက်တာနဲ့ဆရာတို့တို့ရဲ့ပါပေါ့နော် screen ပေါ်မှာ evaluation form တွေထူကြပါပါတယ်နဲ့နောက် webinar တွေမှာဘာတွေပိုကောင်းဖို့လုပ်ရလဲဆိုတာကိုအကြံပြုနိုင်ပါတယ်ကျေးဇူးပြုဖြည့်ပေးကြစီပါတယ်ရှင်အဲ့တော့ဆုံးသက်အနေနဲ့ကတော့ဒီစေကျော်တက်တွေအားလုံးကျမပျော်ရွှင်ပြီးတော့ညှော်လင်းချက်ပြေးသွားတဲ့အနာဂတ်တွေပိုင်ဆိုင်ကြပါစေလို့ဆုတောင်းရင်းကျွန်မဒီနေ့အစီအစဉ်လေးကိုတင်ပြချုပ်ပြလိုက်စေရှင်အားလုံးလည်းကျေးဇူးပါ